Face ကနေ live လို့တာလဲကျမလဲကျမ wall ထဲမှာပြန် share လိုက်မလို့ဟုတ်တယ် Okay ကကြာငိုင်းအာအီနော်အဲ့ဒီစကားလုံးရတယ်ကကြာငိုင်းအာအီပေါ့နော်နေကောင်းလား Good morning ပါ Good morning ပါအဲတို့ရတာဝန်တာတယ်ဆိုတော့ဒီနေ့အဲ့လိုအချိန်မအားတဲ့ကြားထက်နေစကားလာပြောပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဒီအချိန်ကိုလူပြီးတော့နော်အချိန်ဖန်တီးပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်လို့အခုဆိုပြောချင်တယ်ဆိုတော့ပထမအနေနဲ့ဒီဆရာမနဲ့ပတ်သက်ပြီးတော့လူအများကြီးအမြန်မာပြည်မှာပေါ့လေအာဒီဒီဆရာမကအများကြီးဗဟုသုတရှိတယ်အာလေ့လာထားတဲ့ပုဂ္ဂိုလ်ဆိုတဲ့ဟာပေါ့လူတွေအများကြီးကလေးစားဂုဏ်ပြုကြတယ်ဆိုတဲ့ဟာလေအာဒီအဖက်ဖက်ကနေတွေ့ရတော့အများကြီးဝန်တာပေးပါတယ်လို့နော်အဲ့ဒါလေးလည်းပြောချင်တယ်ဆိုတော့ပထမအနေနဲ့နည်းနည်းပါးပါးလေးအတော်ချုပ်လေးနဲ့ဆရာမရဲ့အလုတ်အလက်ရှိလုတ်နေတဲ့အလုတ်ကဘယ်လိုလေးတွေမှာကြောင်းတက်တာပေါ့နော်ဘယ်လိုလေးတွေဘယ်နေရာလေးတွေမှာကြောင်းတက်တယ်ဆိုတဲ့ဟာလေးအာကိုယ့်ရဲ့အချင်းချိုးလေးအထုပ်ပတ်တိလေးပြောပြပါလားဆရာမဖာဒါတို့ဘက်မှာတော့ good evening ပေါ့နော်အဲ့ဘောကျွန်မဘက်မှာတော့ good morning ပေါ့တွေ့ရတာအများကြီးဝမ်းသာပါတယ်ဖာဒါလည်းအဲကျွန်မတို့ရဲ့ဒီလေလို့ပြောမလဲเนาะဒီ KBC ရဲ့ online lecturing bari မှာလည်းစိတ်ဝင်စားနဲ့ကြည့်ရှုပေးတဲ့အတွက်လည်းပေါ့လေเนาะယေရှုတင်တယ်အဲ့ကနဲ့တစင်ကျမကိုဆက်သွယ်လာတဲ့အတွက်လည်းယေရှုတင်တယ်ပေါ့လေเนาะပမာစကားကကျမအရန်ပြတော့မပြောနိုင်ဘူးဒါပေမဲ့နားလေအောင်လောက်ပေးပေါ့လေเนาะအမျိုးဖြစ်တဲ့အခါကျတော့အဲ့ဒါကိုလည်းနားလေပေးကြပါလို့ဟုတ်ကဲ့ကျမကိုလည်းအတူတူပါပဲဒီကိစ္စတော့အဲကျမကမြူးနယ်ကိုပြောမယ်ဆိုလို့ရှိရင်တော့ကျမတို့ကအဲဦးတီချောင်မကြပါလေနော်အခုကချင်တွေလည်းနားထောင်လိုက်မယ်လို့ထင်နေတာဒီမကုံလျောင်ဦးတီချောင်မကြဆိုတဲ့အမျိုးဖြစ်တယ်ပေါ့နော်ဒီမရန်ရင်းနဲ့ဆိုလို့ရှိရင်တော့ညီကိုအဲ့လိုမျိုးတော်တယ်အခုကျမရဲ့အမျိုးသားကတော့လက်ဖက်အမျိုးဖြစ်တယ်လို့တမီးတယောက်ရှိတယ်အခုနနစ်မပြည့်သေးဘူးပေါ့နော်အဲ့တမီးတယောက်ရှိတယ်အဲ့ကျမရဲ့ education ကတော့ဒီအဲတရုတ်ပြည်ခွိမင်မှာကျမအာ Chinese diploma ရခဲ့တယ်အဲ့ဒါပြီးတဲ့အချိန်မှာကျတော့ကျမဒီအဲဒီ KIO ထဲမှာပေါ့လေနော်ကျမစကပြန်အဲတရုတ်အဲ Chinese ကချင်ပေါ့လေနော်အဲစကပြန်အဲဒီစီးပွားရေး department ပေါ့လေနော်အဲ့မှာအဲနေတော်တော်ကြာလုပ်ခဲ့ပါတယ်လို့အဲ့နောက်ပိုင်းမှာကျမဒီ away team အဲဒီ day ကနေ away team ပြောင်းပြီးမှတက္ကသိုလ်ပြီးတယ်တက္ကသိုလ်ပြီးတဲ့အချိန်မှာဒီအချင်းခရီးယန်တမတက္ကသိုလ်မှာပဲကျမMDip တက်တယ် MDip တက်ပြီးတာနဲ့ကျမအာအိန္ဒိယကဒီဘင်္ဂလောဆိုက်ယက်ဆိုတဲ့အကြောင်းမှာအဲ MTH New Testament ကိုအထူးပြုတယ်အဲ့ကနေပြန်လာပြီးမှအချိန်ပြည့်ဒီအကြောင်းမှာအာကျမ full time lecturer လုပ်ပါတယ်လို့အဲ့ဒါအဲ3နှစ်နှစ်နှစ်ကျော်ကျော်လောက်ကြာတဲ့ခါကျတော့အကြောင်းအကြီးကဒီအမျိုးသမီးအဲ PhD မရှိသေးဘူးပေါ့နော်အကြောင်းမှာအဲ့ဆရာမစူးစမ်းပေးပါအောင်ဆိုပြီးပြန် push လုပ်တာနဲ့ဒီဟောင်ကောင်လူထရန်မှာကျမအာပြန်ပြီးမှတွားတက်တယ်ဟောင်ကောင်လူထရန်မှာကျမ PhD လုပ်တဲ့အချိန်မှာကျမဖျားရဲ့ကျေးဇူးတော်ကြောင့်မို့ဒီဂျာမနီမှာရောအစ္စရေးမှာရောကျမပေါ့လေနော် intensive course တွေကိုတွားတက်ဖို့ဖျားခွင့်ပေးခဲ့ပေါ့အဲဒါအဲဒီ new testament မှာဆိုလို့ရှိရင်ကတော့ဒီ asia level မဟုတ်ဘဲနည်းနည်း wider ဒီ area နဲ့ကျမ new testament ကိုတည်ယူခွင့်ရတယ်ကျမရဲ့ advisor တယောက်ကတော့ဒီအစ္စရေးကရာဘိုင်တယောက်လည်းပါတယ်ပေါ့လေနော်အဲ့ဟာသူစီကလည်းတော်တော်ကြီးကိုတည်ယူခဲ့ရတယ်ပေါ့လေနော်အဲ့ဒါနဲ့ဒီကနေ့ဒီ New Testament အပညာနဲ့ပဲပေါ့နော်ကျမဒီကချင်လူထုမှာမြန်မာပြည်မှာအဲဒီ International Level ကျမစာလေးရေးတယ်ပေါ့အဲအဲ့လိုမျိုးမှာကျမဆက်ကနေပါတယ်လို့အဲ့ဒါကကျမရအချင်းချုပ်ပေါ့အဲဂျေဆုပါပဲအများကြီးဂျေဆုတင်တယ်အာကျွန်တော်တို့ဒီအာဖာဒအနေနဲ့လည်းချင်းပြည်နယ်ပေါ့နော်ချင်းပြည်နယ်ကနေပြီးတော့အရင်ဦးဆုံးကလေးမျိုးဖက်မှဒီဘကုကူနဲ့ကလေးမျိုးမှဒီစီးပွားရေးမင်ဂျာနဲ့ဘတ်ချလာယူပြီးတဲ့နောက်ပိုင်းမှာတော့ဒီ2019မှာအမေရိကရောက်သွားတာပေါ့အမေရိကကိုရောက်သွားပြီးတော့ဒီအမေရိကတက္ကသိုလ်မှာဒီ Kentucky WKU အဲ့ဒီတက္ကသိုလ်မှာနည်းနည်းအင်္ဂလိပ်စာထူပြန်လေ့လာပြီးတော့ဒီဘန်ဒါရေးနဲ့ကြောင်းတဲ့ဘာသာရေးနဲ့ဆိုင်တဲ့အကြောင်းမှာကျွန်တော်တို့9နှစ်ပေါ့နော်ဆက်လက်တင်ပြီးတော့ MTech ပေါ့လေအဲ့ဒါနဲ့ကျွန်တော်ပြီးတော့ပါလေမနှစ်ကပဲပြီးတော့တာပေါ့နော်ဆိုတော့အေးတွေ့ရတာဝမ်းသာပါတယ်
ဆိုတော့ဒီနေ့ကျွန်တော်တို့အေးဘောဘာလို့ပြောမယ်ဆိုတာလည်းမပြင်ဆင်ထားဘူးဒီတိုင်းပဲပုံပုံတလို့ပဲပြောမှာဆိုတော့လေအဲ့လိုလေးပေါ့ဒီကျွန်တော်အနေနဲ့လည်းဘရောလူတွေကဒီကက်သိုလစ်ဘုန်းတော်ကြီးတယောက်နဲ့ဘက်တစ်ကပရော်ဖက်ဆာတယောက်ကစကားပြောကြမယ်ဆိုတော့ဘလို့များသူတို့မြင်ကြလဲမသိဘူးเนาะကျမတို့အခုဖာရာလည်းအမေရိကမှာရှိနေတယ်ကျမလည်းဒီအဲနည်းနည်းခြေပြနဲ့ရှုထောင့်ကနဲ့အဲဓမ္မပညာကိုလေ့လာထားတဲ့သူဆိုတော့ကျမတို့ international label တို့မှာဆိုလို့ရှိရင်ကတော့အလုပ်အတူတူလုပ်ကြတာလေ for God's kingdom ပေါ့လေเนาะအဲအဲ့လိုမျိုးဒါမဲ့အဲကျမတို့ရဲ့ဒီကချင် community တချို့ကလူရင်းကြတော့ oh father နဲ့ကျမကဒီနေ့ကတော့စကားစစ်ထိုးကြမယ်ပညာပြိုင်ကြမယ်ပေါ့အဲ father နဲ့ကျမရဲ့ရွယ်ချက်ကတော့အဲတွေ့ကြတဲ့ကျမတို့ပြောကြတာရှင်းရှင်းလေးပဲပေါ့နော်အဲကိုယ့်ရဲ့ကိုယ့်စီမှာရှိတဲ့ဓမ္မပညာနဲ့ဒီကချင်လူထုရောချင်းလူထုမကပေါ့လေနော်ဒီ catholic ဘာသာဝင်တွေတခြားဘာသာဝင်တွေခရစ်ယာန်ပေါ့နော် Jesus ကိုယုံကြည်တဲ့လူတွေအားလုံးအတွက်ပေါ့လေနော်ကျမတို့ကFor the kingdom of God, we can do together. No, we can be together. So that the message go be put Father Nej Ma Sinui. But then, no, could you say how you are? How they? So that how you are? But then, no, could not how they pray that doing? But then, this is what. Oh, baby. So that, Eva, the guy who just now are not be ready. The Bahudu Dari go play jar. I'm not. But no, I'm not going to the link go be. But I'm not. Father Nej Lo say link go ma be the. But no.နှစ်ယောက်တည်းပဲလို့လို့ဆယ်မှာဖြစ်ဖို့ဖြစ်ပါတယ်လို့ဆိုတော့โอเคကျွန်တော်တို့ဒီအများကြီးအစိတ်ဝင်စားလာတယ်ဆ ्याम ရဲ့တင်ပေးရဲ့ New Testament ဖြစ်ပေါ်လာပုံတော့နေနဲ့ပတ်သက်ပြီးတော့လူတွေကအများကြီးစိတ်ဝင်စားကြတယ်တိတ်ကောင်းတဲ့ရန်တံဖို့ထားကြတယ်တို့မကြားဖို့တဲ့အရာလေးတွေလည်းဝင်ကြားလာတယ်ဆိုတဲ့အတွက်ကြောင့်ဒါအခုကျွန်တော်တို့ဒီမှာတော့သူကနံပါတ်1ကျွန်တော်တို့ဟိုအကြောင်းပြောကြည့်အောင်ကျွန်တော်တို့ကခရီးရတော့ကျွန်တော်တို့ဖြစ်လာပြီဆိုကျွန်တော်တို့အားလုံးကပုဂ္ဂိုလ်တုံးပါဖဲတဲ့ဆိုလက်ခံကြတယ်ကျွန်တော်တို့ရဲ့ကျမ်းစာမှာတော့ Trinity God ဆိုပြီးတော့စကားလုံးကတော့တက်တက်မှရေးထားတော်ညာလည်းပဲကျွန်တော်တို့ကတငါတို့ရဲ့ CEO parking ကြီးတွေကနေပြီးတော့ကျွန်တော်ကအတုံးထုံးကိုတုံးထားတာပေါ့ term ကိုသူတို့ရွေးချယ်ပြီးတော့ဒီမြန်မာပြည်မှာတော့ကျွန်တော် Catholic အသင်းတို့ရဲ့အတိုင်းအဝိုင်းမှာတော့ပုဂ္ဂိုလ်တုံးပါဖဲတဲ့ဆိုတော့တုံးတာပေါ့အေးအဲ့လိုလေးမွေးစားနိုင်တာကိုလည်းလေးစားတယ်ကွာ Father ဆိုရင်ကိုကဘယ်လိုလေးသူတို့အဲ့လိုတုံးတနိုင်တာလဲပေါ့နော်စကားပြန်ဖို့ကတစားစကားလုံးတွေအရန်ခက်တာကြည့်အောင်ဆိုတော့အဲ့ဒါကိုဒီကျွန်တော်တို့မှာတော့ဒီပုဂ္ဂိုလ်တို့မှာပဲခမီးရောတာတန်ရှင်တော်ဝင်းတော်ဘုရားကိုသူကိုကိုးကွယ်ကြတယ်ယုံကြည်ကြကြတယ်အဲ့ဒါကကျွန်တော်တို့ဖာရာတို့ရဲ့ဆူတောင်းကနေဆိုတော့ဒါခရိယာကျွန်တော်တို့ရဲ့ဆူတောင်းအနေနဲ့ဆိုဒီပုဂ္ဂိုလ်တို့မှာဘုရားတဆူကိုမယုံကြည်တဲ့ပုဂ္ဂိုလ်ဆိုရင်ကျွန်တော်တို့ကခရိယာတော့တမ်းမှဖို့မလွယ်ဘူးပေါ့နော်ဆိုတော့ဆရာမတို့နဲ့ကတော့အဲ့ဒါဒီချင်းတဲ့အတိုင်းပိုင်းမှာတော့အဲ့လားလေးကိုဘယ်လိုသုံးသပ်ထားလဲ။အေဘောဖာဒါရေကျမတို့ဘက်တစ်တွင်ကိုဆိုလို့ရှိရင်တချို့ charismatic movement တွင်ကပေါ့လေနော်။ဝိညာဉ်မရှိတဲ့အတင်းတော်လို့တောင်ပြောကြတယ်ပေါ့လေနော်။အဲ့ဒါပြီးရင်ကျမကိုတိုင်ကဒီစံစာတင်တဲ့အတင်းတော်တစ်ခုသွားတဲ့အချိန်မှာအလူတယောက်နဲ့တွေ့တယ်။သူ့ရဲ့အဖေကကျမတို့ KBC ရဲ့အထင်ကရဒီကနဦးပေါ့နော်ပိုင်အိုနီယာတယောက်လည်းဟုတ်တယ်ဒါပေမဲ့အဲ့ဆရာတော့မဟုတ်ဘူးသူကအဲသူလည်းနည်းနည်းအဲဒီသုံးပါးတဆူဆိုတဲ့ဟာကိုသူကဘာပြောတယ်လဲဆိုလို့ရှိရင်ကြည်ပါတဲ့ကျမ်းစာထဲမှာ Trinity ဆိုတဲ့စကားလုံးတစ်ခုမှမပါဘူးတဲ့ဒီသုံးပါးတဆူဆိုတဲ့အဲသုံးပါးတဆူဖြစ်တယ်ဆိုတဲ့ဟာကိုတစ်ခုမှမပါဘူးအဲအဲ့ဒါကြောင့်မို့အဲကျွန်တော်တို့ခရိယန်တွေကဒီသုံးပါးတဆူလုပ်တဲ့ဟာကအဲit's just our invention bone no and to the train like that ha kana u church father တွေက ਦੀ train like that ha ဟုတ်တယ်အဲ့ဒါကြောင့်ဒါက wrong doctrine ဖြစ်တယ်ပေါ့အဲတကယ်တကယ်ဆိုလို့ရှိရင်ပေါ့လေเนาะနောက်ဆုံးအဲခရစ်တော်နဲ့ဆိုင်တဲ့လူတွေဆိုလို့ရှိရင်ကတော့ဒီဝိညာဉ်ဖျားနဲ့ပဲပုံဆိုင်တယ်ပေါ့အဲ့ခါကျတော့အဲကျွန်တော်တို့ baptism ဘာလို့ရှိဆိုလို့ရှိရင်လည်းဥမာဝိညာဉ်ရဲ့ဒီ power ကိုအသုံးပြုပြီးမှဒီ healing တွေဘာတွေကမလုပ်ဘူးလေเนาะအဲ့လိုမျိုးကိုတိတ်အသားမပေးတဲ့ဟာမျိုးတွေတော့ရှိတာပေါ့ကွယ်အဲ့လိုမျိုးဖြစ်တဲ့အခါကျတော့သူက the doctrine of trinity ဆိုပြီးပြောတဲ့ဟာကလည်း wrong ဖြစ်တဲ့အကြောင်းဝိညာဉ်ကို focus တင်ကြောင်းဒီဝိညာဉ်ကို focus မလုပ်တဲ့ဒီအတင်းတော်ရင်းကဒီမာယွင်းနဲ့အတင်းတော်ရင်းဖြစ်ကြောင်းပေါ့လေเนาะအဲ့လိုမျိုးလာပြောကြတဲ့ဟာရင်းရှိတယ်ပေါ့လေเนาะအဲ့ချိန်မှာကျမသူနဲ့အဲသူ့ကိုပြန်ပြီးမှသူနားလေသလားနားမလေဘူးလားတော့ကျမတို့မသိဘူးဒါပေမဲ့ကျမသူ့ကိုအဲ
Chansa pui mi chima suinu de chimara. Hotel, Lujimin Pure attain the Chansa Temara, Trinity, Trinity, Trian God Sore, Sahama Babu, Lotame. Pia the king, do go to reveal Lode Chima, a tomorrow Ludaring, General Lugin Ludaring, Nale met so in a general reveal Lode Chima, first of all, God the Father Yakangana. No, Old Testament was Marujim and Solosian Piatin to Gutanga, Ludar in a set way, all the Catalan to Bino Shin are to a gang in the Marino Lute, no? Bilo Shin, to a prophet in Lute, Elumio Apine to Bidule, Sore Hago to a Pumbiatwa. New Testament Chenyola at Kajaro, to a whole prophet doing gang in the Manu Luta Teco, to a Tado Lute Kankandane, to ne set way there Hago, Bolan, to Bidule, Sore Hago. Tomorrow, a point happier, eh? At Tatia, Yolare Chema Jaro, a two the pit, Tomorrow, the Jansa Teo Pamesolosia, a two the pit, the Shinyohan Temale, no? And a tomorrow Korean, the minister in the overlook pit, the concept the Kushi, father, eh? Eraga Bale, Solosin, Tomorrow, the Jansa Tema, Wingy, Sore Chema, Pneumatos, Sore Pneumatolino, the Spirit. Blueberry dwelling spirit sore hashire pneumatos ye akangandara tuga blueberry le no new ta janda pite empower lo pe nai da me Jesus ga tu ho tu aphe ko pyan no me so re a chain ma jamaro si ko tu ye ku za lut me so re ha ga shin yo ha akanji 16 bo le no di selia ne sa bi tu pyo twa le sele the promise of the holy spirit Another advocate, this is the spirit of truth. Greek lu solution to a paracleto, solo biorale, no? This is a sanga, secha, rima, tau shao, aya. A kajaro, the New Testament yaw lare kajaro, the crypto gan e tomaro siwo, to a bianbima, cellulime, so re, the spirit type ga, person, noun, no? Google, a popu pain, I did a dwelling spirit bones and you hold up in LA. Lu o di te, madam ho, and ho, daughter, my good deal, tetuane, be melo, go, dear, you got a popu pain, and now my she pain, and a thingy chin, lumio, defender, lumio, alumio bones and pituare boleno. A jamo di Trinity, sore concept, and in a generally a father, you could have father, Piotrube. A young would be so on druga. Ella, Sakalongo, twin bima, be so on look nine, so gala, a drugo, the spirit. Holy Spirit inspire Jamuda through the terminology Yara, no, and I'm a babu. I believe she the old general Baptist thing over Macabu father, yeah, Catholic thing go by the wingy at the wingy in a low low booty, your child as a maru kitchen, a time why my solution ball and all the kitchen, Korean, all the kitchen be my shire, Catholic spirit, Holy Spirit, a kanganda with solution, a bama, matonsabu, a wingy machine at the end of your canary. Tame hot coach ma give you sima bioronga let my bio doare, tomorrow ye the kitchen nitching crianga, the lao a tea, chima lare, sore haga. Don't need don't ya, bole no, ega emma ba winne, lu the chugo, jim and solution, umagua, Jesus ye desire in lubeque, bole no. I need take my solution, a young or decado, debima, aune, educated person, maniabu, father ye. Dabe me. Oh, Shimbolune, do ye the bait? Do ye accompany ball and not do ye companion? Yau de nea, daima, do look the ma, look the mia, bio the mia. Holy Spirit got the lunet to lightning at Kajara. I mean the lumule, no, and lumune. Digne the lauti gimala, Catholic doing legitila. Mima be the education solution. Catholic doing a looked at an education system ga. General Chas denomination the charin that. Excellence bear. As I was tomorrow, the Kachinki and the Matek Doma Doma, contextual similar look at Chengma, tomorrow the Catholic, Samaji the Yawle, no, to education yet director, Peter, through Catholic, my education of Blue Runne, the Lesser House, tomorrow, do, but no, a pinga, look kinda. But I'm a token in a Bioyame solution, Garo. Chinoruga, the Trinitarian concept, God the Father, Jesus the Son, Holy Spirit, ye robo. Do niane do garo look bare, lo, dabe melo, the charismatic moment, lo, tomorrow, the Holy Spirit, doing over a tabe, bima, blubiamla, hallelujah, tansino wingy do, the other town in barbio, other town pure is a symbol who are le purale, tumia namely nine boo, who are a pure payment, tumia namely nine boo, so for the sake of others, ma pure bane.
ပေါ့နော်ကိုပြောတဲ့ဟာတယောက်ယောက်ကနားလည်နိုင်ရမယ်ပေါ့လေနော်ဒါမှမဟုတ်လို့ရှိရင် interpreter ရှိရမယ်အဲ့ဒါမရှိဘူးဆိုလို့ရှိရင် for the sake of community မပြောတာကကောင်းတယ်အဲ့အဲ့လိုမျိုးပြောဒါကြောင့်မို့ကျမအနေနဲ့ကြည့်တယ်ဆိုလို့ရှိရင်တခြားလူတွေကကျမတို့ baptist တွေကိုရော catholic တွေကိုရောဝိညာဉ်မရှိတဲ့အသင်းတော်လို့ပြောတာကတော့အဲ့ဒါကတော့ I mean just their perspective ပေါ့လေနော်ဝိညာဉ်အတိမတိဘူးဆိုလို့ရှိရင်ဒီအပင်ကဒီလောက်ထိရှင်တန်နိုင်ဖို့မရှိပါဘူးလို့ဟုတ်တယ်ခုနဆရာမပြောတော့တဲ့အခန်းကဏ္ဍမှာအာဒီပါရလယ်နည်းနည်းဖြည့်စောက်ပြီးတော့ပြောချင်တာခုနကျွန်တော်တို့ဟုတ်တယ်ပုဂ္ဂိုလ်တုံးမှာဖရဲရဆူ Trinity God လို့ကျွန်တော်တို့ပြောတဲ့အချိန်မှာအာကျွန်တော်တို့နံပါတ်1နားလည်ရမယ်ကျွန်တော်တို့ခရိယန်တိုင်းတော်တော်များများလဲ Father Baba ကျွန်နားလည်မှုလွိတ်ခဲ့တယ်။အိုးဒါတော့ဖရဲကတကယ်လူလောကမှာလူစားတိလာခံတဲ့အခါကြမှာတကယ်သူကတည်ရှိတာလားပေါ့နော်စားလာဖြစ်ပေါ့သူကအမျိုးကြီးအများကြီးဥပမာတချို့ဒီယုံကြည်သူတွေမှာဟုတ်တဲ့လူတွေဆိုအာနင်းတို့တားတော့ဘုရားကငါတို့ရဲ့ပါတာထက်တောင်စိုးတယ်ပေါ့ sorry နောက်ကြတယ်ပေါ့နောက်ကြတယ်စားလာဖြစ်ပြောတယ်တော့ကျွန်တော်တို့ဒီခရိယန်တွေအနေနဲ့ကျွန်တော်တို့နားလဲရမယ့်ရာကတည်းခမီးတော်တားတော့တန်ရှင်တော်ဝင်းတော်ပုဂ္ဂိုလ်တော်ဘာဘုရားတဆူသူတို့အားလုံးဟာအယားအယားဘာမှမဖန်ဆင်းခြင်းဘာမှမဖန်ဆင်းခင်ကြဲကသူတို့ကအတူတကွတည်ရှိတယ်ဆိုတဲ့ concept เนาะသူတို့ကအတူတည်ရှိတယ်သူတို့ကအေးအဲ့ဒီတုန်းကတော့ဘယ်သူသားတော်တော့ခမီးတော်တော့ဘယ်သူမှမခွဲသေးဘူးလေအဲ့ဒီအချိန်မှာသူတို့ရဲ့ term ကိုဘယ်လိုတုံးထားလဲဆိုသူတို့အားလုံးကပေါင်းပြီးတော့ God เนาะဘုရားသခင်ဆိုတဲ့ဒီအတုံးထုံးနဲ့တုံးထားတာအဲ့ဒါကြောင့်ပဲကျွန်တော်တို့ကကျွန်တော်တို့သခင်အဲ့ဒီဘုရားတဆူဖြစ်တဲ့ပုဂ္ဂိုလ်အနေနဲ့၃ပါးရှိတဲ့အရာမှာဖန်ဆင်းခြင်းကိုသူတို့လုတ်လာတဲ့အချိန်မှာအားလုံးကိုဖန်ဆင်းပြီးတဲ့နောက်ပိုင်းမှာဒီကဘာဝကြအခန်းကြီးဒေတာခန်းငယ်ဟင်းမရှင်ဝိညာဉ်တော်ရေပေါ်မှာလှုပ်ရှားတယ်နော်တကယ်ကိုသူကအဲ့ဒီမှာဖြစ်နေဖားတွေ့လာပြီအဲ့ဒါနဲ့ဆက်ပြီးမှကြည်လိုက်ကျွန်တော်ဘာတွေတွေ့လာတယ်လဲဆိုဝါငါတို့နဲ့တူတော်လူကိုဖန်ဆင်းကြဆိုဘုရားဆိုတဲ့ပုဂ္ဂိုလ်ကငါတို့နဲ့တူတော်လူကိုဖန်ဆင်းကြဆိုလို့ပြောတာလဲအချိန်မှာကောင်းကင်တမန်ရဲ့အကူအညီတော့တူမယူနိုင်ပါဘူးပေါ့နော်တေးချတယ်လေကောင်းကင်တမန်တဲ့ကိုခေါ်ပြီးတော့ဖန်ဆင်းတယ်လို့ကိုလည်းမချင်ပါဘူးသူခရိယန်တွေလည်းအဲ့လိုမယုံဘူးအဲ့ဒါကြောင့်အဲ့ဒီမှာကိုနာကဖယားကသူ့ရဲ့အဖြစ်တည်ရှိခြင်းကပုဂ္ဂိုလ်တဦးမဟုတ်နဲ့ဦးတုံးဦးအ ਨੇ ဆုံးတော့နဲ့ဦးတုံးဦးနဲ့တည်ရှိလာတယ်ဆိုတဲ့ဟာလေးကျွန်တော်တို့ခရိယန်တွေအနေနဲ့လည်းတည်ရှိဖို့လိုပြီးတော့ကျမ်းစာအနေနဲ့ဆိုကျွန်တော်တခင်ယေရှုတောင်မှာအဲ့ဒါကြောင့်လောကမှာလာတဲ့အချိန်မှာဖာရိဆဲတွေရဲ့စင်ကိုဖူးတယ်လေတင်းကဘယ်သူ့ရဲ့ခွန်အာဏာနဲ့ဟိုးနေတယ်လဲတော့နော်တခင်ကြီးဆိုတော့ तू ရောက်လာတဲ့အခါကျမှအတုံးထုံးဖြစ်တဲ့ခမီးတော် तू ကငါသူ့ရဲ့သားတော်เนาะ तू ကငါရဲ့ခမီးတော်ခမီးတော်ကကျွန်တော်ကိုစေထွက်တဲ့အဲ့လိုအတုံးထုံးနဲ့စပြီးမှသားနဲ့အဖအပုံစံနဲ့စပြောတာလေအဲ့နဲ့ဖာရိဆဲတွေရဲ့စင်ခေါ်တဲ့ချိန်မှာအိုးဒင်းကသူတို့ပြောသေးတယ်အာဗြဟံထက်တောင်ဒင်းကကြီးမြတ်နေသလားဆိုတော့ဟုတ်တယ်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 ဟာခန့်ကြီးရှင်းမှာထင်တယ်ဒီတခင်ကြီးဆိုဟာအာဗြဟံမမွေးခင်ကငါရှိပြီးသားတော်စပြောပါလေရောနော်ဟိုလူတွေကဟာနေအတက်က50တောင်မပြည့်သေးဘဲနဲ့ဘယ်လိုလို့အာဗြဟံရှိခင်ကတည်းကနေတာလဲနေရယူနေတာလားပြောရင်ပေါ့လေနော်စိတ်မနှတ်တဲ့အချိန်တောင်ပြောတာလေပြောချင်တာကဒါ the existence of god the second person ဖြစ်တဲ့ god the son ရဲ့အခန်းကဏ္ဍလေလူစားတိကိုမခံခင်မှာကသူ့ရဲ့ခင်းတော်နဲ့အတူတူရှိတယ်ဆိုတဲ့ဟာလေတို့ခရိယန်တွေကလည်းနားလေပို့လို့ရတဲ့အကြောင်းဥမာရှင်ယောဟန်အခန်းကြီးဒေးအခန်းငယ်ဒေးကနေ14အထိကိုဖတ်တော့ရှင်ကျွန်တော်မအစာအုံးနိုင်ထုတ်ကပတ်တော်ရှိတော်မူပြီပေါ့နော်အဲ့မှာကျွန်တော်တို့ခရိယန်တော်တော်များများနားလည်မှုထုတ်ကပတ်တော်လို့ပြောတဲ့အချိန်မှာတော်တော်များများကအာဂျန်စာအုပ်လို့တို့တို့ကထင်တတ်တယ်လေကျွန်တော်တို့ကဂျန်စာအုပ်ကိုဘယ်လိုခေါ်လဲဆိုတော့ထုတ်ကပတ်တော်လို့ခေါ်တယ်လေမြန်မာပြည်မှာဆိုတော့ဟေးအဲ့ဒီမှာကျွန်တော်ဒီထားမှာအဲ့ဒါဂျန်စာအုပ်ကိုပြောနေရမှာပေါ့အစာအုံးနိုင်ဂျန်စာအုပ်ရှိတယ်လို့မပြောတော့ဘူးပေါ့နော်အဲ့ဒီမှာ the word english လို့ဆိုနေရှင်းတယ် the word ဆိုတဲ့ပုဂ္ဂိုလ်ကဘယ်သူလဲပုဂ္ဂိုလ်တူဖြစ်တဲ့a second person ဖြစ်လာမယ် Jesus ပေါ့ခရစ်တော်ကိုပဲယဉ်ညွှန်းတာဆိုတဲ့အရာအဲ့ဒီခရစ်တော်ပဲအခန်းငယ်14ရောက်တဲ့အချိန်မှာငါတို့အကြမ်းမှာလူစားတိခံတယ်ဆိုတဲ့ဟာပေါ့နော်တွေ့ရတဲ့အကြောင်းကျွန်တော်တို့ concept အနေနဲ့ဒီသူတို့ရဲ့တည်ရှိခြင်းဆိုဥပမာကျမ်းစာမှာဆိုတာသခင်ယေရှုလူစားတိခံပြီးတော့ baptism ခံတဲ့အချိန်ကကျွန်တော်ကောင်းကောင်းတွေ့ရတယ် God the Father ရဲ့အတန်ကြားရတယ် God the Son ကိုတိုင်ကအရေးပေါ်မှာရနေတယ် God the Holy Spirit ကဒါတော့ပုံမှာဒီခုံခဲလေးပုံစံနဲ့အာဆင်းသက်လာတယ်ပေါ့နော်အဲ့ဒါလေးတွေပေါ့နော်ဆိုတော့အခါဒီအဲ့ဒါကြောင့်ဒီဆံမအနေနဲ့တခြားဟာတွေရောဒီပုဂ္ဂိုလ်သုံးပါးဖယားနေစုနဲ့ပြီးတော့ကြမ်းချက်လေးတွေနဲ့တို့ရဲ့နားထောင်တဲ့လူတွေပေါ့နော်ဟိုပြောပြဆရာလေးတွေဖြည့်စွတ်ဆရာလေးတွေရှိတယ်တခြားတော့အေးပေါ့
ဖြစ်ဆက်ဆရာဆိုတဲ့ဆာမှာခုနဖာသာပြောသွားတာအရင်ကောင်းတယ် Genesis ဘက်ကိုပြန်သွားတယ်လေเนาะပြီးလို့ရှိရင်အဲ့ခရစ်တော်ရဲ့နှင်းချင်းခံတဲ့အချိန်မှာရေအဲ့အချိန်မှာလည်းတွေ့ရတယ်ဆိုတာအဲ့ပြီးရင်ခုနဖာသာပြောတဲ့အဲမှာကဒီ God အဲမှာဒီ၃ပါးတစုဆိုတဲ့ဟာကပါသွားတဲ့အဲ့ဒါကိုလေကျွန်မအခုနားထောင်နေတဲ့ကျွန်မတို့ရဲ့ဒီအဲဒီနှင်းချင်းခရိယာနေကိုရောဘာလို့ဒီကက်သောလစ်ညီကိုခရိယာနေကိုလောပြောပြချင်တာဘာကြောင့်ဆိုကျွန်မတို့ကတော့ဒီအဲမြန်မာပြည်မှာဆိုတော့အိုးဆုတောင်းလို့ရှိရင် in Jesus name ပေါ့လေနော်အဲဖျားသခင်ယေရှုရဲ့နာမတော်အဖြစ်ဆုတောင်းတယ်ဆိုတော့ဟာကိုမပါမဖြစ်အဲ Jesus ဆိုတဲ့ဟာကိုနောက်ဆုံးမှမပါမဖြစ်လို့ခံယူထားတယ်ပေါ့လေဒါပေမဲ့ကျွန်မတို့ယူရိုပတို့ပေါ့လေနော်တွားတဲ့အချိန်မှာအဲဒီ scholar တို့ပေါ့လေနော်ဒီ pastor တို့တချို့တွေက in God's name အဲ့လိုမျိုးပြောတယ်လို့အဲ့လိုမျိုးအဲဘုရားခင်ရဲ့နာမတော်နဲ့ in God's name လို့ပြောတဲ့အချိန်မှာအဲဒီ Jesus ရဲ့အဲနာမည်နဲ့သူ့ရဲ့ authority ကိုဒီဘယ်လိုပြောရမလဲမတုံးတာမဟုတ်ဘဲနဲ့ခုနက Father ပြောတဲ့ဟာလေဒီ၃ပါးသို့ဆိုတဲ့ in the name of အဲ့မှာပြောလိုက်တာဟုတ်တယ်ဆိုတဲ့ဟာကိုလည်းသိစေချင်တယ်လို့နောက်အဲ့ဒါကြောင့်မို့နောက်ကျရင်ကျမတို့ပြောလေနော် in God's name amen လို့ပြောတဲ့အချိန်မှာအဲ့ဒါကဒီ၃ပါးသို့ရဲ့နာမည်ပေါ့နော်ဒီခရစ်တော်လည်းပါပြီဖခင်တော်လည်းပါပြီ Holy Spirit လည်းပါသွားတယ်ပေါ့နော်အဲ့ဒါကိုပြောချင်းဖြစ်တယ်ဆိုတဲ့ဟာကိုလည်းဖြည့်ဆွပြောချင်တယ်ပေါ့လေနော်ပြီးရင်ခုနကကျမပြောသွားတယ်လို့ပဲဒီ New Testament ရောက်လာတဲ့အချိန်မှာဒီ Jesus ကနဲ့ကျမတို့စီကိုသူကူစားလွတ်ပေးမယ်ဆိုတော့အဲ The Spirit the whole the Spirit of Truth က person ဖြစ်တယ်လူလူမျိုးပေါ့လေနော်ဟုတ်တယ်အော်ကိုကတရားယုံသွားတဲ့အချိန်မှာဘာစကားပြောရမှာမသိဘူးဒါပေမဲ့တယောက်ယောက်ကကိုနားထဲမှာဒီလိုပြောဒီလိုပြောဆိုပြီးမှပေါ့လေနော်စကားရင်တင်ပေးတယ်ဒီ inner enlightenment ပြောပြီးမှလဲကိုမကြောက်မရွံ့အောင် defender လုပ်ပေးမဲ့အဲလူပုဂ္ဂိုလ်ပုံစံလူပုဂ္ဂိုလ်ဟာမျိုးကိုနဲ့တူတဲ့ဒီ holy spirit ကိုဇေလွတ်မယ်ဆိုတာဖြစ်တယ်လို့ဒီကျမတို့အဲဒီ bible ထဲမှာဆိုလို့ရှိရင် spirit လို့ပြောတဲ့အချိန်မှာ pneumatos အဲ့ဒါက new tangenta ဖြစ်တယ်အဲ paracletos ဆိုတဲ့ဒီ john ထဲမှာခရစ်တော်ဆဲလွတ်လိုက်မယ်ဆိုတဲ့ဟာကတော့ paracleto ဆိုတဲ့ noun person လူပုဂ္ဂိုလ်ဖြစ်တယ်ဆိုတဲ့ဟာကိုပေါ့လေเนาะဒီ spirit အကြောင်းကိုလေ့လာနေတဲ့လူတွေလည်းသိစေချင်ပါတယ်လို့အဲ့ဒီမှာကျွန်တော်တို့ကြားစာမှာဆိုအင်္ဂလိပ်လိုတွေကပေါ်ဖန့်ပေါ်စင်းနေ hero တုံးထားတယ်လေเนาะ the holy spirit ရဲ့ဒီ pronoun ကိုသူတို့ပြန်တုံးလာတဲ့အချိန်မှာအမြဲတမ်းအဲဟုတ်တယ်ဘာကြောင့်မို့ Holy Spirit ကိုကျမတို့ကလူပုဂ္ဂိုလ်လို့ပြောရတယ်လေဆိုလို့ရှိရင်ဒီအဲ John ထဲမှာပါတဲ့ဟာကသူကလူပုဂ္ဂိုလ်ဖြစ်တယ်ပေါ့နော်သူက inner being မဟုတ်တော့ဘူး dwelling spirit မဟုတ်တော့ဘူးအဲကြောင့်မို့လူပုဂ္ဂိုလ် noun person အဲ့လိုမျိုးကြောင့်ဖြစ်တယ်လို့ early church father တွေတီထွင်ထားတာမဟုတ်ဘူးပေါ့လေနော်ဟာအဲ့ဒီမှာကျွန်တော်တို့က तू က Holy Spirit က God the Father ရဲ့ခံပုံစံဖြစ်တာပေါ့နော်မြင်တွေ့ရတော့ဒီဘယ်လိုပြောမလဲအမြင်တွေ့ရတော့မရတဲ့အနေနဲ့ဒါတိုင်းမဲ့ God the Father လည်းခမည်းတော်လည်း person ဖြစ်တယ်နော်အဲ့ဒါကြောင့်ပဲတားတော်ကတော့ရှင်းတယ်လေကွာ तू ကတော့လူအနေနဲ့လူစာပြီးခါတော့ तू ကပြောရတာလွယ်တယ် God the Holy Spirit ကလည်း person ဖြစ်တယ်ဆိုတဲ့ဟာအကြောင်းကျွန်တော် God ဆိုတဲ့ mindset ကိုမှရှိနေတဲ့အချိန်မှာ temperate ခမည်းတော်တားတော်တန်ရှင်းဝင်ပါတယ်ဆိုတဲ့ concept ကိုတို့ Christian တွေရနိုင်ဖို့လိုတယ်ဖို့လိုတယ်ဟုတ်တယ်တမဟောင်းကာလမှာ God ကဒါလုပ်တယ်ဆိုရင် तू မThe Father ကလုတ်တာကို The Son ကတည်တယ် The Holy Spirit ကလည်းတည်တယ် The Holy Spirit လုတ်တာ The God the Son လုတ်တာအားလုံးကအတူတူတည်တယ်ဘယ်ဘယ်တော့မှဒီပြောတာဒါတော့တတ်တတ်လုတ်ပြီးတော့နော်ဟိုကနည်းနည်းပညာရှော်ပြီးတော့ခမီးကပညာရှော်ပြီးတော့သူ့ရဲ့ဝိညာဉ်တော်ဝိညာဉ်တော်ရဲ့သူ့ရဲ့ဒါတော့ကိုမတိစေဘဲနဲ့ဘယ်လိုပြောမလဲအဲ့လိုမျိုးမရှိပါဘူးလူအမြင်ပုံစံလည်းအဲ့လိုမျိုးလည်းJohn 6 ma John father ပြောတဲ့အဲ့ idea အဲ့ John chapter 6 ရဲ့နောက်ပိုင်းမှာပို့ပြီးမှပေါ်လွင်တယ်လေဟဲ့ရှဘတ်နဲ့ဆိုတာကတော့နင်တို့လူသားတွေနားတာလေငါတို့အဖေငါတို့ဖီးယားတွေနားသွားလို့ရှိရင်နင်တို့အားလုံးတိမ်ပုံမှာပေါ့ဆိုတော့ပုံစံလူမျိုးပေါ့လေနော်အဲ့ဒါအဖေဒါလုတ်တာတွေ့လို့ငါလည်းဒါလုတ်တယ်ဆိုတော့ the oneness of God ကအဲ့မှာတွေ့ရတယ်နော်တပည့်မှာလည်းကျွန်တော်တို့ကစုတောင်းတဲ့အချိန်မှာသားတော်ကလောကကိုလာတဲ့အချိန်မှာ तू ကသားတော်ကသူ့အဖေခမီးတော်နဲ့ကိုအမြဲတမ်းအချစ်အဆက်လုပ်ပေးတယ်လေ तू ကိုယ်တိုင်ကလည်းလူစားသီးခံတယ်ဒါပေမဲ့တစ်ဖက်မှာလည်း तू ကိုယ်တိုင်ကဖျားဖြစ်နေပြန်တဲ့အတွက်ကြောင့်အမြဲတမ်းကျွန်တော်တို့နဲ့ခမီးတော်နဲ့ကို mix ဆက်ပေးရင်းနဲ့ငါရဲ့နာမနဲ့တစ်စစ်ခမီးတော်ကိုတော်ရမယ်အပိုင်းလေးပြောတယ်တခါတည်းခမီးတော်ကိုတိုက်ရိုက်တိုးဆူတောင်းနိုင်တယ်သားတော်လည်းတိုက်ရိုက်ဆူတောင်းနိုင်တယ်ဝူးရင်တော်ကိုလည်းတိုက်ရိုက်ဆူတောင်းနိုင်တယ်ဘာကြောင့်လဲဖျားဖြစ်နေတဲ့အတွက်ကြောင့်ပေါ့နော်အဲတော့ကျွန်တော်ခရိယာနဲ့တတိထားမှာကကျွန်တော်တို့ဖျားသုံးဆူတော့မပြောဘူးနော်ဘယ်တော့မှကျွန်တော်တို့မှာဖျားသုံးဆူတော့မပြောဘူးဖျားအဖြစ်မှာကတလုံးတဝါတဆူပဲဖြစ်ပြီးတော့ပုဂ္ဂိုလ်အနေနဲ့ကတော့ဒုံပါဆိုပြီးမှတို့
Christology subject a cat so beno. Daro Tinoro Akuchi Manhawa Jesus go yung ne. But Sunday the Jora Lloyd, yeah, the it don't ya not by the Tinoro. Not by so hard Jesus ma upshit bene bashi that Jesus Galuma hope payat tepe Zara Pipono. Era Lima talking the Pema found a biochinaka. Tinoro Akuna built the Cholula that day. Oh, that Bible, Mamashiro, Mashibo, Honey, the Trinity, Soraya, General Alo, Aromade, Kanjin has said, Sakon has a maro, Crito Golden Abu, the Camino, Daro, Tanshina, Window, Namaro, Nana, Babdizango, Pija, Soraya, Nobono, Dorimada, Dumbani, Nesina, Ayabono, Kuna, O Janza, Mamashibu, so the idea, Lady at the Pemale, but 3 Tazi, up to the Edge, Samaro, the Lady Alelu Molo, Bobimanale, Lignano Tin, the Torida. But to get rid of you, look at Abu Mas and the children. Ah, era Janzama Bao. Oh, Dalima Bao, Janzama. Edo Luba. Do not get rid of the master, Rose Villa. And as a drop up in Malay, a long leg of Nina, era Janzama Bao. Mabao, Jotis and the Holy Bible, so yeah, Lema Bao, Trinity Lema Bao in Oxo. I don't know where you're going, son, Marco. Hey. Hello, we mean it, Jason. Oh, Janza Uma, the Medit Janzama, Bene Upa, I am a soda, oh, Bible up your Laza. ပြန်မင်းတော့ကျန်းစာကိုင်းစရာတော့မရှိမဲ့ပုံမပေါ့ဘူးကောနော်ပြောချင်တာတခါတလေကိုယ့်ရဲ့ ဘုဟုတုတာဖြစ်မယ်တော့ထင်တယ်ဟုတ်ပြီ Duale Payama hold the Holy Spirit and look or Doma can't quench him out. The man, you know, all Bible, the Kulu, what you know, Jimmy mentioned, to do Chajali, a look, Doraka, Pentecost, no, Acts of the Apostles, the man of what to account in him, the Mishan Labons and the man of Jiru, ye Jama, ne, do ye Edema, Sudan Sound, the Marine Abawan, do ye Tabero Jiru Jama, send the Lareha. Edam at the car, you know, Jabu, a Shing Lane, or no. Era the Kuwait no jare, the Pema put the Pedro, the Ahorechima, the Roa, let the no Holy Spirit to send that lare, so they hale to do jare, damn it. Lebido Oji Hitchene, Elo Muso, Arabia, Bible Ayale, Ayanjo, Matoya, Drolodam, Halelo, Mosoro, Budrope, Winnie do a Lucenda, Winnie do a Jesus, what drew Bini Mare. The Biochinaga. Wouldn't do Elo Mioma look the book or you go to Roma, wouldn't do Mashibu Sora Mioga? Piozem, wouldn't do a miyade aya lenima. Elo Mio Oji Hitje, look nema. Do wouldn't do a look lam ho beneta. Do ye a church history the Kuru or Genobian Jimes the New Testament go pipit, Old Testament go pipit, throw your chela rechima. Payako danga, do ye Jangarigo, Lurigo, a don't use it. Don't be by Ariane Luriale, wouldn't do a lambiaro. Yerechima don't want winning the one lambiaro. Yeda jarre at a jam, Snoroga, Piochinaga. Ah, Lenny, ma, era ma window. Oh, a charo bada zagaso, imagine of first Corinthian, a kanji set lima, shame bada se male, piocare boli, no? Da, a nesuno, bada bian nailu, she ain't gone, eh? Eh, bada ma bian nailu, machine was in the low money, nero. Talai. Da Amyato at Joe Machibu. Da go and go disouchiness, you know, yare, umagua, go the octero, sit down, blah, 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 the other times, ne, akuna do the Holy Spirit, yeah, akuna se amaro ne ne lo piu dao ke bibi bo no.
ဟုတ်တယ်အဲ့ဒါလေ father ကျမတော်မ father ပြောင်းမေးချင်တာကျမတွေ့ဖူးတဲ့ဒီနိုင်ငံခြားက charismatic movement တွေနဲ့ဒီမြန်မာပြည်မှာရှိတဲ့ charismatic movement တွေရဲ့ Holy Spirit ဝင်ပူးပုံပေါ့လေနော်အဲ့ဒါကသူပဲမတူတာမတူဒါမှမဟုတ်မြန်မာပြည်မှာကျတော့ဟိုဗာလဲငကားဝင်ပူးတဲ့ဟာလဲခစ်စားလို့အဲ့လိုမျိုးဖြစ်တလားတော့မသိဘူးကျမ Bible ထဲမှာတွေ့တဲ့ဟာခုနလိုမျိုးလေးပြီးမှဒီ body shake တွေမှာဖြစ်တယ်ဆိုတာက When Jesus cast the demon out, bole no di na so win ne lu rein go Jesus ka ai khana go the thap ba lo pyo lai de chain ma ai win yi so ga ai lu ye khana go the thap po twet tu ga show pi ma le le pi ma a lo myo lut de chain dwe ma ro twet phu de no da mae di di taman do wutu a khan chin nit ma so lo shin ga ro tu ga di win yi do ga a lo myo yauk la de chain ma tu lo pyo de a cha ro ba da sa ga ga နေရမတူတဲ့ဟာကလူတွေအားလုံးကနားထောင်ပေမဲ့လို့ဘသူမဆိုသူတို့ရဲ့ဥမာကျမကချင်းခခုဆိုလို့ရှိရင်အဲကျမကိုဘာသာပြန်ဆရာမလို့ပဲနဲ့သူတို့ပြောတဲ့ဟာကိုကျမရဲ့ခခုစကားနဲ့ကျမနားထောင်နေအဲ့လိုပဲရိုမန်ကလာတဲ့လူတွေကလည်းသူတို့ဒီအီတာလီယန်လန်ဂွေ့ဂျ်နဲ့အဲဘောနော်လာတင်အီတာလီယန်လန်ဂွေ့ဂျ်နဲ့နားထောင်နေလို့နားလေတယ်ကွယ်ပါရှင်ဆိုလို့ရှိရင်အဲ့လိုမျိုးပုံစံပေါ့အဲ့ဒါကြောင့်မို့ဘယ်လိုပြောမလဲဒီကျမ်းစာထဲမှာပြောထားတဲ့ဒီ Holy Spirit type ရဲ့ဒီ charismatic movement ရှင်ပေါလုကလည်းဒီခရစ်တော်နဲ့ဒီ encountering at Damascus route မှာသူတွေ့ပြီးတဲ့အချိန်မှာခရစ်တော်ရဲ့ appointment ရပြီးတဲ့အချိန်မှာသူကလူးလင်ပြီးမှပဲတစ်ချိန်လုံးအဲ့လိုတော့အော်မနေပဲနဲ့သူကဘာလုပ်တယ်လဲဆိုလို့ရှိရင်တော့သူက missionary ပေါ့လေနော် he was appointed to be the apostle to the Gentile ဖြစ်သွားနော်ဖြစ်သွားတယ်ပေါ့အဲ့ကကြတော့အပေါ်မှာမူတည်ပြီးမှတော့ကျမရဲ့အမြင်ကရှင်းတယ် other tongue ဆိုတာပြောလို့မရတဲ့အရာတော့မဟုတ်ဘူးပြောလို့ရတယ်ရှိမယ်ဘုရားသခင်ဝိညာဉ်ဝိညာဉ်စုကျေးဇူးကတော့ရှိတယ်ဒါပေမဲ့လို့ဒီရှင်ပေါလုပြောထားတယ်လို့ပဲရှိတော့ရှိတယ်ဒါပေမဲ့လို့ဘသူမှလည်းနားမလည်နိုင်ဘူးကိုပြောတဲ့ other tongues ကို interpreter ပေးမဲ့လူကလည်းမရှိဘူးဆိုလို့ရှင်ကတော့the community for the sake of community ပေါ့လေနော်မပြောပဲအေးအေးဆေးဆေးနေတာကအကောင်ဆုံးပဲအဲ့လိုမျိုးပြောလို့ဒီ other tongue ပြောတာဝိညာဉ်စကားပြောတာမရှိတာအဲ့ဒါကိုညင်းတာမဟုတ်ဘူးဒါပေမဲ့ for the sake of other ဘယ်သူမှနားမလည်မဲ့အတူတူတော့ကိုယ့်ဟာကိုယ်ပဲ keep လုပ်ထားပေါ့လေနော်အဲ့ကြောင့်ကျမတို့လည်းဒီဒီ other tongue ပြောတဲ့ nature တို့ဒီဝင်ပူဝိညာဉ်ဝင်ပူသွားပြီးမှအဲ့မျိုး body shape လောက်သွားတာမျိုးတွေဘာလို့ကြတော့တော်တော်စဉ်းစားစရာဖြစ်တယ်အဲ့ဒါကြောင့်ဒီဆရာတို့ father တို့အမေရိကကဒီ charismatic movement တွေရောအဲ့လိုမျိုးတန်ချင်ရောဝိညာဉ်ရောလက်ခံယူပြီးတဲ့နောက်ပိုင်းမှာအဲ့လိုမျိုး state symbol မှာလေးကျသွားတာမျိုးတွေဘာလို့ရှိသလားအဲ့လိုမျိုးပေါ့နော်ကျွန်မအဲ့ဒါလည်းမေးချင်တယ်ကျွန်မရဲ့အကြုံအရာတစ်ခုကဘာလဲဆိုတော့ရန်ကုန်မှာကျွန်မသွားတဲ့အချိန်မှာကရင်တငယ်ချင်းတယောက်ကအဲ့လိုမျိုးပေါ့လေနော်။အိုးအဲ့ဆရာအဲ့ဒီကိုရီးယားဆရာဆူတောင်းပေးလို့ရှိရင်တန်ရှင်တော်ဝိညာဉ်တော်ရောက်လာပြီးမှလည်းနော်။အိုး other tongues တွေပြောလာတယ်ဆိုလို့ကျမလည်းအယံစိတ်ဝင် curious ဖြစ်ပြီးမှ like သွားလိုက်တယ်နော်။အဲ့ခါကျတော့ဘယ်လိုဖြစ်တယ်လဲဆိုလို့ရှိရင်သူ့ရှေ့မှာအားလုံးကဒူးထောက်ပြီးထိုင်ခိုင်းတယ်ကွယ် father ရဲ့ဒူးထောက်ပြီးထိုင်ခိုင်းတယ်။ဒီလိုဒူးထောက်ပြီးမှဒီလိုတော့လုပ်ဒီလိုကျမလည်းဒီလိုလုပ်နေ။အဲ့ကတော့ကျမလည်းဒီအယံဆက်စုတတ်တာဆိုတော့ဒီလိုဘေးကိုမတိမတာတစ်ချက်ကြည့်ရပေါ့နော်အဲ့ခါကျတော့အဲ့ဒီကိုရီးယားဆရာကြီးကဒီလိုမျိုးခေါင်းပေါ်မှာလို့လက်တင်ပြီးမှဆွတ်တောင်းပေးဆွတ်တောင်းပေးနောက်မှာသူကလေမတိမတာဒီလိုတွန်းလိုက်တာကိုတွေ့တယ်တိလားဒီလိုတွန်းလိုက်နောက်လန်သွားပြီးမှအဲသူတို့ကလည်းနောက်လန်သွားပြီးမှအဲ့လိုနဲ့အဲ့မှာလူးလိမ့်နေပြီနော်အဲ့ဒါကျတော့ငါလေးရောက်ရင်တော့လို့တော်ယုံတန်ရှင်တော့ဝိညာဉ်တော်ဇုံခုံမခုံမလာဘူးဆိုလို့ရှာငါမလေးအောင်ကငါတတိထားပြီးနေပဲပေါ့သူတွန်းလိုက်လို့ကတော့ငါတော့မလေးဘူးလို့အဲ့လိုနဲ့ဆုံးဖြတ်ပြီးကျမလည်းဒီလိုတန်ရှင်တော့ဝိညာဉ်တော်ဘေးချင်းဇုံခုံခုံလာမလဲပေါ့အဲ့ဒါနဲ့ဆွတ်တောင်းပြီးမှလူရနေတော့ကျမတို့ဒီလိုလို့ဆွတ်တောင်းပြရနေလေမတိမတာအဲ့လိုတွန်းလိုက်တယ်တိလားဒါမဲ့ကျမကအဲ့လိုပြန်လုတ်တယ်ဒီလိုမျိုးခေါင်းကိုပြန်မတ်လိုက်တယ်ပေါ့နော်အဲ့ခါကျတော့သူကလည်းကျမမျက်စောင်းထိုးပြီးမှလွန်သွားတာတိလားအဲ့ခါကျတော့ကျမရဲ့ရှိဘေးဒီဘေးကတယောက်လည်းပြန်လေးကြသွားရဟိုကနောက်ကတယောက်လည်းပြန်နေကျမတယောက်တည်းအလေးမလေးမလေးမကြဘဲနဲ့တော့ဒီကချင်မစိတ်သက်မာမာနဲ့ဒီလိုမျိုးလုပ်နေတဲ့အခါကျတော့အော်ငါကြောင့်သူအရှက်ကွဲတော့ပါပဲဆိုပြီးပါကျမထပြန်သွားလိုက်တာအဲအဲ့လိုမျိုးတော့ကိုကိုတိုင်းတခါတွေ့ဖူးတယ်ပေါ့လေနော်ဆိုတော့ဒီနိုင်ငံမှာလည်းဒီတို့တို့ရှိတယ်ကျွန်တော်ကက်သရစ်အသင်းတို့မှာတော့တဟာကိုဒီကက်သရစ်အသင်းတို့မှာ healing ကျွန်တော်တို့မှာတော့ healing power ရတယ်လို့ပြောရပေါ့နော်
တကယ်ဖုန်းတော်ကြီးတွေဆရာတော်ကြီးတွေကြားထဲမှာအတင်းတော် officially တကယ်ကိုခဏသူတို့ကလည်းတာမန်ဖုန်းကြီးတွေထက်တောင်မှဘိုးဘေးမှာဂျင်ဂျန်ပြီးတော့အာထုံမှာတခင်ယေရှုရဲ့ခေတ်ကတော့ဒါနာဆုံးထင်ထုတ်ဖို့ဆိုရင်တော့ဒါအနေဆုံးစုတောင်းရုံနဲ့မရဘူးနော်အစားဆောင်လေးပါလေးကဘာလာမှတကယ်မှတော်ကြီးတယ်မြေဟာငါတို့ကထုတ်လို့မရဘူးဘယ်လိုလဲဆိုအေးဒါမျိုးကလုတ်ဆိုတာနည်းနည်းကိုယ့်ဖက်ကလည်းပြင်ဆင်ရတယ်ကိုယ်ဆိုတဲ့ဟာသူပြောခဲ့တယ်လို့ပဲအဲ့လိုမျိုးအတင်းတော်appoint ဒီ cut out ထားတဲ့ပုဂ္ဂိုလ်တွေရှိတယ်ဆိုတော့ဒါတစ်ဖက်မှာတော့ဒါဆိုးထင်ထုတ်နိုင်တဲ့လူတွေလည်းဖြစ်လာတာပေါ့လူတကားမလုပ်နိုင်ဘူးသူအရှင်တော်မလုပ်နဲ့ကိုယ်ပါချီတော်မှာအဲဆိုတော့အဲ့ဒါလေးပေါ့နော်ပြောချင်တာကျွန်တော်ကက်သရီအတင်းတို့မှာတော့အဲ့ဒါမျိုးကတော့ဒီအတုံးတော့ရှားတယ်ဒါပေမဲ့တခြားနေရာမှာတော့အများဖြစ်တယ်အဲ့လိုမျိုးပေါ့နော်ဆိုတော့အခုနဆရာမပြောခဲ့တာဒါတကယ်တမ်းကျတော့ other tongues လို့ပြောရင်ကျွန်တော်တို့ထင်မျိုးတော့ကျွန်တော်တို့နားလည်နိုင်ချေရှိတယ်အခုနတမန်တော်ကြီးကခန်းကြီးတမန်တော်ဝတ်ထုအခန်းကြီးနှိမ့်မှာကဒီတမန်တော်ကြီးတွေကသူတို့ရဲ့ native စကားနဲ့ဒါဂျူဒယာပြည်နယ်မှာသူတို့သုံးတဲ့စကားနဲ့ပြောတာကိုရိုမမျိုးကခရီးတဲတွေအာရဗျာတက်လာတဲ့ခရီးတဲတွေဟိုမှာအာအဲအခုနားထောင်နေနားတယ်နားထောင်ပြီးဟာသူတို့စကားနဲ့နားလည်သွားတာလေအဲ့ဒါကတကယ်စိတ်မှန်တဲ့ဒီ Holy Spirit အလုပ်လုပ်တဲ့ဒီ other tongues ပြောရင်မပါဘူးဘာကြောင့်လဲဆိုတော့ဘယ်ကနေပဲလာလာသူများသူတို့စကားနဲ့ပြောတာကိုကိုယ်စကားနဲ့နားလည်တယ်ဟုတ်မှားဟာကချင်စကားနဲ့ပြောတာကိုချင်းတော့နားလည်မှာပေါ့အာအဲ့ဒါမျိုးကတကယ်အဲ့ဒီ love ဟာအဲ့ဒီနေမှာထူးထူးခြားခြားရတဲ့ပုဂ္ဂိုလ်တွေဒါရတာဒါမျိုးကတော်ယုံပြန်ဖြစ်တာနဲ့ကဘာကြီးမှာရှားတယ်ပေါ့လေအဲ့လိုဒီဖယားကလှုပ်လှုပ်တဲ့ပုံစံတမျိုးတစ်ပုံပေါ့နော်ဘာပြောပြောနောက်တစ်ခုကတော့ခုန First Corinthians အခန်းကြီး14မှာဒီ other tongue တော့ပြောလာတဲ့ချိန်မှာဒီ Catholic theology နဲ့ဖက်မှနေတယ်ဒါတော့စင်စားကြတာပေါ့ဟုတ်ဟေးဘောလို့ကလေဒီရိုမန်အင်ပါယာတကူလုံးကဘတ်ပြေးပြီးတော့တရားဟောတဲ့ချိန်မှာစကားအမျိုးမျိုးတုံးကြမှာပဲလေတို့လည်းဟုတ်တယ်မလားတချို့ကအီတလီယန်တုံးမယ်တချို့ကလာတင်တုံးမယ်တချို့ကဂရိတုံးမယ်ကွာတချို့ကဟေဘရူးတုံးမယ်ကွာအဲ့လိုမျိုးတွေတို့တုံးလာတဲ့ချိန်ကြတော့အေးအခုခင်းနေဆိုစကားပြန်နဲ့အလုပ်လုပ်တဲ့ပုံစံမျိုးပေါ့ကွာချင်းတယ်ကွာကချင်းပြည်လိုင်းတော့ကို့မှာစကားပြန်ကချင်းတို့တတ်တဲ့လူကိုချင်းတို့တတ်တဲ့ဟက်စားဘာသာစကားနဲ့ကုတရားလဲလူကတော့ဒီအတုံးပြောရတော့မှာပဲလေမဟုတ်ပဲနဲ့ကိုယ်တယောက်ထဲမှာဒီတိုင်းတော့ပြောရင်ဘယ်သူမှနားမလည်နိုင်တော့ဘူးဆိုတော့ oh other tongue လို့ပြောတဲ့ချိန်မှာလေ oh တခြားသောစကားကိုပြောခြင်းပုံများဘာဖြစ်နေမလားဆိုပြီးမှဒီ theologian တွေကတော့ဒီလိမ့်လာကြတာပေါ့နော်အတင်းတော့နေနေတယ်ဒါ officially အဲ့လိုဖြစ်တယ်ဆိုတာတော့မရှိပါဘူးဒါပေမဲ့ဒီပညာရှင်တွေကစံတပညာရှင်တွေကဖြစ်နိုင်ချေဒါ other tongue လို့ပြောတဲ့ချိန်မှာပထမတစ်ခုကကိုကကိုစကားနဲ့ပြောတယ်လူတွေရဲ့သူတို့စကားနဲ့နားလဲတယ်နံပါတ်1ဒါတော့ဂျန်စာရရှင်းတယ်နံပါတ်2ကတော့ကိုစကားနဲ့ပြောတယ်ဟိုကလူတွေမှာသူတို့စကားရှိတဲ့အတွက်တယောက်က translation လုပ်ပေးတယ်နီးနဲ့ mission လုပ်တဲ့နီးကိုလည်းပေါ်လို့ကလည်းဒါကိုဂျုံတွင်းနိုင်ခဲနိုင်တာပဲပေါ့လေသူလည်းဒီဂျူးဆိုတဲ့အခါကျတော့အားလုံးဘာသာစကားတိုင်းကိုသူလည်းလူမျိုးပေါင်းစုံစီတော်လာတဲ့အချိန်မှာဒါမျိုးလေးတွေရင်ဆိုင်နိုင်တာပဲပေါ့လေနော်ဆိုတော့အဲ့ဒါပေါ်လေးမှာလဲကျွန်တော်တို့ခုနပြောတဲ့တော့ other tongues ကိုမတုံးလို့မတုံးရမှုဆိုတာမဟုတ်တော့ညာလဲကျွန်တော်တို့ကစီးစနစ်ကြကြဒီကောင်းကောင်းလေးစနစ်ကြကြအနှစ်သာရရှိရှိလေးဝိညာဉ်တော်ဆိုတာကဟောဒီမယူရဲတဲ့ပုံစံမျိုးနဲ့မဟုတ်ပဲနဲ့ယဉ်ကျေးတင့်မွေးတဲ့အနေအထားမျိုးလေးနဲ့တို့တွေကတုံးတန်းလို့ရှင်တော့ဒါကောင်းတယ်တဖက်မှာလည်းလို့မျိုးကြောင့်လဲတိုင်းတော့ကျွန်တော်တို့အားအဲ့ဒီဆရာတကောပါတယ်သူရဲ့ဥညင်ဖရာသူ့ကိုတကယ်အတုံးပြူတာပဲသူကတကယ်လေးစားရတယ်ဆိုတဲ့ဟာမျိုးဖြစ်တိုင်းဆိုနေဖာသာစနော်ဒီတခင်ယေရှုရဲ့စကားဖြစ်တဲ့မတ်တေဝအခန်းကြီးမာသဲပေါ်အခန်းကြီး9အခန်းငယ်27ကိုတွားတရီရတယ်အဲ့မှာကျွန်တော်တို့ကဘယ်လိုတွေ့ရတယ်လဲဆိုရင်27မှာဆိုရင်သူကတခင်တခင်ဟုဆောက်တို့တို့တိုင်ကောင်းကင်နိုင်ငံတော်တို့ဝါရလိမ့်မည်မဟုတ်ကောင်းကင်ပေါ်၌ရှိတော်မူသောငါခမည်းတော်ရလိုတော်ကိုဆောင်ရတော်တို့သာလိမ့်ဝါရလိမ့်မည်ဆက်ပြောတယ်ထိုနေ၌ကတခင်တခင်ကျွန်တော်တို့ဒီကိုရော9ဆုံးမဩဝါဒပေးပြီးပြီမဟုတ်လို့ကိုရော9နတ်စိုးတို့ကိုလည်းထင်ထုတ်ပါပြီမဟုတ်လို့ကိုရော9များစွာသောတကောတို့ကိုလည်းပြပါပြီမဟုတ်လို့တော့အများတော်တို့သည်ဆောက်ကြလိမ့်မည်ထိုတို့ဆောက်ကြတော့အခါတင်းတို့ကငါအလင်းမတိအတမမှုကိုပြုတော်သူတို့ငါထမဖဲသွားကြဟုသူတို့အတိအလင်းပြုံးမီဆိုတော့ကြောက်စရာတော့ကောင်းတယ်အဲ့လိုမျိုးလေးလုတိုင်းနဲ့အဲ့ဒါကတကယ် God ဆီကနေလာတဲ့ Holy Spirit ကနေလာတဲ့အမှန်လားဒါမှမဟုတ်ရင် Evil Spirit ပေါ့ Evil Spirit ကအဲဒီကနေလာပြီးတော့ခုနတခင်ယေရှုကတိတာပဲဒါငါနာမကိုအတုံးပြုကြတယ်တကယ်အလုပ်လုပ်သွားတာက Evil Spirit ဒါနဲ့ဒီဖယားနာမကိုတော့အတုံးပြုတယ်တခင်တခင်တို့တော့အော်တယ်ဒါနဲ့နောက်ဆုံးတခင်ယေရှုကတိနေတဲ့အတွက်မင်းတို့ကလုံးဝမတိဘူး
ဒီတော့ကမှငါဆီကနေထွက်သွားကြအတ္တမမှုကိုပြုတဲ့လူတော့ဆိုတော့ဒါကြောင့်ဒါလေးတွေကြုံတိုင်းတဲ့ဒုခရိယနဲ့အနေနဲ့တတိဝိရိယရှိဖို့လိုတယ်ဒါစစ်စင်းဒါတကယ်ဘုရားရှင်ကနေလာတယ်ဒါတကယ်ဤဘကနေလာသူဟာနဲ့သူထုံလုတာလားနောက်ဆုံးပေါ်တော့ option 2ခုရှိတယ်ဘုရားရှင်ကလားဒါပေမဲ့ evil ရှိဒီမကောင်းတဲ့ namic ဆာရှာနေလာတယ်ဒါမှမဟုတ်သူကိုယ်တိုင်ကထုံလုတာလားအဲ့ဒါပေါ်ကဒီဒီဥဆောင်တဲ့လူကိုယ်တိုင်ကထုံပြီးမှလုတာလားဆိုတော့option 2ခုကိုလည်းကျွန်တော်လေ့လာစရာဖြစ်ပါတယ်တော့เนาะโอเคသူတို့ဆရာမဖက်ကနေရောတခြားမင်းများစရာပေါ့เนาะ topic တခုခုကို change ပြီးတော့မင်းများစရာများပါများရှိလဲ哦เอရှိတယ် father ရဲ့အဲ့ဒါမပြောခင်မှာခုန father ပြောတာပဲပြန်ဖြည့်ဆွတ်ချင်တာအဲ့ဒါဒီ first corinthian 14မှာရောပေါ့လေဒီဒီ first corinthian 14ကိုကျွန်မဒီအဲဟောင်ကောင်မှာဖြည့်ရှည်လုပ်တဲ့အချိန်မှာကျွန်မရဲ့တငယ်ချင်းဒီ indonesia မှာတက်ရောက်လဲเนาะသူကအဲဒီ other tongues နဲ့ prophecy နဲ့ဆိုင်တဲ့ဟာကိုလေသူကဒီ research လုပ်သွားတာအဲ့မှာနောက်ဆုံးသူ finding ကဘာရတယ်လဲဆိုလို့ရှိရင်အဲဒီ Paul က indirectly ပေါ့လေနော်ဒီ other tongues ဝင်ပါရကတော့ပြောလို့မရတာမဟုတ်ပြောလို့တော့ရတယ်ဒါပေမဲ့လို့ဒီ community အတွက်အကျိုးမရှိလို့ရှိရင် prophecy လောက် prophecy ကပို့ပြီးမှ delivery အတွက် benefit ဖြစ်တယ်ဆိုတဲ့အဖြစ်ကိုသူရတယ်ပေါ့လေနော်အဲ့ဒီ research တွေအဲသူရဲ့ thesis တွေကိုလည်းဖတ်ကြည့်လို့လည်းရပါတယ်လို့ဒီ first corinthian 14ပေါ့လေနော်ဒီနောက်ဆုံးမှာ tongues then are assigned not for believer but for unbeliever why prophecy is not for unbeliever and for believer ပေါ့နော်အဲ့ဒါကြောင့်မို့ဒီ other tongues နဲ့ prophecy ဆိုလို့ရှိရင်ပေါ်ကပို့ပြီးမှဒီ prophecy ကတော့ believer တွေအတွက်ရှိတယ်ဆိုတဲ့ဟာသူကအဲ့ conclusion နဲ့ပေါ့လေနော်အဲ့ဒါကိုလာပါတယ်လို့အဲ့ research ကိုလည်းဟုတ်တယ်အလုံးရပေါ့လေနော်အဲ့ဒါဒီမှာ other tongue နဲ့ပတ်သက်ပြီးတော့ teaching တဲ့လူတွေရတဲ့ပထမ9 in the order ဆာခန်းကြီး14ကို teach တယ်အေးချလေးဖရရတယ်ဟာဒီအဖြစ်ရပေါ်တယ်အဲ့ဒီမှာဘာပေါ်လို့ဘာကိုဆိုလို့တလဲအဖြစ်ပေါ်တယ်နောက်ဆုံး prophecy ဆိုရင်တော့ဒါလူတယောက်ချင်းစီရဟောပြောချက်တည်တိအတင်းတို့ဒီအများနဲ့ဖွဲ့စည်းပြီးမှလုဆောင်တဲ့အနေအထားမှာကသူ့အတော့က prophecy ပုံစံကိုပိုအားပေးပြီးတော့အတားပေးဆိုလေဟာအဖြစ်ရရှင်းပါလေနော်ဒါအားလုံးကိုကျွန်တော်အစားဆုံးနေဖရဒီတမန်တော်ဝုထုအခန်းကြီး2ကိုလည်းတေချာဖရမယ်ပြီးရင်ဒီFirst Corinthians 14 ကိုလေးတေချာဖတ်ရမယ်ပြီးလို့ရှိရင် Holy Spirit empower လုပ်ချင်းခံရတဲ့လူတယောက်ကအခန်းထဲမှာထိုင်နေပြီးမှ other tongue ပြောပြီးလူလိမ့်နေတာမျိုးမဟုတ်ဘဲနဲ့ဘယ်လိုမျိုးအလုပ်တွေလုပ်သွားတယ်လဲဆိုတော့ရှင်ပေါလုရဲ့တက်တယ်ပေါ့လေနော်သူရဲ့ life အဲဒီ example ကိုလည်းကျမတို့တေချာလေ့လာဖို့လိုတယ်လို့နော်ဟုတ်ပြီ Father ရဲ့အဲ့ဒါအဲကျမကအခုဘာကိုမေးချင်တယ်လဲဆိုလို့ရှိရင်အနည်းငယ် practical question ပေါ့လေနော်အဲ့ဒါကဘာဖြစ်တယ်လဲဆိုလို့ရှိရင်အဲဒီကျမတို့ဒီကချင်အတိုင်းဝိုင်းထဲမှာဆိုလို့ရှိရင်ဥပမာကျမတို့ကအာဒီနစ်ချင်း Baptist ထားပါတော့အရင်တုန်းကကျမရဲ့အကိုကြီးကလည်းဒီ Catholic ဘာသာဝင်ထဲကဒီအမျိုးသမီးတယောက်ကိုသူကချစ်ကြိုက်တယ်ပေါ့လေနော်ဒါပေမဲ့ it's so hard to get her ပေါ့လေနော်အဘယ်လိုပြောမလဲတချို့အများပိုင်းကဒီဘယ်လိုမျိုးယုံကြည်ထားတယ်လဲဆိုလို့ရှိရင်ဒီအဲ Catholic အတင်းတော်ကလူတွေကအတခြားဘာသာဝင်တွေနဲ့မပြောင်းရဘူးပေါ့လေနော်မပြောင်းရဘူးဆိုတော့ constitution တွေလူမျိုးပေါ့နော်ဒီ father တို့ရဲ့ Catholic မှာပေါ့လေနော်ရှိသလားပေါ့အဲဥမာကျမတို့ကချင်တွေဆိုလို့ရှိရင်အရင်တော့ကနတ်စာနတ်ကြော့ခစ်မှာဆိုလို့ရှိရင်ဥမာကျမကအဲဒီဦးကြည်ကြောင်ကြမရန်အမျိုးဆိုရင်ကျမကအဲလပိုင်ရဲ့အိမ်မှာတွားထိုင်တော့မယ်ဆိုလို့ရှိရင်ဘာဖြစ်တလဲဆိုလို့ရှိရင်ကိုယ့်ရဲ့မျိုးယိုးအဲကိုဒီအသက်အရွယ်ထိကိုယ်ကွယ်လာခဲ့တဲ့ကိုယ့်ရဲ့မျိုးယိုးအဲနတ်စာကိုယ့်ရဲ့ဘိုးဘဲဘီဘီတွေတော့မှကျမတို့ကစွန့်ပစ်ပြီးမှလေကိုယ့်ရဲ့ယောက်ျားရဲ့အဲဒီသူတို့ရဲ့မျိုးနွယ်ရဲ့ဒီအဲဒီဘိုးဘဲဘီဘီနတ်တွေကိုကျမပြန်ပြီးမှကိုယ်ွယ်ရတာလေအဲ့လိုမျိုးထုံးတန်းစင်လာရှိတဲ့ခါကြတော့ဒီကချင်ပြည်မှာကြတော့ကျမတို့ဒီအဲခေါင်းဆောင်ပိုင်းတွေဘာတွေပေါ့လေနော်ဒီကဝါကြောက်တွေဘာတွေနဲ့ကကျမတို့အားလုံးအတူတူလောက်ကြတာအရာအဆင်ပြေတယ်ပေါ့ဒါမဲ့အများပိုင်းဒီကျမတို့ဒီ grassroot level ကအာဒီဒီဘုရားနော်ဒီ common delivery ရဲ့အမြင်ထဲမှာဆိုလို့ရှိရင်ဒီအထူးသဖြင့်ကဒီ catholic နဲ့ catholic အမျိုးသမီးဒါမှမဟုတ်လေတယောက်ယောက်ကအဲဒီဘက်ကိုဘာသာကူးပြောင်းတာတို့ဒါမှမဟုတ်လေအိမ်ထောင်ကြတာမျိုးတို့ဆိုလို့ရှိရင်တော်တော်ကြီးကို
ဟိုတတိယကဘာစစ်မဖြစ်ယုံတမယ်ပဲပေါ့နော်ဒီမိဘရင်းကလည်းခံစားရတာကကိုယ့်ရဲ့တမီးကဒီဘက်ပတစ်ကကောင်လေးတောင်နဲ့ချစ်ကြိုက်မိပြီဆိုလို့ရှိရင်တွားပြီးဒီကောင်ကတော့ဘယ်လိုပြောမလဲနော်ဒီဟိုဗာလဲအဲကိုယ့်ရဲ့ဘာသာရင်အကိုကိုယ်ကိုယ်တက်ဝင်တဲ့ဒီဖျားခင်ဘာသာရဲ့ဒီ tradition ကိုစုံကံပြီးမှအခုကမဟုတ်တဲ့ဘက်ကိုသွားရမယ်ဆိုတဲ့ဟာအဲ့ဒါကြောင့်ကျမတို့လူငယ်တွေလည်းအရန်ကြေကွဲရတာပေါ့လေနော်ကျမတို့ရဲ့ young လူငယ်တွေအရန်ကြေကွဲရတယ်အဲ့ဒီအပေါ်မှာ father ရဲ့အမြင်နဲ့ father တို့ရဲ့ဒီ catholic constitution တွေရဲ့အပေါ်မှာပေါ့လေနော်ဥပမာဒီက catholic young person တယောက်ကဘာသာမတူတဲ့တစ်ဖက်ကချစ်ကြိုက်မိတယ်ဆိုလို့ရှိရင်ဒီအဲဘာသာရဲ့ tradition အရာကန့်ကွက်တာမျိုးတွေဘာတွေရှိသလားပေါ့အဲ့ဒီအတိကိုလည်းကျွန်မတို့ကိုအဲ share လုပ်ဆက်ချင်ပါတယ်လို့အေးဒါအများကြီးမေးတဲ့အရာပါပဲနေ့အတွက်အများကြီးကျေးဇူးတင်ပါတယ်ဆိုကျွန်တော်တို့ဒီဟာက Catholic အသင်းတော်ကဒီတမန်ကျမ်းစာကိုချေခံပြီးမှတင်ပေးရတယ်ကျွန်မ number 1 letter ချင်းနဲ့ပတ်သက်လာတော့ရှင်ကျွန်တော်တို့ကဘာဦးကျမ်းမှာအားလေတွေ့ရတယ်တခီစုကလည်းတွေ့ရလက်ထဲမှာဖူးပြန်ဖြစ်ပြီးတော့ဗာပြောတယ်လဲဆိုရင်ဖယားနခင်ဖက်စားထားတော့အရာကိုလူဒီမခွဲမခွာစေဟုတ်ပြီနော်အဲ့ဒီစကားလုံးလေးကအေးမန္တမအရေးကြီးပါတယ်အဲ့ကြောင့် mix ရလို့ကျွန်တော်တို့အားလုံးအနေနဲ့အာပထမ level မှာကတော့ဒီဘယ်လိုလဲအေးပါဘယ်သူမှဆိုကိုယ့်ရဲ့အာကိုယ့်ရဲ့တမီးကိုဒါမယုံကြည်သူတွေနဲ့တော့လဲထားပြီးတော့အဲ့ဒီမှာဗာတော့မှာကိုတော့ခရီးရန်တယောက်ဖြစ်တဲ့တော့သူကမျိုးမှာပဲအစိမပြေစိမပြောမစွန့်ဖြစ်မှာပဲဒါတော့ပထမအကတ်အနေနဲ့ဒါနားလေတယ်ဒါပေမဲ့ဒုတိယအနေနဲ့ကျွန်တော်တို့ကနားလေရမှာကတခင်ဘုရားကပြောရတဲ့အချိန်မှာဥမာဘုရားတခင်ကဖက်စားပေးပြီဆိုတော့အိုးမယုံကြည်သူနဲ့ကိုပါယုံကြည်သူပါနော်တယောက်နဲ့တော့ချစ်လာနိုင်တယ်လေဟုတ်တယ်မလားဒီအချစ်ဆိုတဲ့အရာကဒါဖြစ်လာတဲ့ဆိုကြဲကဒါဘုရားတခင်ဖက်စားပေးထားတာပဲလေဒီအချစ်ဘုရားတခင်ကမဖက်စားပေးဖတ်ဟုတ်ပဲနဲ့ကိုအနေကိုပဲအဲ့ဒီအမျိုးသမီးကိုအကြကံမှတင်းတော့နာပြီးတော့အဲ့လိုလဲထပ်ပြီးမှအဲ့ဒါဖယားတခင်ကဖျက်ဆပ်ပေးထားတာပြောလို့မရဘူးလေဒါတော့လုံးဝအတင်းတော်အနေနဲ့ကျွန်တော်တို့မှဆိုတာဒါလက်ထပ်ချင်းကိုမအောင်မြင်စေတဲ့အချက်ထဲမှာပါအဲ့ဒါလူယူတာလေလူတာအဲ့ဒါအာသူများကိုချိုက်တော့သူ့ရဲ့ကောင်းလေးကိုမဖဒီဘယ်လိုပြောမလဲတနည်းနည်းနဲ့ဒီចောင်းကြပြီးမှသူ့ကောင်းမလေးကိုဆွဲတင်းတာပေါ့အဲ့ဒါကိုပဲကျွန်တော်တို့ကဖယားဆုံးဖက်ပေးတာပြောလို့မရဘူးဟုတ်မနော်ဒါမှရအောင်ပြောချင်တာကဖခင်တခင်ကစုံဖက်ပေးနိုင်တာက gathering ကိုထင်ချင်းကိုစုံဖက်ပေးနိုင်တယ်ထင်ချင်းနဲ့ muslim ကိုစုံဖက်ပေးနိုင်တယ်အာ ag နဲ့ဒီတရင်ကောင်စုံဖက်ပေးနိုင်တယ် rc နဲ့ပုဒ်တစုံဖက်ပေးနိုင်တယ်ဘယ်သူမှဆိုကြားနဲ့မှဖြစ်နေတယ်ဖခင်တခင်ကစုံဖက်ပေးနိုင်တယ်အဲ့ဒီမှာအချစ်တယောက်နဲ့တယောက်ကဟပက်စလုံးမျှလာပြီးမှဖြစ်လာပြီးတော့အချစ်ဖြစ်လာပြီးဆိုရင်ဒါဖခင်တခင်ကစုံဖက်ပေးထားတာဒါတော့ number 1 respect အဲ့ကြောင့်ကက်သရစ်အတင်းတော်အနေနဲ့ကက်သရစ်ကောင်မလေးတယောက်ဖြစ်ဖြစ်ကက်သရစ်ကောင်လေးတယောက်ကဒီဒါဒီဘာသာခရစ်ယာန်အချင်းချင်းတော့မပြောနဲ့အောင်တခြားမယုံကြည်သူဗုဒ္ဓမွတ်စလင်နဲ့ချစ်ကြိုက်ခဲ့တောင်မှကျွန်တော်တို့ကနောက်ဆုံးအာတော့မရဘူးဆိုပြီးမှကျွန်တော်တို့အတင်းအတမ one thing ပြီးတော့လေလက်မထကြရဘူးဆိုတဲ့အမိမကျွန်တော်တို့မှမရှိဘူးမရှိဘူးဒါပေမဲ့ဘယ်လိုနည်းနဲ့တို့ကအဲ့ဒီတို့ကချစ်ကြိုက်ပြီးရှင်နေကြပြီတယောက်နဲ့တယောက်ကတံဖို့ထားနေကြပြီဆိုတော့ဘုရားတခင်ကဆုံးဖက်ပေးထားပြီဆိုသူတို့ဘယ်လိုနည်းနဲ့လက်ထပ်ချင်းကိုဘုရားရှိမှရနိုင်အောင်စ조사ပေးမလဲဆိုတော့နီလာနဲ့ရှာပေးတယ်အဲ့ဒါတခုအခုဆိုကျွန်တော်တို့ကဟစ်ချင်းနဲ့ကက်သရစ်ဆိုတော့တယောက်စလုံးကခရစ်ယာန်နဲ့ဖြစ်နေတဲ့အတွက်ကြောင့်ပေါ့နော်အဲ့ဒီမှာကျွန်တော်အခုနပြောတယ်လို့ဒီမှာလဲကျွန်တော်တို့ကဟုတ်ပြီယုံကြည်ခြင်းပိုင်းဆိုင်ရာမှာတော့သူတို့မတူအတင်းတော်တော့မတူဒါပေမဲ့တယောက်နဲ့တယောက်ချစ်နေကြပြီဖြစ်တဲ့အတွက်ကြောင့်သူတို့ဒီခွဲဖို့စ조사တာတဲ့သူတို့တကယ်သူတို့ချစ်နေပြီဖယားဆုံးဖက်ပေးထားပြီဆိုရင်သူတို့ဘယ်လိုနည်းနဲ့လက်ထပ်တဲ့နည်းကိုရအောင်လုပ်ပေးမလဲเนาะအဲ့လိုလုပ်ပေးတဲ့နည်းကိုစီစဉ်တယ်အဲ့ဒီမှာအကောင်းဆုံးပြောရမှာကျွန်တော်တို့ကလုပ်ပေးတဲ့နည်းကတော့နံပါတ်1ကတော့တယောက်ရဲ့တယောက်ရဲ့ဘာသာကိုလေးစားချင်း Okay သူကဒီချင်းဖြစ်နေတယ်သူ့ရဲ့တင်းတော်ကိုသူကချစ်ကြိုက်နေတယ်တန်ဖိုးထားနေတယ်ဆို Okay အဲ့ဒီနှစ်ချင်းကောင်လေးကအဲ့ဟာကိုဆက်ပြီးတန်ဖိုးထားနေပါစေโอเคဒီကောင်မလေးကက်သရစ်ကောင်မလေးတယောက်ကားလဲသူ့ရဲ့ပါတာရဲ့အထုံးသားစင်လာသူ့ရဲ့တုံတင်ချက်ကမဟာနေဆိုတာကိုသူတိနေတဲ့အတော့ကြောင့်ဒီရဲ့အတင်းတော်မှာဆက်လက်ပြီးမှဘာဝံခွန်ဖွင့်ရနေဖို့အရေးကိုတော့သူ့မှာလည်းသူ့ရဲ့ဒီအခွင့်အရေးလည်းဖြစ်တယ်အဲအကြောင်းသူလည်းဒီမှာနေနေနိုင်အောင်ဟိုကတယောက်ကလည်းသူလည်းဟိုမှာနေနေနိုင်အိုးအဲ့ဒီနီးကိုနပါတိစာပေးတယ်အဲ့ဒီမှာသူတဖြည်းဖြည်းနဲ့ကြာတော့တယောက်ကတစ်ဖက်ကိုပြောင်းလာတော့သူတို့ရဲ့ဆုံးဖြတ်ချက်ဘယ်သူကဘယ်သူကိုပို့ပြီးမှပြောနိုင်တယ်လေပေါ့နော်ဒါသူတို့ရဲ့ဆုံးဖြတ်ချက်ဒါတော့သူတို့နဲ့ဆိုင်တော့ဒါပေမဲ့အတင်းတော်ရဲ့အနေနဲ့ကနံပါတ်1ကတော့သ
တို့လက်ထပ်နိုင်တယ်နီးလက်ထပ်လို့ရတယ်လက်ထပ်ပေးတယ်ဒါပေမဲ့အိုးအာနင်းအာယောက်ျားကိုနင်းလိုက်ရတော့မှနင်းသွားလိုက်တော့မဟုတ်ဘူးအဲ့ဒီအရာကြောင့်ကျွန်တော်တို့အတင်းတော်မှာလုံးဝခေါက်မပြူနိုင်ဘူးနော်ကဲတို့ကကိုစီကိုစီချစ်မြတ်တော်တဲ့တို့ရဲ့အတင်းတော်ရဲ့တွင်တင်ချက်မှာဆက်လက်ဘာဝနေနိုင်ရအတွက်ထဥစလုံးကစ조사ပိုင်ခွင့်ရှိတယ်ဒါပေမဲ့အချစ်မိသားစုတစ်ခုကိုထူထောင်လာဖို့လဲတို့မှာရှိတယ်အဲ့တော့တအပြာလာနားလေပေါ့နော်ဒီဘုဒ္ဓနဲ့ဖြစ်ဖြစ်ဘယ်သူနဲ့ဖြစ်ဖြစ်နောက်တစ်ခုကတော့ကျွန်တော်တို့ရဲ့အတင်းတို့ရဲ့ဒီဘာသာဝင်တွေကိုတုံတင်ပေးတဲ့အရာမှာဘာရှိတယ်လဲဆိုရင်မွေးရလဲကလေးတွေကိုတော့မိခင်ဖြစ်ဖြစ်ကက်သလစ်ဖက်ကနေပြီးတော့ဒီဘပ်တီဇမ်ပေးပေါ့နော်ကျွန်တော်အချင်းပေးတဲ့အခန်းကန်တာကိုလုပ်ပေးဖို့ရန်မိခင်ကိုဖခင်ကိုကက်သလစ်ဖက်ကပြောတာနော်ဒါဝန်ရှိတယ်အဲ့ဒါလေးကိုတော့ဟိုဖက်ကတခြားအတင်းတို့ဖက်ကလာတဲ့ကောင်းလေးဖြစ်ဖြစ်ကောင်းမလေးကိုကျွန်တော်တို့ကဒေါင်းဆိုတယ်ဒါလေးခွန်ပြူပေးနိုင်မလားအဲ့ဒါလေးတော့ကျွန်တော်တောင်းဆိုတဲ့အေးအဲ့ဒါပြီးတော့ကလေးရတော့မိခင်ဖခင်ကက်သလစ်ဖက်ကနေတွန်တင်နေကက်သလစ်အတင်းတော့မှာဘပ်တစ္စံပေးတယ်နောက်ဆုံးကြီးလာရင်တော့ကလေးလည်းသူ့လမ်းကိုရွေးတာပဲဆိုတော့ तू ကလေးရတော့ तू လမ်းကိုလွေးတာဒါ तू ကြီးတာတဲ့အပိုင်းဒါပေမဲ့ तू ရဲ့ကိုယ့်ရဲ့ယုံကြည် तू ရဲ့ကလေးဖြစ်တဲ့အတွက်ကြောင့်ကက်သလစ်ပါတာဝန်ကနေမွေးတာတဲ့ကလေးဖြစ်တဲ့အတွက်ကြောင့်ကက်သလစ်အတင်းတို့ရဲ့ထုံတန်းစင်လာနဲ့ခမီးတို့တောင်းတန်ရှင်တို့ဝင့်တို့ရဲ့နာမတော်များနဲ့ဘပ်တစ္စံပေးခြင်းအလုတ်ကိုလုတ်ရတယ်ပေါ့နော်အဲအကြောင်းတချို့တွေတာအာအဲ့ဒါတော့နည်းနည်းအာနည်းနည်းခက်တယ်ဆိုတော့နည်းနည်းခက်ခဲတယ်လို့တို့မြင်တယ်ဒါပေမဲ့ဒါလေးကတော့ဟုတ်ပါတယ်ဘာကြောင့်လဲအဲနတ်သူတဲ့တစ်ချက်ကကောင်းမလေးတယောက်ကဟိုဖက်ကိုသွားဖို့နေနေတာဒါဒီမှာသူ့ရဲ့ယုံကြည်ခြင်းတဲ့မှာဆက်လက်တည်မြဲနိုင်ဖို့အရေးဆိုတာပါလေကျွန်တော်ကက်သလစ်အသင်းတို့မှာကခရစ်တော်ရဲ့အတော်ရတာနော် The Eucharist အင်္ဂလိပ်လိုဆိုရင်တော့ဒါ the most the near ကိုတော့ကြတော့ဘယ်လိုခေါ်မလဲဆိုဘွေးတော်ပေါ့အဘွေတော်ဆိုတဲ့အတုံးဟုံးသူကက်သလစ်ဖက်မှာကြတော့ခရစ်တော်ရဲ့အတော်ရတာဖြစ်တကယ်နောက်ဆုံးညစာစာပွဲမှာခရစ်တော်လို့တော်ပြောင်းနေဆိုတဲ့ယုံကြည်ခြင်းရှိတဲ့အတွက်ကြောင့်ဒီဟာလေးကိုသူကဆက်လက်ပေးယူတုံးဆောင်နေနိုင်ဖို့သူ့မှာတရားဝင်ယောက်ျားလိုတယ်လေဟုတ်တယ်မလားတရားဝင်ယောက်ျားလိုနဲ့လိုတဲ့အတွက်ကြောင့်သူကတခြားညီငယ်ကိုဖက်ကတခြားအမြင့်ချင်းဖက်ကဖြစ်ဖြစ်ကောင်းလေးကကက်သလစ်အတင်းတော်မှာလက်လာထပ်ပေးရတယ်အဲ့လိုလာထပ်ပေးတဲ့အချိန်မှာသူကအတင်းပြောင်းလာတာမဟုတ်ဘူးအတင်းတို့ပြောင်းလာတာမဆိုတော့ဘူးလုံးဝကျွန်တော်တို့ကဆွဲလို့မရဘူး။ तू อ่ะဒီကောင်မလေးอ่ะသူ့ရဲ့တရားဝင်ယောက်ျားရှိလာပြီးတော့ तू ရဲ့အတင်းတို့မှာ sacrament တွေခေါ်လဲ baptism ဒါ confirmation holy oil နဲ့လူချင်းပေါ့နော်။အစီအမမှာလူနာကိုပရိတ်တို့ရှိလူချင်းရှိလူချင်းပြီးတော့ခရစ်တော်ရဲ့အသွေးအသားကိုစားတောင်းနိုင်ဖို့အရေးကသူ့ရဲ့တရားဝင်ယောက်ျားလိုတဲ့အတွက်ကြောင့်ဟိုကလူอ่ะဒါလက်လာထပ်ပေးတယ်။ဒါလေးတော့ကျွန်တော်တောင်းဆိုတယ်။ဒါပေမဲ့အတင်းတို့ပြောင်းလာစရာမလိုဘူး။အဲ့တော့ပြီးရင်တော့တို့ကမိသားစုတစ်ခုကိုကိုယ့်ရဲ့အတင်းတို့တစ်ခုစီကို respect ပေးရင်လည်းအာထူထောင်ကြတယ်နောက်ဆုံးဒါတော့ဘယ်ဘယ်သူကဘယ်ဖက်ကိုရွိတ်လာမလဲနော်တယောက်နဲ့တယောက်ရဲ့ယုံကြည်ခြင်းပုံမှာမူတည်ပြီးမှလာမှာပေါ့အဲ့ဒါကတော့လိုရင်းတော်ရှင်တဲ့အဖြေတစ်ခုပေါ့နော်ဒီပုံမှာထပ်ပြီးမှအာမိတ်ဆက်ရှင်တော်ခါတာထပ်ပြီးမှကုနေမှာဟုတ်ပြီအဲ့ဆိုလို့ရှိရင်အခုဘလို့နော်ကျမတို့ဒီ Baptist ကနေနားထောင်နေတော့ကျမတို့ရဲ့ဒီလူငယ်တွေပေါ့လေနော်ဒီ Catholic ကဒီအပြူမတွေမနည်းပေါ့နော်နော်ဒီကောင်းလေးတွေနဲ့ချစ်ကြိုက်လေးတွေလည်းအခု Father ပြောတဲ့ဟာကိုနည်းနည်းရှင်းလင်းသွားပြီနဲ့တူတယ်ပေါ့နော်အဲအဓိကကတော့ကျမအခု Father ပြောတာကိုကြားတော့ဆိုတော့ Father တို့ဘက်ကနေလည်းကိုယ့်ရဲ့တိုးတွေကိုနော်ကောင်းကောင်းလိုက်ဆောက်ရှောက်တဲ့သဘောပါပဲပေါ့เนาะအဲကကြတော့ဟိုလုတ်တင်လုတ်ထိုက်တဲ့ထုံးတန်းစင်လာကိုမလုတ်နဲ့လို့အဲမချစ်ကြိုက်နဲ့ပေါ့เนาะလို့ပြောတာမဟုတ်ဘူးပေါ့เนาะဘာသာမတူတဲ့ဟာကိုအဲမယူရဘူးလို့ပြောတာမဟုတ်ဘူးယူလို့ရအောင်လဲအစွမ်းကုန်စူးစမ်းပေးမယ်ဒါပေမဲ့လို့ဒီကောင်မလေးဒီယောက်ျားလေးကဒီကက်သိုလစ်ဘာသာဝင်မှာရှိနေတဲ့အတွက်အဲယူတဲ့ process ကိုတွားတဲ့အချိန်မှာရောဒီဘက်ကလုတ်တင်လုတ်ထိုက်တာလေးတွေကိုကြတော့လုတ်သွားစေချင်တယ်ဟုတ်တယ်နော်အဲရှိရင်အတင်းအကျပ်ကြီးအငါတို့ baptist ကိုယူလို့ပေါ့လို့ဒီဘက်ကိုဝင်လာရမယ်အဲ့လိုမျိုးမလုတ်ပဲနဲ့လက်ထပ်ပြီးတဲ့နောက်ပိုင်းအဲဒီဘာသာဝင်ဘက်ကနဲ့ရောဩအခုကတော့ဒီအိမ်ထောင်စုအိမ်ထောင်တစ်ခုဖြစ်သွားပြီဆိုတဲ့အခါကျတော့အဲပေါ့လေနော် for the sake of unity ပေါ့ပေါ့နော်အော်ယောက်ျားဖြစ်ဖြစ်ဒီအဲဘက်တစ်ယောက်ျားကဖြစ်ဖြစ်ကက်သိုလစ်ဘက်ကိုလာချင်လားအဲတခုခုဖြစ်သွားရင်ဖြစ်သွားတာမဟုတ်ရင်ကိုတိုင်ကလည်းဘက်တစ်နဲ့ပဲဘက်တစ် tradition နဲ့ပဲတွားမယ်ဆိုလို့ရှိရင်လည်းအဲ့ဒါကတော့တို့ရဲ့နောက်ပိုင်းက process တွေဖြစ်တယ်အော်အဲ့ဒါအရန်ကောင်းတာပဲတချို့ကအဲ့လိုနားမလည်ထားကြဘူး father ရေကျမတို့ဒီမှာလေနော်အဲ့ခါကျတော့ဒီတခြားဘာသာဝင်တွေနဲ့ဟိုမျိုးလုတ်လိုက်တဲ့အခါကျလို့ရှိရင်ကတော့
ကိုယ့်ရဲ့တမီးရဲ့ဝိညာဉ်ရေးရာကိုဆုံးရှုံးသွားသည့်အလားကိုခံစားကြရတဲ့မိဘတွေလည်းရှိတယ်ပေါ့လေနော်အဲ့ဒါကြောင့်မို့ဒါကလည်း very practical question ကျမတို့ကချင်လူထုမှာဖြစ်ဖြစ်နေတဲ့အရာဖြစ်တဲ့အခါကျတော့ကျမကလည်း for the sake of our community ပေါ့လေနော်ဒါကိုမေးရချင်းဖြစ်တယ်အဲ့လိုမျိုးနားလည်အောင်ပြောပြပေးတဲ့အတွက်လည်း father ကိုကျေးဇူးတင်ပါတယ်တော့ကျေးဇူးပါတယ်မှာဆက်ဖြစ်ချင်တာကသူကတကယ်လို့အကောင်လေးနှစ်ချင်းဖက်ကနေရတယ်ကက်သရစ်ကောင်မလေးဖက်ကိုလာမယ်ဆိုလဲသူရဲ့ရွေးချယ်မှုအဲ့ဒီဘိုင်းကတော့နောက်ဆုံးဘိုင်းကတော့သူတို့ရဲ့ရွေးချယ်မှုအဲ့လိုဒီကက်သရစ်အတင်းတော်နေလဲနှစ်ချင်းဖက်ကိုအဲ့ဒီကောင်မလေးဖြစ်ဖြစ်ပြောင်းသွားလဲဒါသူရဲ့ရွေးချယ်မှုဖြစ်သွားတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဆုတောက်ကတော့ဒါဖယားတခင်စုံဖက်ပေးထားတယ်အဲ့တော့ချစ်ကြိုက်လာတယ်ဆိုရင်တော့တို့ရဒါနီလန်းကိုစာပေးတဲ့နီလန်းပါပဲဗုဒ္ဓနဲ့ဖြစ်ဖြစ်မွတ်စလင်နဲ့ဖြစ်ဖြစ်ဘယ်သူနဲ့ဖြစ်ဖြစ်ချစ်ကြိုက်ပြီဆိုရင်တော့ဒါကျွန်တော်တို့အဲ့ဒီနီးပေါ့နော်အေးပေါ့ဘာပြောပြောအဲ့လိုလေးပြတနာမကြုံချင်ဘူးဆက်အစပဲနေတူလာလေးရှာပေါ့လေနော်အဲ့ဒါအေးပေါ့အေးပေါ့အေးပေါ့စမတ်တိအေးလေကောင်းလေးနဲ့ကောင်းမလေးကလေးကအစပဲကိုကယုံကြည်ချင်းတူတဲ့လူကိုရှာပေါ့ပေါ့နော်အဲ့ဒါတော့အရန်အရေးကြီးတယ်အဲ့ဒါနဲ့တဆက်သေးမှဒီဒီအရင်တုန်းကတော့ဟုတ်တယ်ချင်းထုံးစံမှလည်းကျွန်တော်တို့ကရှိတယ်အာအာယောက်ျားယူပြီးစင်ယောက်ျားနောက်ကိုလိုက်ရမယ်ယောက်ျားနောက်ကိုလိုက်ရမယ်ဆိုတော့အတုံတင်ချက်ကတော့ကျွန်တော်ဒီ get it အတင်းတော်နေတော့လုံးဝကိုနော်ပေါ့နော်အဲ့ဒါဒါကျွန်တော်တို့ကျန်းစာမှာလည်းဒီအာ APO ဝါဒါကြအခန်းကြီး9ကိုတချို့လူတွေကအဲ့ဒီထဲမှာမိအချင်းမိမတော့မိမတော့တင်းတို့ရဲ့ယောက်ျားစကားနားထောင်တင်းတို့ယောက်ျားရဲ့ဥဆိုးချင်းကိုခံကြလို့ဆိုတာအဲ့ဒီဟာကြီးကိုတချို့လူလေးတွေကဘယ်လိုပြောမလဲအာအဲ့ဒါလေးကိုဆွဲပြီးတော့အထူးတဖြစ်ဒီနီယာကိုခရိယာနဲ့ထက်ကနေဖြစ်ဖြစ်ပေါ့နော်ကက်သရစ်ကောင်မလေးတွေကိုလာစပြီးစင်ဟာအဲ့ဒါမှဆိုတော့ကက်သရစ်ကောင်မလေးတွေလိုက်ကိုလိုက်ရမယ့်ပုံစံမျိုးဒီဒွန်တင်တဲ့ဆရာသမားလေးလည်းရှိတယ်လေဆိုတော့အဲ့ဒါလေးတော့ဖက်ဖက်စလုံးမှာနော်ဒါအေးကိုယ့်ယောက်ျားကဟုတ်အရှင်းရှင်းပြောရင်ကွာမယုံကြည်တဲ့လူကကိုယ့်ကိုအဲ့ဒီဖက်ကိုအတင်းဆွဲတော့ဘယ်လိုလုပ်လိုက်မှာတော့အမျိုးသမီးကလိုက်စရာမလိုဘူးလေဒါလုံးဝဘယ်လိုပြောမလဲlight เสียမလို့အဲ့ကြောင့်ကျွန်တော်တို့အဲ့ဘုရားရှင်မှာလက်ထပ်ထားမလို့ကိုယ်လို့လည်းမရဘူးလေလက်ထပ်ချင်းဆိုရတဲ့တက်တက်တာတော့လေဆိုတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ကအခုနကျွန်တော်တို့အာဒီမှာဒီဗီဒီယိုဒီဒီမှာလေးပေါ့နော်တချို့လူတွေကဒီမယုံကြည်တော့သူတို့ ਨੇ တွေးဖက်ရွေးစန့်ကျင်ဖြစ်ဖို့တော့တပိုးကိုမထမ်းကြနဲ့ဆိုတော့အဲ့ဒီစကားကိုအတည်ယူတဲ့လူတွေကြပြန်တော့လေဒီအကိုရင်တို့ဝါဒါစာခန်းကြီးအတူတရားစာခန်းကြီးနင်းအခန်းကြီး6အခန်းငယ်14မှာဟဲ့မင်းတို့ဘယ်တော့မှမယုံကြည်သူတွေကိုတော့လဲမထနဲ့ဆိုတော့ဖြစ်လာပြန်ရောဟဲ့ဒါလည်းအစိုးရောက်တာပဲဒါလည်းတို့တွေတတိထားဒါမဲ့သူ့ရဲ့ဒီမင်းကသူ့ရဲ့အလက်ထချင်းဆိုတာတဲ့ဒီတံတံပေါ်တို့ကပြောတဲ့အချိန်မှာမယုံကြည်သူတွေနဲ့ယုံကြည်သူတွေရဲ့နေထိုင်မှုကလုံးဝကွာခြားတယ်ပေါ့နော်သူတို့ကဲသူယုံဟုံးပြီးမှဟိုမှာနတ်တွေကိုပူဆိုတဲ့အစာကိုတောင်းစားလိုက်ဒီမှာမှာခရစ်တိုရဲ့တို့ရဲ့သားကိုပြန်စားလိုက်တာမျိုးဟာမဟုတ်ဘူးအဲ့လိုလုပ်လို့မရဘူးဆိုတဲ့ဟာမျိုးသူပြောချင်တာလေတကယ်တော့မယုံကြည်သူနဲ့လက်ထပ်ချင်းဆိုတဲ့ဟာရေတော့သူ့ရဲ့အင်္ဂလိပ်လိုမှဆိုတာ again idolatry ပေါ့လေဒီတခြားနတ်ဖျားတွေကိုပေးထားတဲ့အရာမျိုးကို main အနေနဲ့ပြောချင်တာဒါပေမဲ့တို့မြန်မာပြည်မှာတို့များများပါလေဆိုတော့ယောက်ျားမင်းမယူချင်တဲ့ဖက်ကိုပို့ပြီးမှဆွဲဒါလေဒီကျမ်းစာရဲ့အနှစ်သာရနည်းနည်းပြောင်းသွားစေတာပေါ့လေနော်တို့တော့ဒီမှာဟိုတို့ကခရိယာမဟုတ်လို့ယုံကြည်သူမဟုတ်လို့အာသူကလည်းအာစီဖြစ်နေလို့နှစ်ချင်းဖြစ်နေလို့ဒါကိုတော့မယူရဘူးဆိုတော့ဒီသူရဲ့ concept မရှိဘူးနော်အဲ့ဒါလေးလည်းကျွန်တော်တို့ဒီပေါ့ဒါပေမဲ့နောက်တစ်ခုကကျွန်တော်တို့ကက်သရစ်အတင်းတော်မှာဒီအရန်အရေးကြီးတဲ့အရာက pauline privileges privilege လို့ခေါ်တဲ့ဒီပေါ်လို့ရဲ့သူရဲ့ဘယ်လိုပြောမလဲယုံကြည်သူတွေကိုအထူးအခွန်ထူအနေနဲ့ပေးထားတဲ့ဇကားလေးတော့ရှိတယ်ဘာလို့လဲဆိုတော့မယုံကြည်သူနဲ့တော့ညာသွားပြီးထားလိုက်သူခင်မာတဲ့ pagan လူမျိုးတွေနဲ့ခရိယန်တွေနဲ့လက်ထချင်းကလူတွေဖြစ်တဲ့တော့ချစ်ကြိုက်မှာပဲလေဒေချာတယ်လေအဲ့လိုအခြေအနေမျိုးမှာသူပြောတဲ့အရာလေးတော့ကျွန်တော်တို့က pauline privilege လို့ခေါ်ရပြီးတော့ကျွန်တော်တို့အတင်းတော်မှာဘယ်လိုတုံးလဲဆိုဒီမှာကျွန်တော်ဒီဘုရားကျောင်းတော်သူတို့ကိုဖရာသခင်ဒီကိုတိုင်မဟုတ်ပညာတာမဟုတ်ဖဲဒီမှာပိုးလို့ပြောတယ်ငါပညာတီကားတဲ့တဆုံတယောက်တော့ညီအကိုဒီမယုံကြည်တော့မရရှိွင့်ဒေချာတယ်နော်ယုံကြည်သူတယောက်ကဖေကန်လူတယောက်မယုံကြည်သူကိုမရထားတယ်ဆိုပါဆိုထိုမရသည်မိမိခင်ပွန်းနဲ့နေချင်းကအလိုရှိရင်မကွာစေနဲ့ထိုနည်းသူမိမလည်းမယုံကြည်တော့ခင်ပွန်းရှိ၍ထိုခင်ပွန်းသည်မိမိမရနဲ့နေချင်းကအလိုရှိရင်မကွာစေနဲ့တဲ့โอเคအကြောင်းမူကမယုံကြည်တော့လင်းဒီမရဖို့အစင်ကြေးမယုံကြည်တော့မရ
မယုံကြည်တော့မရသေးတယ်မိမိလေးနဲ့ဖုန်းစင်ကြယ်တော့မဟုတ်ရင်တင်းတို့ဒါဒမီမစင်ကြယ်ယခုတင်စင်ကြယ်ကြာ၏သူကတံပိုးလူကခရိယန်တွေနဲ့မယုံကြည်သူတွေကြာလက်ထကြတဲ့ဖန်ပါဖြစ်တာတဲ့အရာကိုဒီဖြည့်ရှင်းခဲ့တော့ငါသူပြောတာသူ့ရဲ့ idea ကိုပေးခဲ့တာပေါ့တိုးတော့လေမယုံကြည်တော့သူဒီမှာအရေးကြီးတဲ့ဆရာမဒီဟာလေးပေါ့ကျွန်တော်ကက်တဲ့အတင်းတော်မှာတုံးတဲ့အရာတစ်ခုမှာတိုးတော့လေမယုံကြည်တော့သူဒီ꽌သွားလို့ရင်꽌သွားပါစေအမ for the sake of the faith ပေါ့အဲ့ဒီမှာကြတော့ခရိယန်တယောက်ကသူ့ရဲ့ယုံကြည်ခြင်းကိုဆက်လက်ထိန်းသိမ်းထားခြင်းနဲ့တော့ကြောင့်သူကပါလေသူကတော့ဆက်လက်ထိန်းသိမ်းချာဒါပေမဲ့ဟိုကလူကယုံကြည်သူလည်းမဟုတ်တဲ့အပြင်နောက်ဆုံးပါလေ꽌ခြင်းလာတယ်သူကတိုးတော့လေမယုံကြည်တော့သူဒီ꽌သွားလို့ရင်꽌သွားပါစေသောသောပြုလေတပည့်တော်ဒီတပည့်တော်ဒီယောက်ျားဖြစ်စေမိန်းမဖြစ်စေချီတော်ချင်းမရှိငါတို့ဒီအတင်းအတင်းနေစေချင်းကဘုရားတကယ်ပညာတော်ရှိ၏အချင်းမိန်းမတော်တင်းတော်ကုတ်ခင်ဘုံကိုကဲတယ်မိန်းမကဲတယ်မိန်းကဘယ်တော့တည်တယ်အချင်းယောက်ျားတော်တင်းတော်ကုတ်ခင်ဘုံကိုကဲတယ်မိန်းမကဲတယ်မိန်းကိုအဘယ်တော့တည်တယ်ဘုရားတခင်ဒီလူအတီးတီးတော်ဝေဟာရဘုရားတခင်ဒီလူအတီးတီးတော်ကိုခေါ်လို့မတည်နဲ့လို့ဆိုတာလူတိုင်းကျင့်စေခတ်တင်းတော်အတင်းတော်ကိုထောတော်ငါပညာတည်တံပေါ်လို့ကသူရဲ့အတင်းတော်ဒီဆေယုခရိယန်เนาะဒီတမန်တော်ကြီးတွေကနေဆင်းသက်လာတဲ့အခရစ်တော်ရဲ့အတင်းတော်မှာပါဝင်တဲ့လူတွေအနေနဲ့နောက်ဆုံး option တစ်ခုလေးပဲပေးတယ်ဒီတော့ကမယုံကြည်သူနဲ့လက်ထပ်တယ်ဆိုပါစို့ဒါပေမဲ့ခိုးဖက်ကလူကပဲစပြီးမှလမ်းခွဲဖို့စ조사လာရင်တော့ဒါကမတတ်နိုင်ဘူးဒီတော့ရဲ့ယုံကြည်ခြင်းကိုဆက်လက်ထိန်းထားနိုင်ဖို့အတွက်အဲ့ဒီ꽌သွားတဲ့လူနဲ့꽌ချင်နေဆိုရင်꽌ပါစေတော့ဆိုတော့တံပေါ်လို့ရဲ့ဒီယုံကြည်ခြင်းကိုပို့ချင်းမြတ်နိုးပြီးမှနောက်ဆုံးခွန်ပြုတ်လိုက်တဲ့အရာလေးပေါ့နော်အဲ့မှာနောက်တစ်ခုကတော့တစ်ခုထပ်ပြောပြန်တာကပထမကိုရင်တော်ဝတ္တာစာခန်းကြီး9အခန်းငယ်30နဲ့ကြည့်ရင်ခေမွန်ရှိတော်တို့ငါပညာတိကဘုရားသခင်ပညာဘုရားငါပညာတိမဟုတ်ပဲနဲ့ဘုရားသခင်ပညာတော်တိကမရသည်မိမိခွင်ခင်ပွန်းကိုမစွန့်ပြင်းနဲ့ကိုယ်လုံးမရဘူးစွန့်ပြင်းရင်ခေမွန်မရှိပဲနေစေအဲအစိတ်ဝင်စားစရာကောင်းတယ်အေးဆုံးဖြစ်တော့တော့မင်းယောက်ျားပြန်မယူနဲ့မိန်းမပြန်မယူနဲ့တော့ပြီတင်းတော့တော့လက်ထချင်းကတသက်စာပဲပေါ့နော်ဆုံးဖြစ်ဖို့မစ조사နဲ့ဆုံးဖြစ်ပြီလေနောက်ထပ်ပြန်ယူဖို့မစ조사နဲ့တော့မဟုတ်ရင်ခင်ဗျဟောင်းတို့ပြန်လာရဲ့အတိတ်အတက်နေစီအေးအဲ့လိုမှပါမှခံနိုင်မှုစအတားလေးတင်းရဲ့ခင်ဗျဟောင်းထဲပဲပြန်လာခွင်ပွန်စီပဲပြန်လာလိုက်တော့တဲ့နော်အဲယောက်ျားဒီမိမရနဲ့မကောစိန်နဲ့အေးဆိုရဟာအဲ့ဒါပေါ့နော်အာကျွန်တော်တို့အနေနဲ့ဒီကက်သရစ်အတင်းတော်မှာအခုနပြောတဲ့မယုံကြည်တော့လူတွေနဲ့အခြေအနေမှာဘောလူကနေဒီမှာယုံကြည်သူတွေဆက်ဖြစ်ချင်တဲ့လူတပည့်တစ်ဖက်ကလူကစားပြီးမှ꽌ချင်လာတယ်ပြဿနာရှာလာတယ်ဆိုရင်တော့꽌သွားခွန့်ပြီးဘောလူကပေးတယ်ဒါပေမဲ့တစ်ဖက်မှာတော့ကိုယ့်ဖက်ကနေပဲပြဿနာစားရှာပြီးတော့ဟာအဲ့ဒီလူကမကြိုက်တော့ဘူးကွာဘာသာလည်းမတူဘူးเนาะဆိုတော့စားခွဲမယ်ကွာဆိုတော့ဒါလည်းလုံးလုံးမရပြဘူးပေါ့လေเนาะအဲ့ကြောင့်လက်ထပ်သင်ပြချင်းဆိုတာလေးဆရာမရလောကကြီးမှာတစ်ချက်လေးပဲဆုံးဖြတ်ထားတာတခါလို့ရမလွယ်ဘူးပေါ့နော်လက်ထပ်ချင်းကိုကျွန်တော်တို့ကတေးချင်းကလို့ရတော့ထက်ခါပြန်မရဘူးလေအဲ့တော့ဒီ live ကိုကြည့်နေတဲ့လူငယ်လောင်းမောင်မယ်တွေကတော့ကတေးချစဉ်းစားပါတေးချလေးစဉ်းစားပြီးတော့ဗာလဲဆိုတော့ပေါက်ကရပဲတော့ပြောမလားဖြစ်ကြဆန်မလုပ်ပါနဲ့အခုကြိုက်တဲ့ယူမဲ့နဲ့မလုပ်နဲ့အဲ့တော့ကက်သရီအသေးတော့မစားအနည်းဆုံးတစ်နှစ်တင်တန်းပေးတာတေးချလားမင်းတို့တေးချလို့ပြင်ဆင်တော့တေးချလားအော်ဒါသူတို့ background ကိုတေးချစစ်သေးဘယ်တော့စဉ်းစားပြတော့လားကဲအရတောက်တာတလားဘင်းတုံးတန်တတာသူကသူကဒီလူကိုတစ်ထက်လုံးလက်ထပ်သွားဖို့ရဆန္ဒရှိသလားမရှိဘူးလားတစ်ထက်လုံးအနည်းဆုံး6လတင်တန်းပေးတာသူတို့လက်ထပ်ချင်တိုင်းဆရာကြီးကျွန်တော်တို့ချစ်ပြီးဟိုနားလေးပွိုင်းမှာငါတို့တွေ့တယ်အခုငါတို့လက်ထပ်တော့မယ်လာပြောတိုင်းကျွန်တော်တို့โอเคပေးမယ်မရဘူးအေးမတမဒီရေရှင်နဲ့ဘောနဲ့ရှင်နဲ့အတော့ကြောင့်ပေါ့နော်ဒါလေးကိုလည်းဖာတာရှင်းပြပေးလိုက်ပါတယ် Thank you ပါအေးဆရာမကိုဘယ်လိုလေးတုံ့တက်ဆရာလေးတွေရှိလဲဟုတ်ခုနကဖာတာဟိုဘာလဲ screen share တစ်ချက်လောက်ဟို take ဆုံးကလည်းဖာတာပြောသွားတာအဲ့ဒါအရင်ကောင်းတယ်ပေါ့လေနော်အဲ့ဒါကျွန်မအဲ့ဒါကိုပြန်ပြီးမှ highlight လုပ်ချင်ပါဟို take ကအေး take ဒီဟာလားဟုတ်အ take ဟုတ်ဟုတ်ဆာကအေးအဲ့ဒါမယုံကြည်တော့သူနဲ့ပေါင်းဖက်ချင်းမယုံကြည်တော့သူနဲ့တစ်ဖက်ရွဆန့်ကျင်မဲ့ပြောတဲ့ဘိုးကိုမထမ်းကြနိုင်လို့ပြောတဲ့ကျွန်မခုနဖာသာပြောသွားဒီတန်းချက်ကလေနော်အခုဘလူးပြောမလားဒါကဖျားတခင်ကိုယုံကြည်ခရစ်တော်ကိုယုံကြည်တဲ့ဘာသာမတူတဲ့သူတွေကိုပြောတာမဟုတ်ဘဲနဲ့အဓိကကတော့ warning against idolatry ဖြစ်တယ်ဆိုတာအမကဖာသာအမဟိုပါ English လို့အရန်ကိုရှင်းလင်းအောင်ရေးထားတာလို့လေဒီ
ဒီကြမ်းချက်ကိုကျမတို့လူတော်တော်များများက miss reading လုပ်ကြတာများတယ်ပေါ့လေเนาะတချို့ကြတော့ခုနက father ပြောသလိုပဲအဲဖျားသခင်ခရစ်တော်ကိုယုံကြည်တဲ့အသင်းကမတူတဲ့ denomination ကလူရင်းတော်မှာယူလို့မရတော့သလိုမျိုးအဲ့ဒါကို follow လုပ်တာမျိုးရှိတယ်ပေါ့လေเนาะအဓိကကတော့ဒီဖျားသခင်နဲ့ idol ကို mix လုပ်တဲ့ဟာမျိုးမလုပ်လဲဆိုတဲ့ဟာကိုအင်ထောင်အဖြစ်လေเนาะ mix လုပ်တဲ့ဟာမျိုးမလုပ်နဲ့ဆိုတော့အဓိကပြောချင်တယ်ဒီ father ရေးသားဟာအရန်ကောင်းလို့ကျွန်မအဲ့ဒါကို highlight လုပ်တာဖြစ်တယ်လို့ပြီးလို့ရှိရင်ခုန father ဟိုပြောတော့တဲ့ထဲမှာလေเนาะဒီအမျိုးသမီးတွေကတော့ကိုယ့်ရဲ့ယောက်ျားနဲ့ဟုတ်နောက်ဆုံးကဟာနောက်ဆုံးဟာလားအေးနောက်ဆုံးကဒီအဲ့ဒါဟုတ် first corinthians 7ပေါ့လေเนาะ first corinthians 7ပြီးလို့ရှိရင်ဒီ theme လေးပေါ်ကဖွင့်ပြလေပြောသေးတယ် father အဲ့ဒါကိုလည်းကျမကလည်းတခါတလေကြားလို့ပြည့်နားမလဲဘူးအဲကျမတို့ခရိယန်တွေအထူးသဖြင့်ပေါ့ကွယ်ကျမတို့ကချင်တိုင်းဝမ်းမှာဆိုလို့ဒီမှာကြတော့ဒီ father ပြောတယ်အဲမိမိခင်ဘုံကိုမစွန့်ပြင့်စေနဲ့စွန့်ပြင့်နေလဲမိမိခင်ဘုံမရှိပဲနေစေအဲဒုမဟုတ်ရင်ခင်ဘုံဟောင်းထံတို့ပြန်ယူအတိနေစေအခုဒီမှာဒါပြောထားတဲ့အနေထားတော့ဘယ်လိုပြောမလဲအသက်ရှင်ရက်နဲ့အသက်ရှင်ရက်နဲ့ကွေးနေတဲ့ဟာကိုအဓိကပြောတာဟုတ်တယ်နော် father အဲပြီးလို့ရှိရင်ဆက်ပြီးမှကျမတို့ဖတ်သွားတဲ့အချိန်မှာအသက်ရှင်ရက်မရှိတော့တဲ့ယောက်ျားအဲဘယ်လိုပြောမလဲဒီမုတ်ဆိုးမရင်းကိုကြတော့ရှင်ပေါလို့ကလည်းအိမ်ဆောင်ပြန်ပြုတ်ခွင့်ပေးထားပြီးမှဒီမုတ်ဆိုးဖို့တွေကိုကြတော့အိမ်ထောင်ပြုတ်ခွင့်မပေးထားဘူးเนาะသူ့ရဲ့ဒီတန်းချက်မှာလဲအဲ့ဒါက amazingly ဒါပေမဲ့တကယ်ဖြစ်ပြနေတဲ့ဟာကမုတ်ဆိုးမတွေကတော့ထပ်မပြုတ်ဘဲနဲ့ပုံနေနိုင်ပြီးမှမုတ်ဆိုးဖို့တွေကတော့မပြုတ်ဘဲနဲ့မနေနိုင်တဲ့ဟာကပုံများနေအဲ့လိုမျိုးကြတော့လဲတခါတလေပေါ့လေเนาะဩငါတို့တွေပေါ့အဲစန်းစာဘယ်တလို့တို့တော့ပြောနေပဲမဲ့တကယ်လက်တွေ့မှာကြရင်တော့ကျမတို့ကတကယ်လိုက်လျှောက်နိုင်တာလဲမရှိပါဘူးပေါ့လေเนาะတိတ်မရှိဘူးပေါ့အဲအဲ့ဒါကိုလဲကျမတွေ့ရတယ်ပေါ့လေเนาะဒီ father ဒါကိုပြောလာလို့လဲကျမအဲ့ဒါကိုထပ်ပြီးမှလဲပြောချင်ပါတယ်လို့ဒီ7မှာ Corinthians 7မှာ amazingly ပဲ with မုတ်ဆိုးမတွေကိုကြတော့အိမ်ထောင်ထပ်ပြုတ်ခွင့်ပေးထားတယ်เนาะဟုတ်တယ်ကျွန်တော်ဒီအဲ့ဒီမှာကျွန်တော်ဆက်ကိုဖတ်ရင်လေကျွန်တော်ကတည်းကအတင်းတော့အခုချင်းဒီလက်ခံတာအေး father လဲမုတ်ဆိုးမထဲတာမုတ်ဆိုးဖို့ထဲတာတော့တေချာပြန်ဖတ်ရမယ်တေချာတာတော့ကိုယ့်ရဲ့ခင်ပွန်းတော့ကိုယ့်ရဲ့ခင်ဆုံးတော့ပြီဆိုရင်ကိုယ့်ရဲ့ခင်ပွန်းဆုံးတော့ပြီဆိုရင်ဒီကအပြုံမကြီးအနေနဲ့ဆက်နေချင်တဲ့တဘောပဲဒါပေမဲ့ကိုယ်ကလော့တော့ပြီတော့တံပေါ်လို့ကပြောတယ်ကိုယ့်ရဲ့ခင်ပွန်းဖြစ်ဖြစ်ကိုယ့်ရဲ့မိန်းမဖြစ်ဖြစ်ပေါ့လေဆုံးတော့ပြီတကယ်တေချင်းကပဲခွဲတော့ပြီဆိုရင်ပေါ့နော်အဲ့ဒီမှာ option အနေနဲ့ကနံပါတ်1တစ်ခုကဟုတ်တယ်အပြုံမကြီးအနေနဲ့ပဲလင်ကောမရောပြန်မယူပဲနဲ့နေတော့ချင်းနဲ့ရတယ်ဒါမဲ့ပါတော်ဟိုပါလဲ chapter 7 first corinthian chapter 7 yeah 39ကိုတစ်ချက်ကြည့်လိုက်မှာအေးအဝိုင်း is bound as long as her husband lives ဘောလေနော်ယောက်ျားရှိတဲ့အချိန်မှာတော့မရောပါ but if the husband dies she's free to marry anyone she wish yeah yes amazingly this command is not for widow ဖြစ်နေတယ်ဒီလားအဲ့ဒါကိုကြတော့ကျမလည်း amazing ဒါပေမဲ့ကျမတို့ဒီ Christian society မှာဖြစ်နေတဲ့ဟာကြတော့အဲမုတ်ဆိုးမရင်ကတော့တသက်လုံးအဲ့လိုနေနိုင်တယ်ဒါပေမဲ့မုတ်ဆိုးဖို့ရင်ကြတော့ကိုယ်မိမဆုံးတာတစ်နှစ်နှစ်နှစ်ဆိုလို့ကျအထပြူကြတာပဲအဲ့ပေါ်ဒါကတည်းကအတင်းတော်အနေနဲ့တော့ဒီတင်ပေးထားတာတော့ဒီတခါတလေဟုတ်တယ်ဒီကျမ်းစာမှာတော့men pack ကိုရေးတာဥမာ men kind ပေါ့နော်အဲ့ဆိုအဲ့ဒါဆိုကြောင့် main clay တွေမှာပါတော့ဘူးလားမဆိုးလို့ပြမို့လေဆိုတဲ့အတွက်ကြောင့်ဒီပိုးလို့ရဲ့အခြေအနေကိုကြည့်ချင်တာဖြစ်ကိုယ့်ရဲ့ဒီတရားဝန်လက်ထပ်ထားတဲ့ဖရာရှင်မှာလက်ထပ်ထားတဲ့ယောက်ျားမင်းမှာဆုံးတော့ပြီဆိုရင် free ဖြစ်ပါတယ်ဒါသူကဆက်ပြီးမှ let in ထောင်ပြန်ပြုချင်တဲ့ဒါ official ရတယ်အာဒီဗျမပြုတဲ့အပျော်ကြီးဘဝနဲ့ဒီတိုင်းမဆိုးဖို့ဘဝနဲ့အဆက်နေချင်းနဲ့ရတယ်ဆိုတဲ့ဟာလေးတော့ကက်သရီအသေးတော်တော့အဲ့လိုလေးတော့အတင်ပေးထားတဲ့ဒီဆေးယုခရိယန်မိမာလဲအဲ့လိုပေါ့နော်ကျွန်တော်အဲ့ဒီဖာရာကအဲ့ဒီဟာလေးတွေမုတ်ဆိုးမလေးတွေနဲ့ပတ်သက်ပြီးတော့1851ချိန်မှာရေးထားတဲ့အဲ့ဒီမှာဟိုက်ပိုလီတုစကာရေးထားတဲ့ဟာတဲ့မှာလေတူတူလေးကိုသူတို့ဆေးယုခရိယန်နေတဲ့စာပေပြုစုတဲ့နေရာမှာဘယ်သူစံပေတော်ခန်းကန်တာအယောက်ျားဆိုရင်အဒီမဆိုးမရစံဘယ်လိုအေးအဲ့လိုမျိုးတော့ဖခင်เจ้าမှာဘယ်လိုတော့ရမလဲဆိုသူတို့ဟာလေးရေးထားတာလေးတွေလည်းတော်တော်လေးကိုစိတ်ဝင်စားစရာကောင်းတယ်။ဟ
Okay, ဒီတော့ဆိုရင်ဒီပိုင်းလေးအဆင်ပြေလာဆရာမနည်းနည်း idea တော့ဒီဒီပိုင်းမှာဆိုတော့လက်ထပ်ချင်းနဲ့ပတ်သက်ပြီးတော့เนาะဖြည့်ဆရာလေးတွေရှိတာမေးဆရာဟုတ်မရှိပါဘူးအဲ့လောက်ဆိုတော့အဆင်ပြေပါတယ်ကျမလည်းနားလေနောက်ကျလို့ရှိရင်လည်းဘယ်လိုပြောမလဲเนาะအချံပေးလို့ရတာပေါ့ပြောပြလို့ရတာပေါ့အဲအဲကြောင့်ဒါမဲ့အခုဒါနဲ့ပတ်သက်ပြီးမှ Father ရေကျမတို့နောက်ဆုံးဟိုတခုလောက်ပြောကြရင်မကောင်းလားဒီ baptism နဲ့ပတ်သက်ပြီးမှလေဘာကြောင့်လဲဆိုတော့အဲ့ဒီအဲဒီဘာသာမတူတဲ့ဟာရယ် marriage လုပ်တဲ့ဟာရယ်နဲ့လက်ဆက်ဆိုင်နေတဲ့ခါကျတော့ဒီကျမတို့ဒီ baptism မတူငယ်တဲ့ baptism လုပ်တဲ့ tradition နဲ့ဥပမာကွယ်ကျမတို့ဒီကချင်လူထုထဲမှာအများဆုံးလူတွေကနားလည်ထားတဲ့ဟာကဥပမာကွယ်ဒီ baptist အမျိုးသမီးက catholic catholic နဲ့လက်ထပ်မယ်ဆိုလို့ရှိရင်သူကနှစ်ချင်းပြန်ခံရတာမျိုးပေါ့နော် catholic tradition အရနှစ်ချင်းပြန်ခံရတာမျိုးတွေအဲ့လိုမျိုး require ရှိသလားပေါ့ဥပမာကျမတို့ baptist မှာဆိုလို့ရှိရင်ကတော့ဥပမာ catholic မှာတခါနှစ်ချင်းခံထားပြီးပြီဆိုလို့ရှိရင်ဒီဘက်မှာအဲ့လိုမျိုးအထူးတလဲ require လောက်တာမျိုးတော့မရှိဘူးပေါ့လေနော်အဲသူက willing ဖြစ်တယ်ဆိုလို့ရှိရင်ကတော့ဒီ baptist tradition နဲ့လက်ထပ်ပေးတယ်ပေါ့အဲအဲ့လိုမျိုးအဲဒါကိုလည်းနည်းနည်းပြန်ပြောကြရအောင်လေဖာလာဟုတ်တယ်အဲ့ဒီဘုံမှာတော့ဒီနံပါတ်အတင်းတော်ကခုနကျွန်တော်အစမှပြောခဲ့တယ်ပုဂ္ဂိုလ်တုံးမှာဖရတဲ့စုကိုယုံလားမယုံဘူးလားဆိုတာတော့မေးစရာဖြစ်တာအကြောင်းတချို့လူတွေကခရိယလို့တာတို့တို့ဆိုတော့ညာလည်းပဲအာတို့ကဘာလဲဆိုတော့ the damn be true ah in the name of jesus ပေါ့နော် in the name of jesus နဲ့ပဲပေးတယ်ငါတို့ trinity နဲ့နာမည်နဲ့ပေးတာကိုငါတို့မကြိုက်ဘူးဆိုပြီးမှအတင်းဖြစ်နေတဲ့လူတွေလည်းရှိတယ်ဆေယုခရိယနေမှာလည်းဒီဒီနှစ်ခုစလုံးကိုတို့ကတုံးပါတယ်တခါတည်းကျဒီဒါမဲ့ apostle ရဲ့ time ဆိုရင်တော့ Jesus ရဲ့တကယ်ကိုဘယ်လိုပြောမလဲ။ तू ကမြင်သာထင်ရှားတဲ့ဒီချင်းတရားကိုအောင်မြင်တဲ့အချိန်ကာလလေး။အဲ့ဒါဆိုတဲ့အတွက်ကြောင့်ဒါ damn be true လေသူတို့ကဒါ in the name of Jesus နဲ့လေနော်။ပေးတော့တာလေ။ယေရှုနာမ၌ baptism ပေးတာပေါ့။ဆိုတဲ့အတွက်ကြောင့်တချို့နောက်ပိုင်းကလူတွေကအခုတိုးခင်မှလဲအာခမီးတော်ဒါတော့တန်ရှင်တော်ဝိညာဉ်တော်နဲ့ပေးတာမမှားဘူးဆိုတာ။ဆိုတော့အဲ့ဒါဆိုရင်သခင်ခရစ်တော်ရဲ့ဒီ command ထဲမှာတော့အဲ့ဒီခမီးတော်ဒါတော့တန်ရှင်တော်ဝိညာဉ်တော်နဲ့နာမနဲ့ပေးရမယ်ဆိုပြန်တဲ့အတွက်ကြောင့်နောက်ဆုံးအတင်းတော်အနေနဲ့ officially လက်ခံထားတာတော့ဒီ Trinity เนาะ Trinitarian form နဲ့ခမည်းတော်ဒါတော့တန်ရှင်းသောဝိညာဉ်တော်ရဲ့နာမတော်များနဲ့ baptism ရေဖြစ် baptism ပေးတယ်ဆိုတဲ့စကားလုံးကိုကက်သရီအတင်းတော်လက်ခံတယ်ဘောအုံပြောတယ်ဒါပေမဲ့အခုဆရာမပြောတဲ့တော့ teaching တော့เนาะ AG သတင်းကောင်းတော့ဒီပုဂ္ဂိုလ်တို့မှာဖရတဲ့စုကိုလက်ခံပြီးတော့ဒီပုဂ္ဂိုလ်တို့မှာဖရတဲ့စုရဲ့နာမနဲ့ baptism ခံနေတဲ့ရွေးကတိအတင်းတော်မှာပြန်လာရင်ပြန်ခံဆရာမလို့ဘပ်တိဇန်ဆိုတာ once for all ပဲ hedging လို့ hedging လို့လို့မရဘူးအဲ့ဒါဒါဒီ apet over data စာခန်းကြီးလေးရအခန်းငယ်လေးဒါငလေးလားငားလားမှာ one baptism one lord one baptism နော် one god ဒါရှင်းတယ်ဒါဟောတခါတချို့ဘဝကြီးမှာရှိတယ်လေတခါတယောက်ကတရားလာဟုတ်လဲကြိုက်ပြီးရေထည့်ဖြစ်ပြန်ပြီးနောက်တယောက်ခလာပြန်ပြီးကြိုက်ပြန်ပြီးအဲ့ဒီမှာဖြစ်ပြန်ပြီးဘယ်နှခါတိရမှာလဲတော့နော်တို့ဒါလေးတွေမရအောင်ဒါကက်တဲ့အတည်း one ပဲအဲ့ကြောင့်ဒီ benefit ချင်းအတင်းတော်နေပဲလာတာပုဂ္ဂိုလ်တို့မှာဖရတဲ့စနာမနဲ့အဲ့ဒီပုဂ္ဂိုလ်တို့မှာဖရတဲ့စကိုယုံကြည်ပြီးတော့ခန္ဓာတရွေ့ကဒါအောင်တယ်ဘယ်သူပေးပေးအာဒီနေရာကိုခရိယာနယ်ရဲ့ teaching ဖက်ကဆရာရိယာဘယ်သူပေးပေးဒါသူ့မှာ record ရှိနိုင်ရင်ဒါခံကြောင်းတည်ချာရင်ပေါ့နော်ဒါတော့ဘယ်သူကပေးတယ်ဆိုတဲ့တည်ချာရင်တော့ကျွန်တော်တို့ကလုံးဝဒါကို official ပြန်လက်ခံပေးတယ်ပြန်မပေးဘူးဒါပေမဲ့အခုကျွန်တော်ယေဟောဝါတော့တည်လာအမမနော်ဒီအမေရိကန်တွေမှာတော့အများကြီးပဲလေယေဟောဝါတော့ဆိုတာ God the Son ကိုမယုံဘူးလေ God little God ပုံစံနော် the father that was sinning နေတယ်လို့ဝိညာဉ်တော်စံထဲမှာတော့ပူပြသူတို့ကလည်းသူတို့ခရိယာနော်တို့ယုံကြည်တယ်ဒါပေမဲ့သူတို့ရဲ့ baptism ကတော့ကျွန်တော်တို့ Catholic တင်ကို question ထုတ်ပြီးအဲ့ဒါတော့ valid မဖြစ်ဘူးနော်ဒါတော့ကိုမယုံကြည်တဲ့အတော့ဒါကိုခရိယာထဲပြန်လာတဲ့အချိန်မှာကျွန်တော်တို့ကပြန်ပြီးမှ baptize ခွန်ရှိတယ်ကျွန်တော်တို့ဘာလဲပြန်ပြပတ်သားရမှာဖြစ်ပါတယ်အဲ့ဒါတော့เนาะတချို့တခုကတော့ခရစ်တော်ရဲ့နာမထဲနဲ့ပပ္ပစံခံတဲ့လူဖြစ်ခဲ့တော့သူကိုယ်တိုင်နဲ့တည်းဆိုင်တာပေါ့ဟာငါတော့ပုဂ္ဂိုလ်တုံးပါဘုရားတဆူနာမနဲ့ပဲခံချင်တယ်ဆိုရင်တော့ okay တန်တရားလည်းရှိနေတယ်လို့မျိုးဆိုဒါတော့ဒါတော့ဒီ ministry လုပ်တဲ့ဒီဘာသာရေးခေါင်းဆောင်ရဲ့ဆုံးဖြတ်ချက်လေးဖြစ်လာတာပေါ့เนาะအဲ့ဒီမှာသူ့ရဲ့အကျိုးအတွက်ဒီ community အကျိုးအတွက်ဒါလေးတွေကြီးပြီးမှဖြစ်တာဆိုတော့okay trinity เนี่ยปกติมาพยาธิสุนามาเนี่ยเปลี่ยนคันชินเนี่ยส่วนเนี่ยผิดไหนจริงๆแต่แม้โตยงแน่တော့မတွေ့ဘူးだแม้คริสต์โกไม่ยုံจีได้หลู tradition ก็นี่ลาได้มาร์มอนเนาะเยโฮวาตีนตัวนี่ลายเนาะ question ทุบไปด่ามาอ๋องปูตรุเนี่ยบัพติสต์ก็มาอ๋องแล้วตัวจองเปลี่ยนไปเลยปอนเนาะ
ဆိုတော့အဲ့ဒါလေးတော့အဲ့လိုပဲဖြစ်ပြရစေဆိုတော့အဲ့တော့ bad tradition ဒီခရိယာနော်ကိုယ်နဲ့ကိုခံယူတိုင်းနဲ့ခရိယာမဟုတ်ဘူးဥမာ AD 280 325ဝန်းကျင်မှာဆို Arianism ဆိုတာရှိတယ်လေခရစ်တော်ဘုရားမဟုတ်ဘူးလူပဲဒါမှဖန်ဆင်းခံထဲမှာအကောင်းဆုံးတော်လူပဲအဲနော်ဘုရားမဟုတ်ဘူးဆိုတဲ့သူကလည်းသူကလည်းသူခရိယာနော်ခံယူတယ်လေဆိုတော့ဘယ်လိုလုပ်ဖြစ်နိုင်မှာလဲအဲ့လိုမျိုးဆိုတော့ no ဘာသာတို့ခရိယန်ထဲမှာထည့်လို့မရဘူးဆိုတော့သူတို့ရဲ့ဘပ်တိဇန်ဆိုရင်မအောင်ဘူးလေဘယ်တော့မှမအောင်ဘူးလေဟုတ်ပြီဘယ်လိုလေးအေးဆရာမဖြစ်ဆော့ဆရာလေးကိုရှိတာမေးထမေးဆရာမျိုးဖာသာပြောတာက logic ကြပါတယ်အဲ့ဒါကတော့ဟိုမျိုးပေါ့လေနော်လူပြောမလားဒီ၃ပါးသစုနဲ့အဲ့ဒါကိုယုံကြည်ပြီးမှပေးတဲ့ညချင်းဆိုလို့ရှိရင်ကတော့တခြားပြန်ပြီးမှလုခိုင်းတာအဲ့မျိုးလုတာတော့မရှိဘူးဒါပေမဲ့အဲဒီ Trian God concept နဲ့မရက်တည်တဲ့ဗရမျိုးဆိုတော့စံပွဲမှာအောင်တဲ့ဟာနဲ့တူတယ်ပေါ့နော်အဲမျိုးဆိုလို့ရှိရင်တော့ပြန်ပြီးမှတိဆောက်ပေးတယ်ပြန်ပြီးမှ question ထုတ်တယ်ပေါ့ဟုတ်ပြီဟုတ်ပြီအဲ့ဒါကတော့ logic ကြပါတယ်ပြီးလို့ရှိရင်ဟာမျိုးအဲကျွန်မတို့ဒီ niche ခံနေဆိုတဲ့အချိန်မှာအဲတခါတလေကြားလို့ရှိရင်အဲကျွန်မတို့ကလည်းဟာမျိုးကျွန်မဥမာ Catholic အတင်းတူတင်တာကဆိုလို့ရှိရင်လည်းအဲတော့ဗာနိချင်းခံနေဆိုလို့ရှိရင်ဒီမျိုးအဲလူပြောမလားဒီလိုမျိုးကိုယ့်ရဲ့ tradition နဲ့လုပ်တဲ့ဟာတစ်ခုတည်းအဲ့လိုမျိုးလုံးမှမန်တယ်ဆိုတော့ယုံကြည်မှုမျိုးနဲ့အဲကျမတို့ခရစ်ယာန်အများကြီးလဲတွားတဲ့အချိန်တွေလည်းရှိတယ်ပေါ့ဥပမာကျမတို့ baptist တွေဆိုလို့ရှိရင်နိချင်းခံနေဆိုလို့ရှိရင်ရေထဲမှာနစ်မှပဲအဲ့ဒါကအမှန်ကန်ဖြစ်တယ်ပေါ့အဲ့လိုမျိုးယုံကြည်တဲ့လူတွေလည်းရှိကြအဲ့မှာအခုဒီမှာကျမမတူတဲ့ဒီ denomination တွေဟောဥပမာကတချို့ကြတော့ infants baptism ပေးတယ်เนาะကလေးတွေကိုညှချင်းပေးတဲ့ဟာရှိတယ်။ဥပမာကျမတို့ baptism ဆိုလို့ရှိရင်ကလေးတွေကတော့ညှချင်းတော့မပေးဘူး။ဒါပေမဲ့အဲ့ဒါနဲ့ similar ဖြစ်တဲ့ဟာကဘာလဲဆိုလို့ရှိရင်ကလေးမွေးတဲ့အချိန်မှာကလေးမွေးတဲ့အချိန်မှာရဲ့အမတိုက်တော့လက်မလိုက်ပေါ့လေနော်။ကလေးကင်ပွန်းတက်တာတို့ဘာတို့အဲမတိုက်တော့လက်မလိုက်ဆိုတော့အဲ့လက်မယူတယ်ဆိုတဲ့ဟာကဒီ Catholic tradition ရဲ့ဒီ infants baptism နဲ့လည်း similar concept ကတူပါတယ်လို့ပြောလို့ရတယ်။တချို့ကြတော့ကျမတို့ baptism တွေလိုမျိုးကိုညစ်ချင်းအဲ့လိုမျိုးလုပ်တာရေထဲမှာညစ်တာမဟုတ်ပဲနဲ့ရေလောင်းတာလည်းနော် father အေးရေလောင်းတာမျိုးတွေလည်းရှိတယ်ပေါ့အဲ့ဒါကြောင့်မို့ကိုနဲ့မတူညီတဲ့ဒီ tradition နဲ့ရပ်တိုင်းလဲမမှန်ဘူးလို့လည်းဆိုလို့မရဘူးဆိုတဲ့ဟာကိုလည်းဒီ baptism လုပ်တဲ့ tradition နဲ့ပတ်သက်ပြီးမှလည်းပေါ့လေเนาะဒီအခုနားထောင်နေတဲ့ဒီယုံကြည်သူတွေကိုလည်းပြောချင်တယ်သူကဘာနဲ့တူတယ်လဲဆိုလို့ရှိရင်ဥပမာဒီကျမတို့အကုန်လုံးဘုံစားတဲ့ဟာကဘုံအနေနဲ့စားတဲ့ဟာကအာခရမ်းချင်တိဖြစ်မယ်ကွယ်ဟုတ်တယ်နော်ခရမ်းချင်တီးကတော့အခုကျမတို့အားလုံးအတူတူစားတယ်ကွာဒါပေမဲ့ဒီခရမ်းချင်တီးကိုဟောင်ကောင်တို့ဒီတရုတ်ဘက်ကလူရင်းကတော့အချိုပြားရည်ရင်ထည့်ပြီးမှသူတို့ကပေါင်းစားတယ်ချိုချိုလေးစားကြတယ်အဲ့လို tradition နဲ့စားတယ်ဥမာချင်းတို့ကချင်တို့ဆိုလို့ရှိရင်ခရမ်းချင်တီးကိုလှုပ်စားတာကမီးဖုတ်မယ်ဆက်ဆက်လေးထောင်းမယ်ပပလေးလီးမယ်ဆက်ဆက်လက်တုတ်စားမယ်အဲခန့်ချင်တီးကိုအဲ့လိုလဲစားလိုက်မှကျမတို့အတွက်ကအင်အားရှိတယ်လို့ fresh ဖြစ်တယ်လို့မျိုးအခါကျတော့ဟိုးချူချူလေးစားတဲ့ tradition ကလာတဲ့လူတွေကကျမတို့ဒီလိုဆက်ဆက်လေးစားတဲ့ဟာတွေကအဲခန့်ချင်တီးကဒါမျိုးလုံးစားလို့မရဘူးအဲ့လိုမျိုးလုံးစားတဲ့ဟာမျိုးမဟုတ်ဘူးလို့ပြောလို့မရတယ်လို့ပေါ့နော်ဒါရင်အားလုံးကကို့အတွက်နော်ဘေး tradition နဲ့ဘယ်လိုမျိုးပေါ်ဆက်စားတဲ့ tradition နဲ့ဆိုလို့ရှိရင်ကို့ရဲ့ဝိညာဉ်ရေးရာကပို့ပြီးမှအားရှိမလဲဆိုတော့အဲ့လိုမျိုးပုံစံပဲဖြစ်တယ်လို့အဲ့ဒါကြောင့်မတူညီတဲ့ tradition နဲ့မတူညီတဲ့ denomination မှာရပ်တိုင်းလဲဖျားကကွဲသွားတာမဟုတ်ဘူးပေါ့လေနော်ကိုယ့်ရဲ့လှုပ်ထုံလှုပ်နှီးတွင်ကွဲသွားတာပဲရှင်ဒါကကိုယ့်အတွက်ပို့ပြီးမှခွန်အားရှိဖို့ဖြစ်တယ်ဆိုတော့ဟာကိုလည်းပေါ့လေနော်အခုနားထောင်နေတဲ့ယုံကြည်သူလည်းအသိစေချင်တာအဓိကကတော့ဘာပဲကျမတို့ရှောင်ရမလဲဆိုတော့တိုးခိုးတာနော်တိုးခိုးတာနော်ship stealing အဲ့ဒါကဘာသာရေးမှာဆိုလို့ရှိရင်အောက်တန်းအကြဆုံးဘာသာရေးဆရာတွေရဲ့လုပ်ရက်ဖြစ်တယ်ပေါ့နော်အလိုအလျောက်အဲ father ပြောသွားသလိုပဲဥမာဒီနှစ်ယောက်ကလက်ထက်ကြတယ်ဒါပေမဲ့အတင်းအကျပ်တွတ်တွင်းတာမျိုးတွေခိုးတာမျိုးတွေအဲဘယ်လိုပြောမလဲ abuse လုပ်ပြီးလုပ်တာမျိုးတွေမဟုတ်ဘဲနဲ့ကိုယ့်ရဲ့ဒီ willingness နဲ့တစ်ဖက်ဘက်ကပေါင်းစည်းလာတဲ့ဟာဆိုလို့ရှိရင်က no problem ဒါပေမဲ့ship stealing ဆိုတဲ့အရာကကျမတို့ဒီအဲဒီဘာသာရေးလောကမှာဆိုလို့ရှိရင်အဲ့ဒါကအောက်တန်းအကျဆုံးဘာသာရေးဆရာတွေရဲ့လုပ်ရက်ဖြစ်တယ်ဆိုတဲ့ဟာကိုလည်းပေါ့လေနော်အဲကျမပြောချင်တယ်ပေါ့အဓိကကတော့ဘာလဲဆိုလို့ရှိရင်တိပင်တပင်ကပင်ဒီအပင်ကြီးကခရစ်တော်ဖြစ်တယ်
အကိုင်းအခက်တွေကတော့ Catholic ဖြစ်တယ် Anglican ဖြစ်တယ်တခြား Baptist အများကြီးပေါ့ဩငါတို့ဟာပဲကောင်းနေနှုတ်ဟာမကောင်းဘူးမြေခုတ်နေတဲ့အရာကဘာနဲ့တူတယ်လဲဆိုရင်ကို့အပင်ကို့အပင်ပေါ့နော်မရှင်တန်အောင်ခြောက်သွားအောင်ကို့ဟာကိုခုတ်နေတာနဲ့အတူတူပဲဆိုပြီးကျွန်မကတော့အခုဒီနောက်ဆုံးဆွေးနွေးပွဲမှာလေနောက်ဆုံးဆွေးနွေးတဲ့အချက်မှာဒါကိုပြောချင်ပါတယ်လို့ Father အနေနဲ့ဘာကိုပြောရပါဖြစ်ဆက်ချင်တယ်လဲမသိဒီ Father အနေနဲ့ဘဟုတုတအနေနဲ့ကက်သလစ်အသင်းတို့မှာကဒီ Baptism ကိုပေးတဲ့နေ၃မျိုးရှိတယ်ပေါ့နော်ဒါတကယ်ဒီမှာခုနကျွန်တော်တို့ဒီစာကိုရေးခဲ့တဲ့ကျွန်တော်ကက်သလစ်အသင်းတို့ရဲ့ရောမမျိုးရဲ့ယဟန်တပါ Hippolytus ကတူ80-90လောက်မှာမွေးတယ်ဒေသောရက235လောက်မှာဒေသောတယ်သူကနေပြီးတော့ဘယ်လိုရေးတယ်လဲဆိုရင်ဒီ Baptism ကိုပေးတဲ့အချိန်မှာသူရဲ့စနစ်တကျသူရဲ့လုပ်တဲ့ပုံစံကိုတော်တော်ကြီးကိုရေးထားတာနံပါတ်1အဲဒီမှာကလေးတွေကိုဘပ်တစ္စံပေးတယ်ပြီးတော့အမျိုးသားတွေပြီးတော့အမျိုးသမီးတွေအေးအဲ့လိုမျိုးပြီးတော့သူတို့ကဘယ်လိုစကားတွေပြောရတယ်လဲဆိုရင်ကိုကနဲ့ကိုပြောတတ်တယ်ဆိုရင်တော့သူကနဲ့သူထွက်ဆိုတယ်ပေါ့ဘုရားကိုယုံကြည်တယ်တဲ့နော်စာတန်ကောင်ကပြစ်ပယ်တယ်စာတန်ကြီးကလူခုသမားကိုပြစ်ပယ်တယ်ဆိုတဲ့ဟာတွေအဲ့ဒါတွေအားလုံးသူကိုတိုင်ကလည်းထွက်ဆိုပြီးတော့နော်အနောက်ဆုံးသူက I believe တုံးခါပြောရတယ်အဲ့မှာကျွန်တော်တို့ကိုတခါတုံးကျင်တီတီရေထဲမှာထိပြမှာပေးတဲ့ပုံစံလေကျွန်တော်အေဒီနေရကြိုးကြိုးခရဲကရှေယုခရိယနေရနေဒီလောက်လာတဲ့အရာကိုသူမှတန်းထင်ထားတဲ့ဇာပေလေးမှလည်းတွေ့ရတာပေါ့တကူကကျွန်တော်ညီကိုခရိယနေမှာကထချင်းနေမှာကတော့ထချင်းပေးတယ်ထချင်းပေးတယ်တော့ခဏခဏပြောတယ်ကက်သလစ်အတုံးထုံးမှာကျွန်တော်ရှေကြိုးချင်းပေးတယ်တော့ပြောတာပေါ့နော်ထချင်းနေတဲ့ဘာတူဘာဒီစနီအနေကထချင်းဖြစ်တယ်ဆိုတော့ဒီအကျန်းစာရဲ့အောက်မှာကိုရေးထားတဲ့ကြောင့်သူတို့ကရေးထဲနှစ်တဲ့နီးပဲပေါ့နော်ဆိုတော့တခင်ယေရှုလည်းရေးထဲနှစ်ခန္ဓာပဲဆိုတော့တခင်ယေရှုရေးထဲနှစ်ခန္ဓာတော့ကျွန်တော်တို့ question တော့မထုတ်ပါအတိုင်းမဲ့အဲ့ဒီမှာတောင်းမှာတခင်ယေရှုရေးထဲနှစ်ခန္ဓာတောင်းမှာတကယ်ခန္ဓာကိုအားလုံးကိုတကယ်တယောက်ချင်းစီကိုထိတာလားဘယ်သူမှမသိဘူးသူတို့များရှိတ်မှရနေပြီးတော့ရေလောင်းတယ်လားဘယ်သူမှမသိဘူးဘာပြောပြောဖြစ်နိုင်ခြေလေးတွေပေါ့ဆိုတော့တမဒီတမန်တော်ကြီးတော့ကနေအခန်းတမန်တော်ဝတ်ထုအခန်းကြီးနှစ်မှာလူ3000ပေးတာလေဟဲ့ဘယ်လိုပေးတာလဲအကုန်လုံးပဲနှစ်တလားလူခလေးကြီးတွေထဲပဲလားတို့တွေကမသိဘူးပေါ့နော်ဆိုတော့ကျွန်တော်ကက်သလစ်အနေနဲ့ကဒီဆေးကျိုးချင်းဆိုတဲ့အတုံးထုံးကိုကျွန်တော်တို့တုံးတဲ့အချိန်မှာသူ့ရဲ့အတိတ်ပဲကတမန်တော်ဝတ်ထုအခန်းကြီးနှစ်ဆန်တဲ့အခန်းငယ်16မှာဘယ်လိုတွေးရတယ်လဲဆိုရင်အဲတန်ဖိုးလူကမျက်ကန်းတဲ့အချိန်မှာမြေကန်းတဲ့အချိန်မှာသူကအာနာနီးယားကသူ့ကိုဘပ်တစ္စံပေးတာတဲ့အချိန်မှာသူကပြောထားတယ်ဟာအတုံးထုံးလေးပေါ့အဲ့ဒီဟာလေးကျွန်တော်တို့ကပို့ထုံးဖြစ်တယ်ပေါ့20အခန်းငယ်16မှာယခုလေတင်ဒီအပေကြောင့်ဆိုင်းလင်း၍နေတနေထလို့တခင်ဖယားကိုအမြင်ပြုလဲဘပ်တစ္စံကိုခံ၍ဒင်းကြီးအပြစ်များကိုစေကြောလို့နော်ဒီဘပ်တစ္စံခံခြင်းကဒီအပြစ်များကိုစေကြောတယ်ဆိုတဲ့အနှစ်တာရမှာကျွန်တော်တို့ကတုံးတယ်ကြောင့်ကျွန်တော်တို့ကလေးတွေဆိုနေမိပါရင်ကနေပါလာတဲ့အဖြစ်နော်တို့ကိုယ်တိုင်ပြုတဲ့ဖြစ်ဒီမှာဆိုရင်ပိုးလူကလူသားတာတွေဟောသူကြုံနေအဖြစ်ခုတည်းမြတကယ်ကိုခရစ်တော်ရဲ့နာမ၌ဒီဘပ်တစ္စံခံခြင်းတာဖြစ်ရှေးကျိုးတယ်ဆိုတဲ့အတော့ကြာပြီးရှေးကျိုးခြင်းရဲ့အနှစ်တာရမှာဒီနံပါတ်1ကအဖြစ်ရင်းတွေကိုအဖြစ်တွေကိုရှေးကျိုးတဲ့အနှစ်အနေအထားရှိတယ်သူတရားမှာလည်းကျွန်တော်တို့တွေးနိုင်တာကဥမာကျွန်တော်တို့ခရစ်တော်ရဲ့တည်ခြင်းရှင်ပြန်ထားမြောက်ခြင်းကိုလည်းပုံဖော်တာပေါ့သူရဲ့ဘပ်တစ္စံရဲ့အနှစ်တာရလေးတွေအမျိုးမျိုးရှိတယ်အဲ့ကြောင့်ရည်ထဲထစ်တဲ့နီးတွေเนาะအဲကြောင့်ရည်နဲ့လောင်းတဲ့နီးတွေဆိုတာလေဒီဆေယုခရိယနေကြဲကတုံးလာတယ်ဥမာတစ်ဖက်မှာဆိုတမဟောင်းကာလာမှာဆိုနေဖရခင်တန်စင်တော့ရည်ကိုသူတို့ပုံမှာလောင်းချတယ်ဆိုအစောတော့မျိုးပေါ့သူရဲ့နီးသူတို့ဘယ်လိုပြောပေါ့အသေးစိတ်တော့ရတော့ဂျာမှာဆိုကျွန်တော်တို့မှာတော့နီလန်တုံးခုလုံးကိုတုံးပါတယ်အားလုံးကဘယ်လဲဖြစ်တယ်ခေါင်းရကျွန်တော်အစီမဒီတခြားအတင်းတော့နေလာတာဖရเจ้าမှာအဲ့ဒီရည်ကန်လေးရှိတာလေလာတယ်ဟာအာစီရီယာအဲ့လိုလိုထစ်ချင်းပြင်းအကုန်လုံးထစ်ကြလာလားကောမတွေ့ဖူးဘူးဆိုရင်သူကအကြီးကျယ်အားလုံးတကားမှမတွေ့ဖူးအေးဒီမှာကြည့်ဒီလိုဒီမှာစင်ဒီကနေရပြမှာရေပေါ်မှာအကုန်လုံးလောင်းလို့လဲရတယ်ဒုံခါပေါ့နော်ဒါမို့ရဒီမှာရှင်းတော့ပြမှာရေထဲလဲအကုန်ထင်းလို့ရတယ်ကျွန်တော်ဒီနီရန်အားလုံးကိုတုံးနေပြောတယ်သူကအောင်းအိုးနေတာဟာငါတို့မတွေ့ဖူးဘူးငါတို့ထင်တာအာစီရီယာဖြန်းတဲ့နီးလေးကိုပဲတုံးတလားလို့ငါဒီလိုမျိုးရှိတာခုပဲငါမြင်နေစားတဲ့ဖြစ်သူလဲဘုရားကျောင်းကိုလာပြီးတော့ပြောသွားတာလေဆိုတော့နီလန်တုံးခုကိုတုံးတယ်အကုံတော့ငါဘဲလဲဖြစ်တယ်ဆိုတော့ဒါကဲလူကြီးတွေဒီခါနေ့ဆိုရင်ဟိုချောင်းကတိဘယ်လိုတော့ထမ်းတော်မလဲပေါ့နော်
ခမီးတော်ရဲ့ဒါတော်တန်ရှင်တော်ကူညီတော်ရဲ့နာမကိုတုံးပြီးမှကရင်နဲ့ကောင်းကွာလောင်းကွာဘယ်လိုလောင်းလောင်းဒီသူ့ရဲ့အသစ်တာရရှိခြင်းကရှိပြီလေဥမာသူ့ရဲ့ confession အသစ်တာရဖြစ်တော့မှတံပေးဖူးကိုဒီခရစ်တော်ရှေးတဲ့အချိန်မှာဟာခြေပါမကပဲနဲ့အကုန်လုံးတာလောင်းချလိုက်တော့ပြောရတယ်မလိုဘူးတော့အကုန်လုံးလောင်းချစရာမလိုဘူးနေ့ရဲ့ခြေကိုရှေးခြင်းကဒီခန္ဓာကိုယ်တစ်ခုလုံးကိုရှေးပေးရအသစ်တာရရဲ့ဒီပြီးဆုံးသွားပြီပေါ့နော်ဆိုတော့ဘယ်လိုပြောกว่าပြောချင်တာဒီ3ခုစလုံးတူတယ်ပြီးတော့ကျွန်တော်တို့မှာဘပ်တိဇာနောပြောတဲ့အချိန်မှာကျွန်တော်တို့က3မျိုးအတိပ္ပယ်ရှိတယ်နော်ဘပ်တိကတော့ကိုကိုတိုင်ကရေနဲ့ခံနေတယ်တချို့ကတော့ဒီလိုရှေးခရိယန်တွေရဲ့ရေးတာထက်ထဲမှာပါလဲဆိုတော့ဟာသူတို့ကတော့ခရစ်တို့ခရိယန်ဖြစ်လာဖို့စ조사နေတဲ့အချိန်မှာအသက်ခံရတယ်လေ Roman Empire ကနာဖျားကိုရဲ့တတ်တဲ့တော့သူတို့ကိုကျွန်တော်တို့ကဘယ်လိုပြောတယ်လဲဆိုတော့သူတို့အတွင်းနဲ့ရင်းပြီးတော့ယုံကြည်ခြင်းမှာဒီဘပ်တိဇံခံကြတယ်လို့ကျွန်တော်တို့ကတွင်ပေးတယ်တချို့ကြတော့အာသူရဲ့ရှင်မျိုးတွေကသူတို့ကိုပိတ်ပင်ဓာမြစ်တဲ့အခါကျတော့လူကိုယ်တိုင်ကရင်းနဲ့စီလိုချင်းမခံနိုင်တော့ညာလည်းပဲစိတ်အားဖြင့်နော်စီလိုချင်းခံတယ်သူတို့တေလွန်ခဲ့တော့တယ်မှာသူတို့ကဖခင်ကိုယုံကြည်တဲ့တော့ကြောင့်အတင်းတော်ရော member တော့မဝန်လာတိတိုင်အောင်သူတို့လည်းဒါကျွန်တော်တို့ရဲ့အတင်းတော်ဝန်တွေပဲဆိုပြီးမှအတင်းတော်ကနေအဲ2မျိုးလဲ baptism 2မျိုးကိုလည်းပေးပေးထားတယ်ပေါ့လေနော်ဆိုတော့အဲ့ဒါလည်းပြောတယ် Okay ကျွန်တော်တို့နောက်တစ်ခုအနေနဲ့clean infant baptism လေးကိုပြောရအောင်ဆရာမတို့ကဒီဟာကိုဘယ်လောက် level အထိယုံကြည်ပြီးတော့ဘယ်လောက် level တချို့နဲ့တချို့ကမတူတဲ့တော့တကယ်ကိုပဲလုံးမဒီငင်းပယ်လိုက်ကြတာလားတောင်းဝင်နေ exception အနေမျိုးကတော့ဖြစ်နိုင်သလားပေါ့လေเนาะဒါလေးကိုဘယ်လိုသုံးတတ်လဲဆရာမကျွန်မတို့ baptist tradition မှာကြတော့လေfather တို့ဒီ catholic ပေါ့လေเนาะဒီ anglican တို့ဒီ catholic tradition ကလိုမျိုး infant baptism ကလေးကိုနှစ်ချင်းပေးတယ်ဆိုတော့အတုံးလုံးမျိုးတော့ကျမတို့ကသုံးတော့မထားဘူး father ရေဒါပေမဲ့အဲ့လိုမျိုး concept နဲ့တူတဲ့ဟာကခုနကျမပြောသွားတဲ့အချိန်မှာလည်းရှိတယ်ပေါ့အဲ့ဒါပါလဲဆိုတော့မွေးလာတဲ့ကလေးတလပြည့်တဲ့နောက်မှာလားဒါမှမဟုတ်ရင်တလမပြည့်ခင်မှာလားကြတော့မာတိုက်တော့လက်မလားပေါ့ကလေးကင်ဘွန်းတမင်္ဂလာပေါ့မင်္ဂလာယူတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ဒီကလေးကဘုရားသခင်ကိုတည်တဲ့အိမ်တော်စုအထဲကမွေးဖွားလာတဲ့ကလေးမို့လို့ In the name of the Father the Son Holy Spirit သူကလည်းဒီဘုရားရဲ့ family မိသားစုမှာအိမ်တော်စုမှာဝင်ရမယ်ကလေးကဘာမှနားမလည်သေးဘူးကျမတို့ကအဲ့အချိန်ကတည်းကတွတ်တွင်းလိုက်တယ်အဲ့ခါကျတော့ concept ကျတော့အတူတူတော့အတူတူတယ်အဲ့ဒါကြောင့်မို့ဘယ်လိုပြောမလဲခုနကဖာရိုကြတော့ infant baptism ဆိုပြီးမှနာမည်ကိုတတ်ပြီးမှကိုရှိတာလေနော်ဒါမဲ့အဲကျမတို့ဒီနစ်ချင်းတွေဘက်ကနဲ့ကြည့်ရမယ့်ဟာကလည်းကလေးနစ်ချင်းခံပေးရဆိုတာဟာမျိုးတော့ကျမတို့ကတော့မလုပ်ပေမဲ့လို့အဲ့ဒါနဲ့ similar ဖြစ်တဲ့ concept ကတော့ဒီကလေးကင်ဘွန်းတတာတို့အဲ့အဲ့လိုမျိုးတွေက God ရဲ့ family ထဲကိုတူတွင်းလိုက်တဲ့ဟာဖြစ်တယ်ဆိုတဲ့ဟာကိုကြတော့ကျမဖြစ်ဆိုပြီးပြောချင်တယ်အဲ့ဒါကတော့တိတ်တော့ပြဿနာမရှိဘူးကျွန်တော်တို့က infant baptism မရှိအဲ့အဲ့လိုမျိုးနာမည်နဲ့လုပ်တဲ့ဟာမရှိတာပဲရှိတယ်ဒါပေမဲ့အဲ့ဒါနဲ့တူတဲ့ဟာကဒီခုနလိုမျိုးကလေးကင်ဘွန်းတတ်တဲ့အချိန်မှာကလေးကို God family ကိုတူတွင်းလိုက်တယ်ပေါ့အဲ့ဒါကတော့ရှိကျွန်တော်တို့ကမာလဲခုနဒါတော့ CEO ခရီးရနေကြရယုံကြည်လာဒါကက်တရအတင်းတော့အဲ့ဒီကလေးယုံကြည်လာတာမဟုတ်တော့ပြဿနာတော့မရှိဘူးတကူကကျွန်တော်ဆရာမပြောတဲ့ဒီမိသားစုကနေမွေးလာတဲ့တူရဲ့ family ဥမာပါနဲ့တွားတယ်ဆိုကျွန်တော်ကတမဟောင်းကာလာမှာဆိုအရေးဖြားလှီးချင်းဖခင်ရဲ့ family ဖြစ်စင်တော့အာဗရာဟမ်ကစားပြီးမှနော်ခလေးပဲလို့လက်ရှိရဲ့ကနေလှီးတာလေဟာအဲလိုလိုဆိုတော့အဲ့ဒီမှာလှီးမှဒါဖခင်ရဲ့ Israel လူမျိုးတဲ့ family covenant ဖခင်ရဲ့ bringing ပြုတဲ့ appoint ထဲမှာဘာလဲဆိုတဲ့အဲဖြစ်တဲ့တော့ကြောင့်ဒါမတိကာလာရောက်လာတဲ့ချက်ဘပ်တိဇံကလည်းအဲ့ဒါကိုအစားထိုးလာတယ်တော့ကိုလိုတဲ့အခန်းကြီးထဲမှာလည်းတွေ့ရတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီမိသားစုဝင်ရဲ့ကလေးတွေကိုဘပ်တိဇံပေးတယ်ကျွန်တော်တို့နံပါတ်1ပေးခြင်းကတော့ဒီနံပါတ်1ကဟုတ်တယ်ယုံကြည်ခြင်းလို့လို့တယ်မိဘတွေရဲ့ယုံကြည်ခြင်းမပါဘဲနဲ့လုပ်ပေးတော့မရဘယ်လိုပြောမိဘတွေအဲ့မှာကျမ်းစာမှာဆိုတော့ရှင်လူကာအခန်းကြီး9မှာဆိုအမျိုးသမီးတယောက်ကသူ့သမီးလေးရဲ့နတ်ဆိုးဆွေးနေတော့သူ့သမီးလေးရဲ့တော့လာပြီးမှဒါတကယ်ဆူစီကိုလာတောင်းပေးတယ်အဲ့လိုလေနောက်တစ်ခါတည်းကြောက်လေမိဘရဲ့ယုံကြည်ခြင်းကဓာရမီတွေပုံမှာလဲတက်ရောက်နေဆိုတဲ့အရာလေးတဲ့ကျွန်တော်တို့ကဒါ concept ဟောတယ်ပြီးတော့လေတမန်တော်ကြီးတွေခင်မှာတော့မိသားစုအလိုက် baptism ပေးတာပေါ့နော်ဆိုတော့အေးခလေးရဘယ်9နှစ်မှပေးရမှာလဲ9နှစ်မှ10နှစ်မှ10နှစ်မှလာဆိုတဲ့အကျွန်တော်တို့မှာတော့အဲ့ဒါလည်းမရှိဘူးပေါ့ဆိုတဲ့အတွက်ကျွန်တော်တို့ကတော့ infant baptism ရောသူကိုယ်တိုင်ကြီးလာပြီးတဲ့နောက်ပိုင်း member 1လာတဲ့လူကတော့လူကြီးပေးတယ်
အနေနဲ့ပေးတဲ့ကလေးတွေအနေနဲ့ဆိုရင်မိဘရဲ့ faith ယုံကြည်ခြင်းကိုအသုံးပြုပြီးတော့ဘတ်တစ္စံပေးတယ်ပေါ့ဆရာမတကူကအဲ့ဒီကလေးတော့ကအဲ့လိုမျိုးပေါ့ဘတ်တစ္စံမပေးခင်မှာကလေးတော့ရဲ့သူတို့တည်တော့ခဲ့ရင်လေသူတို့ရဲ့အနာဂတ်လေးနဲ့ပတ်သက်ပြီးတော့ဆရာမတို့ရဲ့ဒီ theology မှာဘယ်လိုလေးများတုံ့တမှုလေးကိုရှိတယ်လဲဥမာအာဒီဖာရာတို့ကတော့သူတို့မှာ original ဖြစ်ပါတာတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကတော့စဉ်းစားပြီးတော့ wash away ပေါ့ in the name of Father Son the Holy Spirit နဲ့ခုနတန်ဘောလို့ခံတယ်လို့ပေါ့ဆိုတော့ဆရာမတို့ကအဲ့ဒီကလေးလေးကအဲ့ဒီဒီသူ့ရဲ့ age 2ကိုတိုင်ဖခင်ကိုယုံကြည်တဲ့ဘောနိုင်နဲ့အဲ့ဒီအသက်မရောက်ခင်လေးမှာသုံးပါတော့လို့ရှိရင်သူ့ရဲ့အာဝိညာဉ်ရေးရမှာကိုလေဘလောက်ထိဒီမိဘတွေအတော့ဒီသူ့ရဲ့တရားအတော့နဲ့သူကိုယ်တိုင်ကလည်းမဟုတ်တယ်ဖခင်ကိုမတည်သေးဘူးဆိုတော့အဲ့ဒါလေးပိုင်းမှာတစ်ချက်လေးဆရာမဒီအမြင်နာမျိုးရှိမှာပေါ့ဘလိုလေးမျိုးရှိတယ်လဲသုံးသက်ချက်အခုဖာသာမဲတဲ့ဟာကတော့ကျမတို့detail ပြန်ပြီးမှလေနော်ဆာဝဲလုပ်ပြီးမှပြန်ပြီးမှဆွေးနွေးရမယ့်အခန်းကဏ္ဍတစ်ခုမျိုးဖြစ်လာဒါပေမဲ့ကျမတူတီးရဲ့အမြင်ကိုပြောရမယ်ဆိုလို့ရှိရင်ဥမာအဲ original sins ကတော့ Augustine ပြောတယ်လို့ပဲလူတိုင်းမှာပါလာတာပဲเนาะကလေးနှစ်ယောက်ပါမလားပါလားမပါလားဘူးလားဆိုတာဘာမှမသိသေးတဲ့ကလေးနှစ်ယောက်ကိုအခန်းတစ်ခန်းထဲမှာထည့်ထားမြအယုတ်တစ်ခုပေးထားလိုက်ပြန်လူကြလိမ့်မယ်အဲ့ဒါကိုက original sin ပဲလေเนาะပါလာမှာဟုတ်ဟုတ်ပြီအဲ့ခါကျတော့အဲ father တို့ကျတော့ဒီ infant baptism baby မှာအဲ့ကနေ wash awayfree protection ပေါ့ကွယ်เนาะသူဖျားခင်ွယ်ကာဖို့ protection အမျိုးလုပ်တယ်ပေါ့ဥမာကျမတို့ရဲ့ဒီအဲ baptist tradition မှာဆိုလို့ရှိရင်လည်းခုနကျမပြောသားတယ်လို့ပဲဒီကလေးကင်ပွန်းတတ်တဲ့အချိန်မှာကဘာနဲ့တူတယ်လဲဆိုတော့က dedication to god เนาะဒီကလေးကဖျားခင်နဲ့ဆိုင်သွားပြီဖျားခင်ရဲ့ household ထဲမှာပါသွားပြီဖြစ်တဲ့အခါကျတော့ဒီကလေးကသူ့ရဲ့အတိညာနဲ့ဒီဖျားခင်ကိုအဲသူမတိနိုင်သေးတဲ့အချိန်မှာဆုံးပွားသွားတယ်ဆိုရင်တောင်မှဒီကလေးရဲ့ဝိညာဉ်ရေးရာစိတ်ချမှုကို family ရဲ့ god ထဲမှာသူကပါသွားပြီးသားမဟုတ်လို့ဖျားခင်ကတာဝန်ယူသွားလိမ့်မယ်ဆိုတဲ့ယုံကြည်စိတ်ချမှုမျိုးကတော့ရှိတယ်ပေါ့။ဘာကြောင့်လဲဆိုတော့အဲဒီ exodus ဒီ old testament မှာဖျားခင်လုတ်သွားတဲ့အရာကိုကြည့်မယ်ဆိုလို့ရှိရင်ဣသရေလလူမျိုးတွေကဒီကျွန်ဘဝနဲ့နေလာတဲ့အချိန်မှာအမျိုးသားဘယ်လိုပြောမလဲဣသရေလတမျိုးလုံးရဲ့ national god မဖြစ်သေးဘူးအဲ့ဒီအချိန်မှာအာဗြဟံရဲ့ personal god အနေနဲ့ပဲရှိသေးတယ်နော်တမျိုးသားလုံးရဲ့ national god ဖြစ်သွားတာကဒီ Sinai wedding covenant မှာဖြစ်တာလေ Exodus 20မှာဖြစ်တာအဲ့ဒီ covenant နဲ့ဖြစ်သွားတာဆိုတော့ national god မဖြစ်ခင်မှာသူ့ရဲ့အမျိုးတွေကို deliverance ကယ်ထုတ်သွားတယ်ဆိုတာဘယ်သူကြောင့်လဲဆိုလို့ရှိရင်အဖအာဗြဟံရဲ့ယုံကြည်မှုနဲ့ဒီမျက်နှာကြောင့်မို့ဒါကြောင့်မို့ဒီကလေးကတော့ original sin ပါတယ်မှန်တယ်ဒါပေမဲ့လို့အဲခုနလိုမျိုးပေါ့နော်ကျမတို့အဲဥမာမွေးလာတဲ့တခါတည်းဆုံးတာမျိုးအဲ့လိုမျိုးကိုပြောချင်တာတော့မဟုတ်ဘူးလေနော်အဲ့လိုမျိုးကြတော့ကျမလည်းမပြောနိုင်တော့ဘူး father ရေဒါပေမဲ့နည်းနည်းလေးအဲကြီးလာပြီးမှခုလိုမျိုးတလနလနဲ့အဲ့လိုမျိုးဖြစ်လာပြီးတဲ့နောက်မှာကျမတို့ကလည်း dedication တွေပါလို့လှုပ်လိုက်နိုင်ပြီးဆိုလို့ရှိရင်ကတော့ဒါကတော့ငါတို့နဲ့မဆိုင်တော့ဘူးပေါ့နော်ဖျားနဲ့ဆိုင်သွားပြီးအဲ့ကသူနဲ့ဆိုင်တဲ့လူကိုသူတာဝန်ယူသွားမယ်ဆိုတော့စိတ်ချမှုမျိုးကတော့ရှိပါတယ်လို့အေးဒါဆိုရင်တော့ infant baptism ရဲ့အထစ်တာရလည်းဒီအရင်တို့ဆိုဖျားရဲ့နာမနဲ့ဒီ baptism ပေးရနော်ဘယ်တော့မှဖျားမပါဘဲနဲ့မရဘူးလေမိဘရဲ့ယုံကြည်ခြင်းနဲ့အဲ့ဒါမှလည်းဖာရာတို့မှလည်းဒါဖျားရဲ့မိသားစုဝင်ဖြစ်လာတယ်လေနော်ဆိုတဲ့အခါကျတော့ပုံစံလေးတွေကတော့ပြန်သွားသူပြန်တာပေါ့နော်ဆိုတော့ဖာရာတို့ကလည်းအဲ့ဒီ original ဖြစ်ကိုလည်းခရစ်တော်ပြောတဲ့ဘပ္တိစံခံခြင်းအဖြစ်ဒီဒီဒါလဲသူကပေးခဲ့တဲ့နီလန်ဖြစ်တဲ့ဒါလဲတုံသွားတာဆရာမတော်ကတော့ဒီနီရတော့မတုံဘူးဒါပေမဲ့ God ရဲ့ family ထဲမှာဆိုတော့ God ကထိခဲ့လို့နေနေမယ်ဖာရာတော့လည်းဘပ္တိစံနဲ့ပေးလိုက်တယ် God ရဲ့ family ထဲလဲဝင်ပြီးဘုရားကထိခဲ့လို့လိုက်ပြီးဆိုတော့အယောင်ကောင်းတဲ့အာပြန်လဲဖြေချမှုပါပဲယေရှုပါပဲဟုတ်ပြီဆိုတော့ဒီအာခဏ Father ခုနပြောသွားတဲ့အချိန်မှာเนาะအခုအဲဘလူးပြမလဲကျမတို့ဒီအများပိုင်းနားလည်ထားတဲ့ဟာကဒီ Catholic tradition မှာကြတော့ဒီ infant baptism ပေးတာနဲ့ရေဖြန်းပေးတယ်ဆိုတဲ့ဟာလောက်ကိုပဲကျမတို့ကနော်ဖြန်းရင်းနဲ့ဆက်တန့်ကျင်ဘလူးနိချင်းခံပေးတယ်ဆိုလာလောက်ကိုပဲကျမတို့ကအများပိုင်းကပုံတိထားတယ်ကျမခုန Father ပြောထားတဲ့အထဲမှာ၃မျိုးလောက်တော့၃မျိုးလောက်တယ်ဆိုတဲ့ဟာကိုကြားရတဲ့အတွက်လဲပေါ့လေနော်အဲဘလူးပြမလဲအတိလေတိုးပါတယ်လို့ပေါ့နော်အခုဒီနားထောင်နေတဲ့လူရောတော့ဒီ Catholic tradition တွေကအဲကျမတို့အဲထင်သားတယ်လို့ဒီတခုပဲလောက်တာမဟုတ်ပဲနဲ့နော်ဒီအဲနစ်ချင်းနစ်လောက်ရတဲ့လူတွေကိုလည်းနစ်တယ်
အဲ့လိုမျိုးမိနစ်ပဲနဲ့ဥမာ paralyze ဖြစ်တဲ့လူတွေကဘယ်လိုသွားညစ်တော့မလဲနော်အဲ့မျိုးဆိုတော့လောင်းတဲ့ဟာမျိုး sparkling လုပ်တဲ့ဟာမျိုးတွေနဲ့ရှိတယ်ဆိုတော့ဟာအဲ့လိုမျိုး traditional သွားနေဆိုတာကတိရတဲ့အတွက်လဲအဲအားရတယ်ပေါ့လေနော်အဲ့ဒါအဲ့ရဘုဖုတုတအတွက်လဲကျေးဇူးတင်ပါတယ်လို့ဟုတ်ပြီကျေးဇူးပါပဲဆရာမရအခုမေးမှာတော့အဲ့ပေါ်လူတွေကလည်းအရင်စိတ်ဝင်စားကြတယ်ဘာသာလဲခဏခဏခံပူတယ်ဟိုမှာဆရာတယောက်ကလည်း online မှာခဏခဏရေးတယ်ပေါ့ဒီအတင်းတုံနဲ့ပါတယ်ပြီလို့ကျွန်တော်တို့နေချင်းအတင်းတော်ကအာဂျွန်ဒဘပ်တစ်ကတီထောင်တာပေါ့လေဆိုတော့သခင်ခရစ်တော်မလာခင်ကလေးကသူကနေချင်းပေးတယ်ဆိုတော့အဲ့ဒီနေချင်းအဲ့အကြောင်းအဲ့ဒီကလေးကတီထောင်တာဆိုပြီးတော့ဒါဒီလိုလေးအာဟောပြောတဲ့လူတွေလည်းရှိတာပေါ့ဆိုတော့ဒီဟာလေးကကျွန်တော်ရဲ့တမိုင်းအရာရောဒါအာမဟန္တလာပေါ့နော်ဆရာမဒီကက်သလစ်တွေဖက်ကနေလည်းဒါတီချင်ကြတယ်လေတီချင်ကြတဲ့အခါကျတော့ဒီတို့တွေမှာတော့တမိုင်းအားလုံးကတော့ရှိထားတယ်လေဆိုတော့အေးအဲ့တော့ဖာရာတော့မဟုတ်ဘူးချေတယ်တော့ဒီတချို့ဆယ်မျိုးပဲလေငါတော့ဖယားတခင်အတင်းတော်အဲဖယားနာမည်ကိုအတင်းတော်ယူလိုက်တာမျိုးအဲ့တော့ဘာမှမဖန်ဆင်းခင်ကလေးရှိတယ်ပေါ့တချို့ကြောင့်ပြန်လို့လေဟိုမှာ70 70 store ဆိုတော့ငါတို့ကဟမ်တတ်တမနေတာဥပြုစောင်းတဲ့ဖွဲ့ဆိုငါတို့ကဟိုးကလေးရှိတာအဲ့လိုမျိုးပေါ့တခါတည်းရတော့ဒီဈာန်သာကိုဆွေးနွေးတာလေဆိုပေမဲ့ကိုရဲ့တုံထုံလိုက်တဲ့အရာလေးရလေဒီမအဆင်မပြေဘူးပေါ့လေနော်အဲ့လိုမျိုးကြောင့်ဒီဟာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဘယ်လိုလေးများဆံမကတုတ်ပြန်မလဲလေပြန်ပြမပြောပြအားလုံးအားလဲအောင်အော်ဒီ question ကိုမေးတဲ့အတွက်လည်းဘယ်လိုပြောမလဲအဲယေရှုတင်တယ်ပေါ့နော် Father ကိုအမ်ကျမဟိုလှတဲ့ကဒီ KBC ရဲ့ page ထဲမှာလည်းကျမကပြောသွားတယ်ပေါ့လေနော်အမှန်တရားကိုလက်ခံနိုင်ခြင်းအဲလက်ခံရင်းနဲ့ကျမတို့ကကိုရက်တည်တဲ့စံကိုရရမယ်ဥပမာကျမဆိုလို့ရှိရင်ဘုရားသခင်နဲ့တွေ့တဲ့ tradition က baptist ဆိုလို့ရှိရင် baptist အပေါ်မှာကျမကတစ္ဆာရှိရမယ်ဒါပေမဲ့ကိုရဲ့ denomination ကိုတစ္ဆာရှိတဲ့အချိန်မှာအမှန်တရားကိုလုံးဝလက်မခံမြင်ငင်းပယ်ရင်းနဲ့ရက်လို့မရဘူးအဲ့ဒါကတော့ blind guide နဲ့တူလာတဲ့အဲ့ခါကျတော့ခုနက father ပြောသလိုမျိုးပေါ့နော်တချို့တွေအဲ့လိုမျိုးဟောကြားတဲ့ဟာတွေနဲ့ကျမကြားခူးတယ်ဒီ John the Baptist ပေးတဲ့ baptism ဆိုတာကOld Testament ထဲမှာဆိုလို့ရှိရင်သူ့ကိုကျတော့ immersion လို့ခေါ်တယ်။သူကအစ်အစားအမှလာထွင်တာတော့မဟုတ်ဘူး။ Old Testament ထဲမှာ OT မှာဆိုလို့ရှိရင်ဘုရားသခင်ရဲ့ရှစ်မောက်ကိုရောက်လာလာတော့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဘယ်လိုပြောမလဲဂျူးလူမျိုးတိုင်းကယောက်ျားတိုင်းကတန့်စင်ရတယ်နော် Father အဲ့ဒါပေါ့။အဲသူတို့ရဲ့ဒီသူတို့ရဲ့ဒီ purification ဆိုတဲ့ဒီ water ပါလေ immersionအဲ့လိုမျိုးနစ်ပြီးမှလေကိုခန္ဓာကိုယ်ကိုစေကြောတန်ဆင်ပြီးမှဘုရားရဲ့ရှေ့မှောက်ကိုလာရတယ်။အဲ့ဒီ immersion က second temple period တွေပေါ့လေနော် OT နဲ့ Antigua တွေကသူတို့ဖြတ်တန်းခဲ့တဲ့ history တွေဘာရင်းအဲ့ဒီလိုမျိုးအရာ New Testament ချိန်ရောက်လာတဲ့အချိန်မှာကြတော့ဒီ John the Baptist က immersion ဆိုတဲ့စကားလုံးကိုစား baptism ဆိုတဲ့စကားလုံးသုံးလာတာကိုတွေ့တယ်။ဒါမဲ့အဲ့လိုမျိုးရေထဲမှာတန်ဆင်ခံစေတဲ့အရာကကျူးလိုမျိုးတွေကနဦးကလေးက practice လုပ်နေတဲ့ tradition တခုကို new way နဲ့သူကပြိတ္တအများကြီးကိုချပေးလိုက်တဲ့ပုံစံပဲဖြစ်တယ်။ proselyte တွေပေါ့နော် even gentile can participate ဖြစ်လာတယ်ပေါ့လေနော်။အဲယောက်ျားမိန်းမအကုန်လုံး all people လို့ပြောတယ်။ယောက်ျားလေးတွေကြီးပဲမဟုတ်တော့ဘူး inclusive term ဖြစ်လာတယ်ဒီ baptism ကလေ။အဲ့ခါကျတော့ကျမတို့ကဒီ gospel တခုကိုပဲကြည့်မယ်ဆိုလို့ရှိရင်ကတော့gospel တခုကိုပဲကြည့်ပြီးပြောမယ်ဆိုရင်တော့မှဒီလိုမျိုး niching ခံနေဆိုတာက John the Baptist စတယ်လို့ပြောလို့ကိုမရတာ။ဘာကြောင့်လဲဆိုတော့ဒါက Jew တွေရဲ့ tradition ဖြစ်တယ်။အဲ့ဒါကအဲသူက new way ပုံစံအစ်တဲ့လို့နော်သူကပြိတ္တအားလုံးဖျားခင်ဖန်ဆင်းထားတဲ့လူသားအားလုံး participate လုပ်လို့ရအောင်ဖွင့်ချပေးလိုက်တဲ့ပုံစံပဲဖြစ်လာတာဖြစ်တယ်။အဲ့ခါကျတော့ John the Baptist က niching ကိုစတယ်ဆိုတာကဒီ gospel ကိုပဲကြည့်ရင်ကတော့အဲ့လိုမျိုးကိုဟာကို theologically ကတော့တိဆောက်လို့တော့ရတာပေါ့ဒါပေမဲ့ history မှာတော့အဲ့လိုမဟုတ်ပါဘူးလို့ history မှာက niching ဆိုတဲ့အရာတွေညောเนาะတခြားprotestant church တွေဖြစ်လာတဲ့အရာက Jesus ကသူက resurrect ဖြစ်ပြီးမှသူကသူ့အိမ်တော်ပြန်သွားပြီအဲ့မှာ oral period ဆိုတာရှိသေးတယ်oral သူ့ရဲ့အကြောင်းကို oral နဲ့ဒီ witness လုပ်တယ်ပေါ့နော်သူကရှင်ပြန်ထမြောက်တဲ့ဘုရားသခင်ဖြစ်တယ်ဘုရားရဲ့သားဖြစ်တယ်ဆိုတော့ဟာရှင်ပေါလုတို့ဘာတို့ပေါ့နော်အဲ့လိုမျိုး oral နဲ့ Jesus ရဲ့အကြောင်းကိုတက်တဲခံတဲ့ဟာကဒီ Jerusalem ထဲကနေဘေးအထိရောက်သွားတယ်ဆိုတော့ Rome အထိရောက်သွားတယ်ပေါ့နော်တကယ် central ဒီဘုရင်ထိုင်နေတဲ့အဲ့မြို့အထိရောက်သွားတဲ့အချိန်မှာအဲ့မှာကပို့ပြီးမှ
ကြီးမားကျယ်ပြန့်လာတာအဲ့ခါကျတော့ AD 1054အထိကကက်သိုလစ်ဆိုတဲ့ဒီဘောလုံးအာလီချတ်ဖာသာရင်ကက်သိုလစ်ဆိုတဲ့အဓိပ္ပာယ်ကအဲ universalism ပေါ့အားလုံးနဲ့ဆိုင်နေပေါ့လေနော်အကုန်လုံးနဲ့ဆိုင်နေအတင်းတော်လို့အတင်းတော်ရတယ်ပေါ့လေနော်အဓိပ္ပာယ်ရand 1054 ठी က AD 1054 ठी ကတော့ဥမကွဲတိုက်မပြတ်ပဲလေเนาะ father တို့တိအဲ့ထဲကနေမှာ1054ကနေမှာနှချအရင်ကွဲလေလေ eastern orthodox ပေါ့เนาะအဲ့ eastern orthodox တွေကဘာကြောင့်ကွဲတယ်လဲဆိုလို့ရှိရင်သူတို့ကဝုပြုကိုယ်ရဲ့တဲ့အချိန်မှာသူတို့က greek လို့ပြောချင်တယ်ပြီးလို့ရှိရင် separation of church and state เนาะအဲ့ခါကျတော့သူတို့ကဒီကနေ့ကျွန်တော်တို့အရှေ့အလေပိုင်းအစ္စရေးတို့ဘာတို့တွားတဲ့အချိန်မှာအများဆုံးတွေ့ရတဲ့ tradition တော့အဲ Eastern Orthodox ကိုပုတ်တယ်။အဲ့ခါကျတော့တစ်ဖက်မှာကျတော့ Western Orthodox Western Orthodox ဆိုတာကဝုပြုတဲ့အချိန်မှာ Latin လို့ပြောချင်တယ်။အဲဒီတိုင်းပြည်ရဲ့ဘုရင်ကအဲဒီ state ရဲ့ကောင်းဆောင်လည်းဖြစ်တယ်ဘာသာရေးရဲ့ကောင်းဆောင်လည်းဖြစ်တယ်ပေါ့လေနော်အဲ့လိုမျိုးမတူညီတဲ့ဟာလေးတွေနဲ့နှချမ်းကွဲသွားအရင်ကွဲတယ်ပေါ့နောက်ကြမှာအဲဒီ western ထဲကနေကပြန်ပြီးမှ Martin Luther ကနေ Protestant Zwingli တို့ဘာလို့လဲအများကြီးပြီးမှ Church of England Church of England ပြီးတဲ့အခါကျမှကျွန်တော်တို့ Baptist ဆိုတာကအဲ Church of England ကနေပြန်ပြီးမှအဲပြန်ပြီးမှကွဲလာတာနော်အကြာကြီးနေမှာဟိုးဟော်လန်ရောက်လာတဲ့အခါကျမှခရစ်တော်တောင်မှရင်နိချင်းရေထဲမှာခန္ဓာကိုယ်တစ်ခုလုံးနစ်ပြီးခံနေဆိုတော့ကျွန်တော်တို့လည်းပြန်နစ်မယ်ဆိုပြီးမှအာနာဘက်တိစ်ဘက်တိစ်ဆိုတဲ့နာမည်ကသူများတွေလောင်ပြောင်းရင်းနဲ့ပေးရင်းနဲ့မှအဲ့နောက်ပိုင်းမှာအာနာပြုတ်သွားတာလေနော်အာနာဘက်တိစ်ဩငငယ်တော့ကနိချင်းခန္ဓာမလောက်စားလို့တခါပြန်ပြီးမှအဲ့နိချင်းခန္ဓာပါလားဆိုပြီးမှသူများတွေလောင်ပြောင်းရင်းနဲ့ဒီပေးရင်းကနဲ့နောက်ပိုင်းမှာကျတော့အာနာဆိုတာပြုတ်သွားပြီးမှဘက်တိစ်ဆိုတာဖြစ်လာတယ်အဲ့ကနဲ့ဒီအင်္ဂလန်မှာဟာမျိုးဖြစ်တဲ့ဒီ Baptist ကနေ America ဘက်ကိုပြောင်းပြင်လာ Baptist က American မှာ bloom ဖြစ်လာအဲ့ကနေမှပဲအဲ့ America မှာရှိတဲ့ဒီ Baptist ထဲမှာတောင်မှဂျွန်စနစ်ကြောင့်ပေါ့နော်နှချမ်းပြန်ကွဲသွားတာလေနော် Southern Baptist Northern Baptist ဆိုပြီးနှချမ်းပြန်ကွဲသွားတယ်အဲ့ခါကျတော့ကျမတို့မြန်မာပြည်ကိုရောက်လာတဲ့ဒီဒီ Baptist ဆိုတာကဒီ Northern Baptist တဲ့ကနေ missionary တွေ sending လို့ရောက်လာတာဖြစ်တယ်ပေါ့အဲ့ဒါကြောင့်မို့ history ကိုကြတော့ جماعه တို့က history အမှန်နဲ့လက်ကင်ထိုင်းနဲ့သွားတာဖြစ်လာအခု جماعه လည်းBaptist မို့လို့ جماعه ရဲ့ဖျားသခင်နဲ့ جماعه ဘယ်လိုပြောမလဲကိုယ်ကွယ်ယုံကြည်မှုတစ်ဆက်မှမရှိဘူးجماعه ရဲ့ဘိုးဘေးဘေးဘင်တွေဖျားသခင်ကိုတိကျွမ်းစေတဲ့ tradition က Baptist tradition ဆိုလို့ရှိရင်ဒါကိုယ့်ရဲ့မိခင်ဖတ်ခဲ့တင်းတော်ပဲဒီပေါ်မှာ جماعه တစ္ဆန်ရှိရမယ်ဒီထဲမှာ جماعه ကောင်းကောင်းနေရင်းနဲ့အလုပ်လုပ်ရမယ်အဲဒါကကျမရဲ့ခံယူချက်ပေါ့လေနော်အဲ့လိုမျိုးအဲကျမဘက်တစ်အနေနဲ့မရပ်ပြီးရပ်တည်နေလို့ဩကက်သိုလစ်ဖာသာနဲ့စကားပြောလို့မရဘူးအင်္ဂလိကန်တခြားအတင်းတော်တွေနဲ့ပတ်သက်လို့မရအဲ့လိုမဟုတ်ဘူးအားလုံးကတစ်ပင်တစ်ပင်ကဝေစာနေတဲ့အကန့်ရဲ့အခက်ပေါ့နော်အချင်းချင်းမခုတ်ပဲတဲ့ပူပြီးမှစိမ့်လန်းဆိုပြအောင်ကျမတို့ကအလုပ်အတူတူလုပ်ကြရမယ်လို့အဲဖာသာပြောတဲ့ဟာကိုကျမဒီလောက်ပြောချင်ပါတယ်လို့ဟုတ်ပြီဖာသာလည်းအများကြီးဒီ there reformation ဆိုတာအားလုံးတည်တယ် Martin Luther ကတကယ် Catholic အတင်းတော်နေစာပြီးတော့ဒီခွိုက်ထော့တာပေါ့နော်ခွိုက်ထော့ပြီးတော့အင်္ဂလိပ်ကလိုက်လာတယ် 1534 မှာအဲ့ဒီကနေဟိုးဒီပေါင်းတရားနီးနီးလောက်ကြာမှကျွန်တော်တို့က John Smith တို့อ่ะเนาะ John Smith အကြောင်းကိုလေ့လာကြည့်တော့အေးပေါ့တမိုင်းဆိုတော့လေသူကအစမှာတော့အင်္ဂလိပ်ကိုသူကပြန်ပြီးတော့ reform လုပ်ချင်တာအင်္ဂလိပ်အတင်းတော်အာဆီအတင်းတော်ရဲ့အတုံးတင်ချက်တွေခလေးပါပြည်စံနေပါရညာလေးလုတ်နေသေးတယ်ဒါမတန်သေးဘူးအစိုးရနဲ့ပတ်သက်နေတော့မတန်ရှင်းဘူးပေါ့အဲ့လိုလေးနဲ့သူကတန်ရှင်းရေးကိုလုတ်ချင်ရင်းနဲ့နောက်ဆုံးဒီသူကနေပြီးတော့ပြန်ပြီးမှအစတင်လာတာပေါ့ဆိုတော့သူကတပိုင်းမှာစံပြောသေးတယ်ဟမ်သူကစားမှစသူကနဲ့သူရေနဲ့လောင်းပြီးမှသူကနဲ့ဘပ်တိစံပေးရတယ်။အဲ့ဒါလူလူတွေအဲ့ဒါမဟုတ်သေးဘူးတဲ့ဆိုတော့အဲ့ဒါနဲ့သူကဖွဲ့ပြီးကိုယ်ညာရောဆိုတော့နောက်ဆုံးသူသူတကယ်ချင်းတွေနဲ့ပြန်ပေါင်းသူငယ်ချင်းတော့မှ Thomas Harry Sport เนาะဒရိုးနဲ့တော့ကွေးတော့ကွေးတော့ကွေးနဲ့နောက်ဆုံးသူကတကယ်အနာဘပ်တိစတွေကတကယ် 8501 ချင်းကလေးသူကအဆွင်ကလေးရဲ့အရှင်အဟုန်ကြောင့်ဖြစ်ခဲ့တာသူတို့ကဘာအဖန်တကယ်ဒီငငယ်တုန်းကခံတဲ့ဟူသည်ပြန်ပေးရမယ်ပေါ့နော် rebaptizers ပေါ့ဒါပြန်ပြီးမှဆေးကျခြင်းဘေးတို့များဆိုပြီးမှသူတို့ကသူများတွေကထောင်ပြောင်းတာလေအဲ့ဒါနဲ့နောက်ဆုံးဒီ John Smith ကတောင်းမှအစမှဆိုနောက်ဆုံးအဲ့ဒီရဲ့ appointment ဖြစ်တဲ့
mononite ဆိုတဲ့အဖွဲ့တွေနဲ့တော်တော်ဟာသူတို့မှမတကယ်ဟုတ်တယ်ဒီလူကြီးစေချိုချင်းလက်ခံနေကွာဆိုပြီးမှသူတို့နဲ့ပြန် join ပြီးမှ80,600 683 1G မှာပေါ့သူကဟုတ်တယ်အမေဟိုလန်ဖက်ကနေစပြီးတော့ဒီဒီချင်းအတင်းတို့ဆိုတာပြန်ဖြစ်တယ်အမေကရောက်လာတော့ဆံမပြောတယ်လို့ဟုတ်တယ် First Baptist Church နဲ့ Second Baptist Church ဆိုတာလေထပ်ဖြစ်လာပြန်တယ်မြန်မာပြည်မှာတော့ဆံမဘယ်သူရောက်လာလဲဆိုတော့ပါလာလဲမလိမ့်လာမျိုးဆံမပြောတယ်လို့ပေါ့လေနော်အဲကြောင့်ကျွန်တော်တို့အနေနဲ့ကအားလုံးကလည်း Reformation ကိုကျွန်တော်တို့ကနောက် we must Reformation ရဲ့အခြေအနေလေးတွေလည်းတို့တွေဆွေးနွေးဖို့ဖြစ်မယ်ဆိုတော့အဲ့ဒါတစ်ခုပေါ့ဆံမကခုနတမိုင်းကိုပြောတဲ့အချိန်မှာကျွန်တော်တို့ကဟုတ်တယ်ခရစ်တော်က one church ကိုတည်ထောင်တဲ့အချိန်မှာဒါ83ကနေဒါကျွန်တော်တို့အားလုံးတည်တဲ့ပေတရုကိုခေါင်းဆောင်အရာခံထားတယ်ဒါကက်သရစ်အတင်းတို့ရဲ့ယုံကြည်ချက်မှာအဲ့ဒီကနေသူ့ရဲ့ gospel ကတော့ရောမမျိုးတယ်အန်တီယိုရောက်တယ်နာအလက်ဆန်ဒရီးယားရောက်တယ်သူ့ရဲ့ roman empire တို့မှာရောက်ကြတယ်ပေါ့နော်အခုနဆရာမပြောတဲ့ oh the jerusalem မြို့က bishop ရဲ့ roman မြို့က bishop ရဲ့ bishop အနေနဲ့သူတို့အားလုံးကဦးဆောင်ခဲ့ကြတယ်โอ้อทุทะเพกတော့ဒီရိုမမျိုးရဲ့ bishop အဲ့ဒီဂျာထဲမှာဆို8325မှာ the council the first council of Nicaea အဲ့ဒီအစည်းအဝေးမှာလဲကျွန်တော်တို့က Catholic bishop တွေအနေနဲ့တက်ခဲ့တကယ်တော့ Catholic church ဆိုတဲ့အတုံးထုံးကို8309မှာစင်အညာဆုဆို Andio မျိုးဒါချစ်စင်ပြုနေ the third bishop ပထမ bishop ကတော့ဒါစင်ပီတာသူကအန်ဒီယိုကိုတက်တော့တယ်ပြီးတော့ဒုတိယဘစ်ရှော့ကိုပဲသူလည်းအေဗတုစ်ဆိုကိုခန့်ခဲ့တယ်အေဗတုစ်တေတော့သူရဲ့နောက်တယောက်ဖြစ်တဲ့အညာဆုအဲ့ဒီမျိုးသားကဘစ်ရှော့နေပြီးအန်တိုမီယိုကိုဦးစီးဦးဆောင်တယ်အဲ့ဒီမှာရိုမမျိုးကဘစ်ရှော့တတ်တဂျေရုစလင်မျိုးကဘစ်ရှော့တတ်အလက်ဆန်ဒရီးယားမှာဘစ်ရှော့တတ်အဲ့လိုလေးတွေနဲ့တလုံးတစ်ဝက်နေခဲ့ကြတာပဲဒါပေမဲ့တကူကတော့ကျွန်တော်အော်တိုဒေါက်စ်နဲ့ကက်သလစ်တွေကအခုချိန်ဒီဆွေးနွေးငင်းခုန်နေတုံးပေါ့ဘာလဲဆိုတော့ဘိုးယဟန်ရိုမမျိုးရဲ့ဘစ်ရှော့ကအခုနပြောတဲ့ဒါဘေသူရဲ့အခန်းကဒါဖြစ်လာတာပေါ့ The keys of the kingdom of heaven ကိုသူရတာ The universe အနေနဲ့ခရစ်တော်ရဲ့တိုးတွေကိုကြီးစွာဆောင်းဆောင်းကျွေးမွေးပိုင်ခေါ်ကိုပိုင်ခေါ်ကိုဂျွန်ဟက်စတင်မှာရတာအဲ့ဒါလေးကြောင့်ဒီခရစ်တော်ရဲ့ church ကိုရောက်လာတဲ့အချိန်မှာဘေသူကအရရဆက်ခံတဲ့လူတွေကဒီအားလုံးရဲ့ခေါင်းဆောင်ဖြစ်တဲ့ဆိုတဲ့ဟာပေါ့နော်ဒါ orthodox က AD thatတတ်ထောင်းနဲ့54မှာအဲ့ဒါမှာသူတို့စပြတနာတက်တာအဲ့ဒီမှာတိုင်ခင်ဆိုအားလုံးကတော့ bishop တွေနဲ့ပဲဒလုံးတစ်ပါး Catholic Church အနေနဲ့ဆက်လက်တည်ရှိလာခဲ့ကြတယ်ပေါ့ဆိုတော့ Orthodox အတင်းတော်ကဒီပုပ်ရဲ့ဦးစီးဦးဆောင်မှုကိုသူတို့ကတိတ်လက်မခံနိုင်ဘူးလက်မခံနိုင်တဲ့အတွက်ကြောင့်ခုနဆရာမပြောတယ်ဟုတ်တယ်နေရာတိတာကွာသွားပြီစကားလာတင်းနဲ့ Greek ဖြစ်လာပြီနောက်ဆုံးသူတို့ရဲ့ပြဿနာအကြီးဆုံးကတော့ filioque problem ပဲဖီလိုကွေဆိုတာကျွန်တော်တို့ဒီယုံကြည်ခြင်းအချုပ်မှာ8325မှာတို့ရေးတဲ့ Catholic Bishop တရား38ပါးကရေးတဲ့အရာမှာဆိုရင်တန်ရှင်တော်ဝိနောဖရာတီခမည်းတော်မှာပေါ်ထွက်လာသည်ဆိုတဲ့ဟာပေါ့အဲ့ဒီထဲမှာအဲ့ဒီအနေအမှာခမည်းတော်နဲ့တားတော်မှဆိုတဲ့ဟာလေးကိုတို့အက်လိုက်တဲ့အခါပြန်ပေါင်းလိုက်တဲ့အခါဆို Orthodox တွေကနင်းတို့မှားသွားပြီဆိုပြီးတော့ဒီရိုမမျိုးမှာအခြေအာဒီရှိနေတဲ့ဒီအတင်းတော်ပေါ့လေဥဆောင်တဲ့ပုဂ္ဂိုလ်ကိုစန့်ကျင်ရင်းနဲ့ဖြစ်သွားကြတာပေါ့အဲ့ဒါနဲ့ orthodox ဖြစ်လာတယ်ပေါ့နော်ပြောချင်တာတော့ဟုတ်တယ်ဆရာမပြောတာတတူတလုံးတစ်ပါးဒီ1054အထိနေခဲ့ကြတယ်ဒါပေမဲ့အခုချိန်ဒီတော့မှာ orthodox က reformation လောက်ကိုမဆိုးဘူးနော်သူတို့မှာ sacrament တွေရှိတယ်ယဟန်တွေရှိသေးတယ်ဆရာတော်ရှိတယ် bishop ရှိတယ်အားလုံးပေါ့လေနော်ဒါပေမဲ့နောက်ဆုံး martin luther နောက်ပိုင်းရောက်လာတော့မှာပဲဟာဒီ hand ဆိုရမလို့ဆိုရဟာလေးပေါ့ဒါလေးဆရာမအဲ့ဒါလေးတွေလေနောက်နောက်မှာကျင်တော့အခုဒီ topic နဲ့ဆိုရင်တော့အများကြီးဖြစ်တယ်ဆရာမကိုနောက်ဆုံးအနေနဲ့ပြောစရာရှိရင်ပြောပေါ့လေပြီးရင်တော့နောက် topic လောက်မှာဗာများသူများတော့အကျိုးရှိမလဲဆိုတဲ့ဟာလေးတစ်ချက်လောက်လေဘာလဲအောက်ပြီးပြောဆရာမချင်းနေနေကြာတော့ပြီဆိုတော့အေးနော်ဒီနေ့ကတနိုင်ခွဲခွဲဆိုအခု9နိုင်အောင်ထိုးတော့မယ်ဆိုတော့တော်တော်ကြီးကိုတော့နားထောင်တဲ့လူတွေနဲ့တော်တော်ပင်ပန်းနေတော့ပြီပေါ့နော်နားထောင်ရင်းနဲ့အဆုံးထိတော့နားမထောင်ပဲမဲ့ဆေးဖို့ရင်စောင့်နေတဲ့လူတွေလည်းရှင့်ရှင့်မှာဟောဖာဒါတို့ရဲ့ဘာလို့ဆဲခါရမှာပေါ့တို့ရဲ့ဘာလို့ဆဲခါရမှာပေါ့အဲ့ဘောဘာပဲဖြစ်ဖြစ်ပေါ့လေနော်အဲကျမနဲ့အဲကျမကလည်းဖာဒါနဲ့ဆွေးနွေးမယ်ဆိုရဲဖာဒါလည်းကျမနဲ့ဆွေးနွေးမယ်ဆိုတဲ့အချိန်မှာအဲဘယ်လိုပြောမလဲအမြင်မတူတဲ့ဟာတွေကိုဖလေရင်းနဲ့ဒီဖျားရဲ့
မိသားစုဝင်ဖြစ်တဲ့အဲချာဘသူမဆိုကိုယ့်ရဲ့ traditionကိုဖျားခေါ်ထားပြီးသားဖြစ်တဲ့traditionပေါ်မှာကျမတို့ကတစ္ဆာရှိဖို့လိုတယ်အချင်းချင်းတိုးမခိုးဖို့လိုတယ်မရှင်လို့ချင်လို့ရှင်ဖျားကမတိသေးတဲ့လူတွေကိုတော့လောက်ရတယ်ပေါ့နော်အဲရှိပြီးသားလူတွေကိုဩငါဖျားပူကောင်းတယ်အဲအဲ့လိုမျိုးအဲမလောက်ရဘူးပေါ့နော် အဲကကြတော့အဲကျမတို့အဲဒီခချင်းပြည်မှာဆိုလို့ရှိရင်လည်းဥမာကျမတို့ဘက်တစ်ထရက်ဒီရှင်းနဲ့ဦးဆောင်နေတာမျိုးဆိုလို့ရှိရင်ဘယ်လိုမျိုးကောင်းကျိုးတွေရှိသလိုဒီကက်သိုလစ်ဘက်ကနဲ့ contribution တွေကောင်းတဲ့ဟာတွေဘယ်လိုမျိုးရှိတယ်ဆိုတဲ့ဟာတွေဒါတွေကတယောက်ပဲကောင်းတယ်လို့မရအောင်เนาะအားလုံးပါဖက်ဖြစ်ဖို့ကတော့အတူတူအဲကျမတို့ကဖော်သစစ်အော့ဖ်သကင်းဒမ်အော့ဖ်ဂေါ့ကအတူတူလုပ်ရမှာဖြစ်တယ်ပေါ့အဲကကြတော့ခုနဖာသာနောက်ဆုံးပြောသွားတဲ့ဟာတွေပေါ့လေเนาะကျမတို့အဲဒီဖာသာနဲ့ကျမရဲ့ဒီ discussion ကိုနားထောင်တဲ့လူတွေရဲ့ comment တွေကိုလည်းကြည့်ကြရအောင်လေเนาะဒီ data collection ကိုကြည့်ပြီးမှဆေးတဲ့ဟာပုံများမလားအော်အကျိုးရှိပါတယ်ဖာသာရဲ့ဆရာမရဲ့ပြန်ပြီးမှဒါမျိုးတော့ပြစ်လဲတွေကိုတော့ပြန်ဆွေးနွေးပေးပါလားဆိုပြီးတောင်းဆိုလာမျိုးတွေများရှိမလားပေါ့အဲ့ဒါအရင်စောင့်ကြည့်ရအောင်လေเนาะဖာသာအဲ့လိုမျိုးမဟုတ်လို့ရှိရင် ပြန်ပြီးမှရှာစားတယ်လို့ဖြစ်နေမှာလဲဆိုရင်လည်းเนาะအခါကျအကျိုးရှိတဲ့ဟာလေးတွေပေါ့အဲအဲ့လိုမျိုးနောက် next discussion ရဲ့အတွက်ဆိုလို့ရှိရင်အဲ့လိုအများကြီးကျေးဇူးတင်တာခုကချင်ပြည်မှာဆိုရင် KBC နဲ့တယောက်ကိုလေးစားကြဖို့ပေါ့လေနော်အဲနောက်ဒီစကရှင်တွေမှာဆရာမကိုမေးချင်တာကအာအာစီးရီးယားယုတ်တူကိုကိုရဲအာစီးရီးယားအမေကိုကိုကိုရဲဆိုတော့စကားတန်တောင်ထွက်သေးတဲ့အရာလေးတွေကဒီခေတ်ကြီးမှာတောင်မှဒါလေးတွေတတိထားစရာနော်ဘယ်လိုတော့အာစီးရီးယားမိမမာရီကိုပဲကိုကိုကြသူတို့ကယုတ်တူကိုကိုရဲဖွဲ့တွေသူတို့ကခရီးယာမိမဟုတ်ဘူးဟာဆိုတော့အဲ့လိုမျိုးလေးတွေလည်းပြောဖို့သေးတဲ့လူတွေရှိတဲ့တော့ကြောင့
ော့ကျွန်တော်တို့တောင်မှဘယ်သူမှစိုးကိုခရိယန်ပဲလေ brethren church ဒါဒီနေ့ကိုခရိယန်နေပဲလေဆိုတော့အစင်းသက်လာပုံတမိုင်းအရာကိုထွက်တော်လာတယ်ထားလိုက်တော့ရှိတယ်လေမဲ့ခရိယန်တွေပဲလေတို့ရပုဂ္ဂိုလ်တို့မှဖရဲတဲ့ဆိုယုံနေတဲ့ခရိယန်တွေဆိုတော့တို့တို့ကအာစီရမင်းမကိုကိုွယ်တဲ့အမျိုးတို့ကယုတ်တိုးပဲကိုကိုွယ်တာတို့ကအေးအဲ့ဒါလေးတွေပါနောက်မှမေးမယ်နောက်တစ်ခုကလေဆရာမအခုနပြောတယ်လို့ဟောလေအမြဲတမ်းကျွန်တော်တို့ထက်မှတိုက်ခတ်ခံနေရတဲ့ကိစ္စပါဆိုပါလဲဆိုတော့ခုနယုတ်တိုးကိစ္စတွေမာရီကိစ္စတွေနဲ့ငရဲငယ်လားပေါက်ကထရီအကြောင်းဆရာမတို့နည်းနည်းလိတ်လာဖူးလားမသိဘူးအဲ့ဒီ concept ကကျွန်တော်တို့ကဘယ်လောက် level ကထီတော့ကျွန်တော်တို့ကဆွေးနွေးလို့ရမလဲဥပမာပြောချင်တာဟာအညီအကိုတွေပြအားခိုင်ငရဲအဲတုံးဖို့ကခက်တယ်ကွာဘယ်လိုငရဲငယ်တော့ပြောရင်ခက်တယ်ကွာနော်လူတွေကချုပ်သွေးစီတာသူတို့ကမြင်မှာငရဲနဲ့ခေါင်းကင်နဲ့ဖြစ်နေတော့ကျွန်တော်တို့ကအဲ့ကြောင့်အပြစ်တန့်စင်ရင်အရပေါ့အဲ့လိုဆိုပေါက်ကထရီဆို book ဒါတန့်စင်နဲ့အရလေးကိုဒီခရိယန်တယောက်ကကောင်းကင်တရားမရောက်တဲ့ခရိယာပေါ့အဲ့ဒါလိုဂျုံတွေးတယ်ဆိုရင်ဟာကိုကျွန်တော်တို့ publicly ကျမ်းစာရဘယ်လိုလေးဖြစ်နိုင်ခြေလေးတွေရှိတယ်ဘယ်ဘာများဂျုံများရှိမယ်ဆိုတော့ဒီဟာလေးလေလေ discussion လုပ်ဖို့ရပြီးတော့ဒါ Bible ဖြစ်လာတဲ့အကြောင်းလေးပေါ့နော်အထူးသဖြင့် apocrypha Old Testament apocrypha Martin Luther တို့ကနေပြီးတော့ဒီတဦးတယောက်ရဲ့အမြင်နဲ့အားတရားမကြိုက်ဘူးတရားဂျူးတွေကပယ်တော့ငါတို့လည်းပယ်တယ်ဗျာဆိုတဲ့ idea မျိုးလေးတွေကအဲ့ဒါလေးတွေကကျွန်တော်ရဲ့အဲ့ဒီမာတင်လူသားမတိုင်ခင်ကဲကန် revisit ပြန်ပြီးမှပြန်ပြီးမှစီယုခရိယန်ရဲ့ဘယ်စာပေလေးတွေကိုဘယ်လိုတုံးခဲ့ဘယ်လိုကျမ်းစာကိုဖြစ်လာတယ်ဆိုတော့ဒီအရေးကြီးတဲ့ခန္ဓာလေးတွေပေါ့နော်ဆရာမပုံမှန်လေ့လာလဲဆိုတော့ဆွေးနွေးချင်ပါသေးတယ်ပေါ့နော်အဲ့ဒါ Bogotria အကြောင်းတော့အရန်တော့ Bogotri ပြောရင်တော့ကျွန်တော်တို့ကတော့ after life ပေါ့ဖြစ်အကြောင်းအရာတော့ခြုံပြီးမှပြောမယ်ဆိုရင်လူတဲကတည်ပြီးတော့ရင် Catholic ရဲ့ tradition အရာသူဝိညာဉ်ကဘယ်ကိုတော့လဲဘယ်ကိုလာလဲနော်ဟုတ်ပြီယုံကြည်သူစင်ပဲဟိုမယုံကြည်သူစင်ပဲဟိုโอเคအဲ့ဒီဟာပေါ့ဒီအရာနာကြီးဒါလည်းရှေ့ပါလိမ့်မယ်မလို့ဘူးပေါ့လေအင်းဖာသာပြောတာအဲကောင်းပါတယ်အဲ့ဒါကျွန်မလည်းဒီtheology new testament theology class ရတဲ့နေဆိုတော့အဲ့အကြောင်းတွေလည်းပြောဖြစ်တယ်အဲ့ကကျွန်တော်တပည့်တွေနဲ့တချို့ကတခါမှဒီရှိုးလေအဲငရေငယ်ရှိုးဟာကိုသူတို့ကမရှားဖူးတဲ့အခါကျတော့အဲ့ concept တွေဒီကျမ်းစာထဲမှာတကယ်တုံးထားတဲ့ Greek အသုံးတော့ကဘာကိုဖြစ်တယ်ဒီ hell လား show လားအဲ့အဲ့ဒါတွေကိုပြောပြတဲ့အခါကျတော့သူတို့ကတော်တော်တော့အံ့ဩတယ်ပေါ့လေနော်အဲ့ကကျတော့အဲ့ဒါကိုကျမတို့ရဲ့ဒီယုံကြည်သူတွေကိုအလောက်အဆင့်ထိချပေးလို့ရှိရင်သူတို့ကလက်ခံနိုင်မလားဆိုတဲ့အရာကိုပဲကျမနည်းနည်း
သုံးသပ်ကြည့်လိုက်ဦးမယ်ပေါ့နော်အဲဘယ်လိုပြောမလဲအဲ့ဒါနဲ့ပတ်သက်ပြီးမှတော့ပြောတော့ပြောရမှာပဲခုနက Father ပြောတယ်ပဲကျွန်တော်တို့က heavens and hell ဆိုတဲ့နှစ်ခုပဲအဲ့လိုမျိုးလုပ်ထားတာပေါ့နော်တကယ်တကယ် New Testament ရဲ့ Greek ထဲမှာတွေ့ရတဲ့ဟာတွေကဘယ်ဟာကဘယ်ဟာကိုပြောတာဘယ်ဟာကဘယ်ဟာကိုပြောတယ်ဆိုတဲ့ဟာတွေကိုပြောပြနိုင်ဖို့အတွက်ကျမတို့ရဲ့ဒီယုံကြည်သူတွေကလည်းစံစာတွေကတော့ဖတ်ထားဖို့လိုတယ်လေနော်အဲ့ခါကိုကိုတန်းကလည်းဘာမှစံစာကိုလေ့လာထားတဲ့မြင်ဩဇာအခါမရှိတဲ့အထဲမှာဟိုဗါလဲလေးလေးနက်နက်တွေကြားရတဲ့အခါကျရင်တချို့ကလက်မခံနိုင်တဲ့ဟာတွေရှိတယ်အဲအဲ့လိုမျိုးပေါ့တခါတည်းမြင်ဩဇာမဖြစ်တဲ့အရာတွေလည်းရှိတာပေါ့လေနော်အဲ့ဒါကြောင့်မို့အဲပရိသတ်တွေရဲ့အတန်တွေနည်းနည်းနားထောင်ကြည့်အောင်လေဖာသာရဲ့အဲ့ဒါတော့လူတွေကတော့အစိတ်ဝမ်းစားဆုံးတော့ topic တခုတော့ကျွန်တော်ကတော့ယူဆတယ်ခုနပြောတာငရဲနဲ့အကောင်းကင်ထဲဆွင်ဟာအဲ့လိုပေါ့လေနော်ဒါโอเคတဖက်အတချို့လို့တယ်အော်အာစီရီးယားငရဲငယ်ပြိုးပြိုးနေတဲ့အရာကဒါကောင်းကင်နိုင်ငံရောက်ဖို့တူတီအခွန်အရေးပဲဆိုရတယ်ဒါလည်းအဲ့လိုလေကျွန်တော်တို့မှမရှိပြဘူးကိုရီဖက်ကနေတဲ့ဆာမားလည်းလေကိုယ်လည်းမေးဆိုဩဝါဒါဆိုလူတယောက်အဲ့ဟာလေးပေါ့ဒီဟာအရန်ကိုဘာသာစိတ်အဝန်စားဆိုသူတို့ယုံကြည်တာလားမယုံကြည်တာလားအပါထားအောင်ပေါ့နော်ဥပမာယုံကြည်တယောက်ကတော့ဟုတ်တယ်ကောင်းကင်ရောက်မယ်ဒါပေမဲ့ယုံကြည်သူတယောက်အနေနဲ့သူ့ရဲ့အဖြစ်ကရှိသေးတယ်လူအတီးတီးကကိုယ့်အပြစ်အသွေးစီရင်ချင်းခံရအောင်မယ်ဆိုတော့အဲ့ဒီလူကငရဲကိုသာဝရငရဲဆိုတာသာဝရစိုးစားတဲ့နေရလုံးဝ damnation လုံးဝပျက်စီးတဲ့အရာဆိုတော့အဲ့ဒီနေရတော့ငါတို့ခရစ်ယာန်တွေရောမရောက်ဘူးတေးချတယ်ဒါပေမဲ့ခရစ်ယာန်တွေတန်နာမယ်ခံပြီးတော့အဲ့လိုပဲဖြစ်နေပြီးတော့ဘုရားရဲ့ယာစပလင်မာနဲ့ယင်ဆိုင်ရအောင်မှာဆိုတော့စကောင်းကင်မှာပဲအကုန်လုံးတိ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 နဲ့အကုန်လုံးတခါတည်းတန်းရောက်မှလားဒါဝင်နေတဲ့โอเคบาผิดๆยงจีตูผิดเตตู้เยผิดอนาสาชื่อแล้วพะยากาตู้โตตั้นสินในเฉิงนี้ก็ยินสั่นไปแล้วตู้ยောက်แม่ก้องเก่งก็ยောက်ตะล่ะที่มิโดมิโดอเลบ่เลยเฉิงนี้เนี่ยปัดเตไปแล้วจ้างสาเลฤเนี่ยผิดๆไปแล้วตงตัดชิ้นမျိုးเลยซวยเลยจ้างอ๋อบ่เลยเนาะปริตัตฤเยอตันเลก็จ้างไปแล้วไอ้ปริตัตฤเลยเป็นหาเลก็ทาไปมาซวยเลยเฉิงตะเลยโซเรหาบ่เนาะคอมเมนต์มาก้องๆเลยยีไปแล้วฟาราโรก็เปียวบาโลเราเลยเสร็จแล้วซวยเลยบาเลยကျေးဇူးရဲ့ဆရာမကြီးအများကြီးပါ Father ရဲ့အဲ့လိုဆိုလို့ရှိရင် Father ဘဲကအ word of prayer နဲ့ conclude လုပ်ချင်ပါသလားဆုတောင်းပေးပါလေရတယ်လေနော်ဒါဒါနဲ့ကချင်းစကားတစ်ကြောင်းပြောအောင်မလေး cry ကျေးဇူးကပါဆာယောဆာမနော်โอเคလားဟုတ်ကဲ့ကျေးဇူးပါဆလောရေမတတ်ခမလားညောင်းညောင်းကျေးဇူးပါဆိုင်အဆုံးဆုံးဘယ်မတတ်လားကောင် Thank you ဟုတ်ပြီဆုတောင်းမလေးโอเคအားလုံးစကိုတန်နိုင်တော့ဘုရားသခင်ကိုရိုရှင်ရဲ့ချစ်တမင်းဒီဆရာမနဲ့တပည့်တော်ရဲ့ဒီသူတကွာဒီဘာသာရေးနဲ့တက်ဆိုင်တဲ့တမန်တော်နဲ့တက်ဆိုင်တဲ့ကျွန်တော်ယုံကြည်ခြင်းနဲ့တက်ဆိုင်တဲ့အရာတွေကိုအတူတကွာဆွေးနွေးတိုင်တွင်ခွင့်အခွင့်အခါကိုပေးရတဲ့ကိုရိုကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုကြည့်တဲ့လူတွေရတဲ့ယုံကြည်သူခရိယန်တယောက်ချင်းစီရန်လဲသူတို့ဘဝမှာဒီဘ ഹു တုတဖြစ်စေလဲတို့ရဲ့ယုံကြည်ခြင်းသခင်ခရစ်တော်ပေါ်မှာယုံကြည်ခြင်းခမည်းတော်တော်တန်ဆင်းတော်ဝိညာဉ်တော်ဖခင်ပေါ်မှာယုံကြည်ခြင်းတိုးပွားလဲတို့ရဲ့ဝိညာဉ်သာဝရကောင်းကင်ရောက်တဲ့အထိတို့ရဲ့ယုံကြည်ခြင်းနဲ့တိုးပွားသည့်ဒိုင်အောင်တိုးပွားတယ်လို့တို့ရဲ့ဘဝတက်တာမှာလဲစစ်မှန်တော်ခရိယာယုံကြည်သူတယောက်အနေနဲ့အသက်ရှင်ကြရမယ်ဒီဆရာမရဲ့သူတင်ပေးမယ့်အရာလေးတွေတို့ရဲ့ကျောင်းတို့ကျောင်းသားတွေရဲ့လည်းကောင်းမွန်စွာနားလည်နိုင်ရန်တို့ဆရာမပေါ်မှာကောင်းကြီးပေးသည့်ဖြစ်အကောင်းမွန်ဆုံးတော်ဘဝအဖြစ်ဒီလူတွေကိုအစေခံခြင်းတို့တည်ရှိတဲ့ဉာဏ်ပညာကိုအသုံးပြုပြီးတော့လူသားတို့ရဲ့ကောင်းကျိုးကိုတည်ပို့တော်မြတ်ဖြစ်စေလဲတပည့်တော်ကိုလည်းထိုကဲ့သို့ဘုရင်ရဲ့တရင်ကောင်းကိုဖြန့်ဝေခွန့်ကိုဘုရားတော်သူကိုရှင်ရဲ့အကောင်းများချင်းကိုရှင်ရဲ့ကယ်တင်ခြင်းကိုဖြန့်ဝေတော်သူဖြစ်ဖို့ဆက်လက်ပြီးမှကောင်းချီးပေးပါမည်။ကြောင်းသခင်ခရစ်တော်ကိုအမည်ပြုရတောင်းဆောင်ကြပါသည်ဖခင်။အာမင်။ Thank you ပါ။နော်။ All right. God bless. All right. Good night ပါ။ Good night. Bye bye and have a good day ပေါ့နော်။အဲ့ဒီမှာတော့နေဆိုဒီမှာတော့ good night ဖြစ်နေပြီ။ကိုခွိုင်ဆိုတော့ bye bye ဆရာမကြီး။ဒါ Thank you bye bye.